Vai, sento pila. Sentime. Ok. Ok, mi lava che. Che te lo hai detto? Don't know i lava, vice. Ok, va, ci bevo, ago vai. Ok, va, che. La vita, sei ni, a te ti mi hai detto, no? Ok, va, ti chiamo, a te lo hai detto, no, ye. Sei sui, la sei ya, so ye, me sa che ma, sa te no, ma, che vai, che. Ci bevo, ago vai, e don't know, buono, a cuaro. Pago, io ci mi rapi bari. Pago, ani, dai, io ci abbi, ma ci bari. Che ero a te, baby, io ci abbi bau. E ne sono cruce, come a tagare, ci abbi bau. E romani, palo, io, ci abbi bau. E di ni, maro, ci vuoi che bevi surane, di non nuova. Guida, nada, sulla sauna, tu ci tu che bevi sotto te, guida, nada, te, o di nama, mia, i pedo, ma ci bari. E dro, povi ci bevau. Palo, le sue ordini, a te, winni. Ok, va. Ago vai, che lai se ani, a cucina sabbi, o tapawa mamma vane, che lavi lavi lavi, a te lo etto, don't know i lavavi, che ti bevao, ago vai, a te le bevi sheme, a nezzo cruz, e gumataka, taka sheme, dama manga, yentama chibai. Milania dama, don't you, okay, mamma marui, and the dog who's in really out of the quad area of the Romiani, a tanga. A cura tralavivo, non conosco il nome, cioè cura, cura in etri arame solo. Ok, va, attenta a lava, vice. Che, ok, va, ci beva, ago vare, dinia. Sato sanga, vai, go, sei, lila, lungo, tacare, antabi, ma pibai. A yitale, yare, yare, shi, tala, dona, tala, taniti, o, atono, te zeta, biama, ma biama, ne, we don't, by way, no, ma yare, dine, trono, a yitale, bi mama, a yitabalo, biale, solo, ok, va. A yita. Drone, like him, Avayana, Chibari, and Ali Tatashi Bari, the last of Lata Lata Nitio, a tono to set of Yama Pia Vene. We don't by way, now we are in a drone, he's up with our Machibari. Okay, well, a good deal, Yemi Sorane, a tele baby shed up a bow, a Nezo Bruce, Kumata Gataka, shed up a bow, share one gift, Sapi Swane, the Uom with Angadan Sula Sound, Lutin Alishi, Luluya, Wesin Alishi, Willuya. ต้องเจนาลีชีต้องรู้อย่างตรงอ่ะไปตัวมาဖြစ်ပါတယ်ရှင်အခုတော့ရောက်ရောက်ရှိနေတာကတော့ပကိုးရွှေမြို့တော်ယူရောက်ရှိနေတာဖြစ်ပါတယ်ပကိုးကနေတရားရောင်းချပေးมาဖြစ်ပါတယ်မြန်မာတပီလုံးအရောက်ဝင်ချေရပါတယ်တလ 300,000တနေ့တီအတွုံးတော့တစ်ချက်တပြားမှာမပေးရဘဲနဲ့ငွေတော့ပိုက်ဝင်အောင်မရတဲ့စိတ်နဲ့တို့ရေးတဲ့အပေးဖို့မလဲကိုယ်တဲရီကကိုချက်ဖို့တက်သွားတော့ကဲလာပြီလာပြီလာပြီအသေးလို့ရဲ့ချက်တော့ Don't know i la ba vi shi. Hola, mamma ro che lai shi ani da po wama ma qua ba ne. Di nha lai go jia ang ju ba. La tua po be lu ba ne. Ma lo le so di nha ma. Design atti atti di miya i ba ba ne. Sei ne so in lo wa shi brand. Pagin brand new re atti di miya i ba ne. Shui ne so in le design atti atti di ne du di nha dron la ke ba vi. Ero, jia ang ju ba. La tua po be lu ba ne. Era li ro. Ta cha shi ba ne shi. Ok, va, però, lai si ani, tappuava, ma qua va, ecco te na. Che? Ho, tappeo, ma tappeo, ma sato, ya va, te la, te la, te la, te niti, ya va, e tu non ti sei di ama, ma pia bene, mia mamma, ma tu ue si va, we don't by way, na, we are in a drone, o yita, be up, si va, ero, ciao, juva, la tua povello, va, hobby, no, zitte, abwa, che ero, te lo, zitto, odro, ya, dina laima. Allega pede lo, allu pede lo, yam sa be ma pibare. Che yare mamma, bello pio male, conco vipio, co vipio ama pibare. Rodina ma shuri sani, lai se ipibare, lai se yani, tapo wama ma guavane, she. Edo ya on you, hey ya on you, ya on you, hey ya on you. Che ero ya on you, meno, la papo velo, tami yalo, sheo, sablo, wange, di guidana, yam bime. Rodon, only a follower, nothing, so don't they with this year pay? Srinanduka follower, ladies, or not they with this year pay, a follower, another with this year pay. Pay don't look my pay, pitch cabe, share one gift here, and I don't know, with that, allow pay money, not out to let only pay on my chip body. Hello? Okay, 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 va? Hello? Nemati mata ureshi by, then no kutemas, or also can go there go. That is she young women in any yard, papa baline. I don't know the dead of Yama, ma pay up in a bayama, allowed to yame, so we tamatara, machine. Lurao, sweet is singing, paisaizit and a near paisaizit and a there with a daughter, only chip. That's all I said in our Toby by. Not be the young women, but go the young women, or what we are paid only at Chiara Chituri.
ပကောပကောမှာဆိုတို့တို့အခုဒါဒုတိယမြောင်းနေပေါ့နော်ဒီနေ့ရောင်းတာတို့အတန်လုံးဝမထွက်တော့တာပါနော်ဒါပေမဲ့အခုဒီညလိုက်လွှဲဖို့ဆိုတော့မနေကိုအတန်ထွက်ဖို့အတွက်မန်ချိုလည်းတပူးကုန်ပါရဲ့တောက်တာအဲရင်လွှဲတွေလည်းတောက်ထားအများကြီးပဲပေါ့နော်အဲ့တော့ဒါတော်တော်လေးကိုထွက်လာတဲ့အချိန်နေဖြစ်ပါတယ်ဒီတန်းအဲ့တော့ရအောင်ယူပါလက်သွက်ဖို့ပဲလိုပါတယ်အဲ့ဒါလေးတစ်ဆက်ရှိပါတယ်အဲ့တော့သင်းလုံးတို့ကိုတို့ကအရေးစဘလို့ဝယ်ရလဲဆိုတော့မြန်မာပြည်မှာတအုပ်ပဲရှိတယ်လက်ထဲရှိတဲ့ငွေလေးနည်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 းရနေပေါ့ပေါ့ပါပါလေးနဲ့သွင်းပြီးတော့ရွှေလေးတွေစိတ်လေးတွေညီလေးတွေပိုင်ဆိုင်နိုင်ရမှာဖြစ်ပါတယ်အဲ့တော့အတွန်းတော့အောင်ဘယ်လိုပေးရလဲဆိုတော့တစ်ကြက်ကြပြားမှမပေးရဘူးအဲ့ဒါလေးတစ်ဆက်ရှိပါတယ်ဈေးတော့အောင်အသေးတော့လေးရဘယ်လိုလဲဆိုတော့ဟုတ်ကဲ့ပါအသက်သာဆုံးဈေးတွေနဲ့ငွေတော့ပိုက်ဝယ်မယ်ဆိုရင်တော့မရတဲ့ဈေးနဲ့တို့တို့အရေးကြတွေကိုပေးတာဖြစ်ပါအဲ့တော့အရေးကြဆိုတဲ့သဘောဟာအတွန်းတော့လည်းမပေးရတဲ့အပြင်ကိုကိုယ်လက်ငယ်ကက်တောင်းဝယ်မယ်ငွေပေးပြီးတော့ငွေတော့ပြဲတောင်းဝယ်မယ်ဆိုရင်တော့မရတဲ့ဈေးနဲ့တို့တို့ငွေတော့ပိုက်ဝယ်ရင်တော့မရတဲ့ဈေးနဲ့မြန်မာပြည်မှာတဦးပဲအရေးကြရောင်းချပေးတာဖြစ်ပါဟုတ်ကဲ့ပါအဲအိမ်ရောက်ဝင်စေရလားတဲ့အမတုံးနဲ့ရရတယ်နော်ဟုတ်ကဲ့ဟုတ်ကဲ့အဲ့တော့အမှန်လေးမမြင်လိုက်လို့မဖက်လိုက်မိစိတ်မဆိုးချေဒီညမှာပို့ပြီးချစ်ပေးအကူတယ်နော်ချစ်တယ်နော်အဘွားနော်ရှင်မျိုးတော်သားပြီဟဲ့ရှင်မျိုးတော်သားပြီလက်တရားလက်စွပ်တွေဒီညအလကားပေးမှာအလကားပေးသလိုအလူကြီးပေးသလိုရောင်းချပေးမှာဖြစ်ပါဒီညလိုက်ကခဏလေးပဲလွှင့်ပါပါဘာလို့လဲဆိုတော့တွတ်တွတ်လေးဝင်ဝင်ပေးရမှာရအောင်ယူမယ်လက်သွက်ပို့ပဲလိုတယ်လိုက်ရှိရနေတပွားမှာမခွာပါနဲ့ရှင်အဲ့ဒါလေးတတရှိပါတယ်ဟုတ်ပြီနော်ကိုယ်တဲနှလုံးတို့အသေးစော်တို့ရအောင်ယူမယ်လက်သွက်ဖို့ပဲလိုတယ်ရအောင်ယူမယ်နော်အဲ့တော့တို့တို့စမယ် share 1k ပြည့်ပြီဆိုရင်ငွေသား9000ဆုလက်ဆောင်နေလူတင်တာလေးရှိလူမဲ့3တင်တာလေးရှိ3မဲ့ဝယ်တင်တာလေးရှိဝယ်မယ်အဲ့တော့တို့တို့ဒီညမှာအစ်စ်အစ်စ်တွေအများကြီးပါတယ်ရွှေတွေရောစိန်တွေရောကိုယ်တဲတွေကိုအရင်ကြလဲရပါတယ်အဟောင်းပေးအစ်စ်ယူတနိုင်ငံလုံးကစိန်တွေရွှေတွေလည်းအကုန်ချင်းနှောက်လုပ်ပေးတယ်မနေ့ပြန်မှာပကိုးပွဲကနောက်ဆုံးပေးအိတ်နဲ့လွယ်တနင်္ဂနွေအင်ဒိုစင်တာကြီးမှာတို့တို့အစားအပ်ဒီစီတွေလည်းဘောင်းချာတွေလည်းအောင်းပေးအတိယူအကုန်ချိန်းတောင်းလုပ်ပေးသွားမှာဖြစ်ပါတယ်အဲ့ဒါလေးတစ်ချက်ရှိပါတယ်တစ်ခုဝယ်တစ်ခုလက်ဆောင်နှစ်ခုဝယ်နှစ်ခုလက်ဆောင်သုံးခုဝယ်ရင်သုံးခုလက်ဆောင်ဆယ်ခုဝယ်ရင်ဆယ်ခုလက်ဆောင်ဒီကိုအတုံးတုံးတစ်ချက်တစ်ပြားမှမပေးရဘဲနဲ့ဟုတ်ကဲ့ပါတို့တို့အရေးကြလဲရောင်းချပေးမယ်မဲလုံးဝနိုင်စရာမလိုဘဲနဲ့လေတို့တို့စုလက်ဆောင်ပြီးအများကြီးပေးရသွားမှာဖြစ်ပါတယ်အဲ့တော့တို့တို့လည်းတအားဝဘကိုးမှလည်းနော်ခုံခုံပြီးပျော်ပြီးတော့ဟိုအရန်ဟောပေးတဲ့အတွက်အတိုင်းမသိဝမ်းသာပီတိဖြစ်ပါတယ်။နော်ဒါအိုင်ကိုစင်တာမှာအဲမမတွေဆိုတာဒီနေ့လာတဲ့မမတွေဆိုအတိဆုံးပါ။အဲ့တော့ဘဝကွယ်အားပေးတဲ့အတွက်လည်းကျေးဇူးအများကြီးတင်ပါတယ်။ဒီလုံးလည်းအကုန်လုံးကိုနှုတ်ဆက်ပြီးတော့အကုန်လုံးကိုအဲကိုယ်သေးတွေနဲ့ရမချင်းကြီးစွာတရားတဲ့အတွက်လည်းရှင်ထဲမှာဝမ်းသာပီတိတကယ်ကိုကိုယ်စိတ်ကြည့်ပါကဲအဲ့တော့ like share နဲ့တပွားမှမကွာနဲ့ ready ပြီပြီဆို ready လို့ဝင်ရေးပေး share 1k ပြည့်ပြီဆိုတဲ့ငွေသားအဲ9000စုလက်ဆောင်လေးတွေပေးมาဖြစ်ပါတယ်လူကျင်တာလေးရှိလူလို့ရအောင်ဝယ်ကျင်တာလေးရှိဝယ်လို့ရအောင်သုံးကျင်တာလေးရှိသုံးလို့ရအောင်အများကြီးပေးသွားมาဖြစ်ပါတယ်အဲ့တော့ရအောင်ယူမယ်လက်ဖွက်ဖို့ပဲလို့ဟုတ်ပြီနော်ကဲစမယ် ready ပြီပြီဆို ready လုပ်ဝင်ရေးပေးသမီးတွေတော်တော်လေးသွားမယ်ဒီညကျွန်တော်လည်းနည်းနည်းလေးပေါ့နော်ကိုတရေရက်တွေကဆက်နေအောင်ဆိုပွဲတွေကပြီပွဲရတယ်အခုပကိုးပွဲအတန်နေမှာမထွက်တော့ဘူးအကုန်လုံးကလည်းဒရုန်းတန်လေးကြားချင်တာကိုသေးရီကဒရုန်းနဲ့တွေ့ချင်တာဒီမှာအော်ဘကုံးမအောင်ရောက်အောင်လာပေးတဲ့အတွက်လည်းဒရုန်းအတိုင်းမသိဝမ်းသာပီတိဖြစ်တယ်ဒရုန်းရဲ့အလူဒါနာလာရလေကိုသေးရီရဲ့အလူဒါနာဆိုလည်းမပါဘူးနော်ဘကုံးပွဲမှာစပလက်ဒရုန်းတို့အများကြီးကိုကျွေးမွေးမနဲ့ပြန်ဆိုလူရောက်တစ်ထောင်သာကျွေးမှာပါနော်ဒီနေ့ဆိုရင်လူရောက်900သာကျွေးတယ်ပေါ့နော်ပထမနေ့မှာ900ဒရုန်းကနောက်နေ့ဆိုတော့ဒီလောက်လူများတယ်ဆိုမလောက်ဘူး900မနဲ့စောကြီးကုန်သွားတာဆိုတော့ဒုတိယနေ့ဒီနေ့ကျတော့900တိုးထားတယ်မနဲ့ပြန်ကြလူရောက်1000စာကျွေးမှာဖြစ်ပါတယ်နော်အဲ့တော့မနဲ့9နိုင်ပဲအစားတောက်လျှောက်ကျွေးမယ်လူရောက်1000စာအဲ့တော့ ready ပြီဆို ready လုပ်ဝင်ရေးပေး like ရှိရတယ်တပွားမှမကွာလေခုံခုံပြီးတော့ပြောမယ်ဒီနေ့လောကတစားအစ်စ်စ်တွေပါတယ်ဟုတ်ပြီနော်သမီးအမစပြီး surprise တိုက်မယ်အကြီးကြီးတိုက်မယ်ဒီနေ့ဖတ်ပြားလေးစပြီးတော့ surprise တိုက်လိုက်အောင်ကဲ like ရှိရတယ်တပွားမှမကွာနဲ့ရှောက်အောင်ယူမယ် share 1k ပြည့်ပြီဆိုတာနဲ့တို့တို့ဘလို့ပေးပါလဲကိုသေးလေးရေဆိုရင်ကဲ share မယ်နော် share မယ်နော် share မယ် share 1k ပြည့်ပြီဆိုရင်ငွေသာဟောရအောင်ယူရအောင်ယူလက်သွက်ဖို့ပဲလိုပါတယ်အဲ့တော့မနေ့ပြန်အင်ကိုစန္ဒာပကိုးပွဲကနောက်ဆုံးပေးနေတယ်လေပါတအားဝဝကွယ်အားပေးတာကျေးဇူးတင်ပါတယ်နော်တို့အရင်လည်းဝမ်းသာနေပါတယ်ကိုသေးလေးကဲဟုတ်ကဲ့ဆွဲကြိုးအပြားကြီးတွေလည်းရောင်းပေးမယ်ခဏလေး ready တယ်မလဲကိုသေးလေးကိုထပ်ဖို့တက်ကြွတော့ကဲဒီမှာဆက်ရှင်ဝဝဝဝ mic တယ်ဘက်ပြားလေးဒီခါလေးဟုတ်ကဲ့အဲဒါလေးနေဒီညမှာဗတ်ကြပြောင်းလာစိတ်ကြီးတို့တို့ဒါခွေးထောင်ကြီးထုတ်တာလားရောင်းမလောက်ဘူးကြောက်ကုန်ရွှေဟိုပြားကတ်တာလာစိတ်နေယောက်ျားလေးရောမိန်းကလေးရောဝင်လို့ရတယ်ကျိုးကျိုးပက်ပက်ငါးပြားမှချက်မရဘူးအဲ့ဒါလေးတစ်ချက်ရှိတယ်ဟုတ်ပြီနော်မနေ့ပြန်အိုင်ကိုစန္ဒာမှာနောက်ဆုံးပေးအိတ်နဲ့လေလူရောက်တစ်ထောင်စာစီစဉ်ထားတယ်ဒီနေ့ရောက်900စာစာစံကြော်တွေတွေ့တာတပွဲကိုတို့တို့အော်ဒါမှာ2000ပေးရတယ်နော်ကိုသေးတွေကိုရှယ်တွေ့ရမနေ့ပြန်1000စာ
အဆုံကျွေးမှာကိုတယ်နေနော်ကဲတော့ရအောင်ယူမယ်လက်ထွက်ဖို့ပဲလိုတယ်အဲ့တော့အဲဒရုန်းတို့ ready ဖြစ်ပြီဆိုရင်စပြီးတော့ဗက်ပြာရောင်းချပေးမယ်ဒီညမမတို့ဒါကိုပြန်ရောင်းတဲ့မမတွေအနည်းဆုံး9သိန်းကျော်10သိန်းရောင်းလို့ရတယ်သူကဘယ်လိုလဲဆိုတော့ဒရုန်းတို့အယောအတွက်တစ်ချက်တစ်ပြားမှမပေးရဘဲနဲ့တစ်သိန်းကိုအပြီးသွင်း9000ပြန်ချိတ်3500မဟုတ်ဘဲပဲဖို့ရှုံးလောက်နေတယ်လဲဝေးရတာဖြစ်ပါတယ်ဒီဗက်ပြာယူမယ်ဆိုဗက်ပြာ okay မမေးဈေးမပြော6သိန်းကျော်နဲ့ surprise တိုင်းမှာရွှေချင်ကဒရုန်းကြီးကဘယ်လောက်လဲဆိုတော့2ဘဲကျော်ရှိတယ်2ဘဲကျော်3ဘဲဝန်းကျင်ရှိတယ်ရွှေကိုအပြားခတ်ထားတာအောက်ထားတာထပ်ထားတာလုံးဝမဟုတ်ဘူးတကွင်းလုံးရွှေတကွင်းလုံးရွှေကောက်ကောက်ပြီးပြောဗက်ပြာယူမယ်ဗက်ပြာ okay မမေးသွက်လေးမပေးနော်ဒီညမှာ तू ကမမတို့ဂွင်းချောင်းစီရောင်းတာဒရုန်းတို့ရောင်းဘယ်လောက်ထုံးမနိုင်โอเคကိုစလေတအားဆိုင်တယ်ဗက်ပြာဖြစ်ပါတယ်ဒီညမှာ6သိန်းကျော်နဲ့ surprise ဒီညဈေးတွေမပြောဘူး surprise ပဲတိုင်းဒီညတို့အတန်လေးတော်တော်ကြီးနာပါပြီဆိုတော့စကားမပြောနိုင်တဲ့အတွက်တွတ်တွက်လေးသွားမယ်ပြီဒီည surprise အကြီးကျယ်တိုင်းပဲဘာလို့လဲဆိုတော့တို့ကိုပြီရောပခိုးရောအောင်လည်လွှင့်ပြီးတော့အောင်ခြင်းမင်္ဂလာနဲ့နော်အရန်ကိုအောင်မြင်ခြင်းနဲ့အားပေးတဲ့အတွက်ရန်ဝမ်းသာတယ်အဲ့တော့ရအောင်ယူလက်တော့ပို့ပဲလို့ရတော့ဗက်ပြာယူမယ်ဗက်ပြာ okay မယ်နော်ဗက်ပြာယူမယ်ဗက်ပြာ okay မယ်တကွင်းကို6သိန်းကျော်နဲ့ surprise ရွှေချင်း3ဘဲဝင်းစီရှိတယ်ပြန်ရောင်းတဲ့မားတွေဒီညမှာရအောင်အူကို3ဝင်းစီအများလုံးရောင်းချပေးမယ်100ရက်1000ဘဲငွေလွှဲပေးရတယ်ဒီညမှာငွေမလွှဲခင်ဖုန်းလေးဆက်ပေး3995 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 3995
မှာလေကုံကုံပြီးပြောဒီညမှာစိန်နေလဲ surprise ကြီးတဲ့အတိုင်းမှာကဲအဲ့တော့မနေ့ပြန်မှာအိုင်ကိုစန်တာမှာလူရောက်တထောင်သာစီစဉ်ထားတယ်ဒီနေ့က900စာတွေးတာနော် challenger ပွဲ900စာတွေးတယ်မနေ့ပြန်မှာတထောင်စီစဉ်ထားပါတယ်အဲ့တော့ပထမတော့ကတော့မှာလိုက်တာအဲဆိုရှေ့တာဝင်းစစ်လာပေါ့ကြာလုံးလိုက်တော့တထောင်ပဲလုံးလိုက်တော့တထောင်တိုးပေးတာနော်ကနေ့ပြန်မှာသွေးမှာကိုသေးလေးကိုချိန်ချိန်တယ်တော့ကတော့ဒီဘက်ကဝင်လာဒီဘက်ကအကုန်ပြန်လူမှာဖြစ်ပါတယ်အတန်ကတော်တော်နာနေတာပို့ချစ်ပေးပါအောင်အောက်ကိုပါတယ်နော် share one gift ပြည့်ပြီဆိုရင်ငွေသား5000အများကြီးပေးမယ်ဒီညမှာပုံမှန်ဆိုရင်တော့ဒုံးတို့ကတက်သိငွေသားကတော့ 2k ပြည့်ပြီဆိုရင်ပေးမယ်လူကျင်တာလေးရှိလူဝဲကျင်တာလေးရှိဝဲသုံးကျင်တာလေးရှိသုံးပေးကျင်တာနော်ဒုံးအပြင်မှာကိုယ်တည်းလေးဘကောကမျိုးလေးဆိုလည်းအများကြီးလာကြတယ်ရွာနီးဆက်တရားနေပြီးတော့ကားကားတွေကုန်ခံပြီးလာတယ်အပင်ပန်းခံပြီးတော့ရအောင်လာတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်အဲ့တော့မနေ့ပြန်မှာအိုင်ကိုစင်တာမှာနောက်ဆုံးပေးအိမ်ရွက်လေးလာခဲ့ပါဒုံးတို့ရှိပါတယ်ကိုယ်တည်းလေးနဲ့တွေ့မယ်အမလေးကိုတည်းရတအားချက်ပေါကောင်းတယ်ဘကောအမျိုးတွေကမုံမလင်းခင်တည်းဟာဝရိယကောင်းတာဝရိယဇွဲစုပေးမှဖြစ်ပါတယ်တကယ်ပြောတာအိုင်ကိုစန္ဒာကိုစောကြီးလာကြတာစစ်တယ်နော်အဘွားနော်အရန်စစ်တယ်စောင့်နေတာစောင့်နေတာဒရုံးလေးလာဖို့အတွက်ကိုစောင့်နေတာဆိုပြီးတယောက်တယောက်ကိုသိမ့်ဝင်နော်အရန်ဝင်တယ်ဘကောကဘောစီရည်နဲ့တူတယ်တကယ်တကယ်လုံးဝမထင်လာရင်တော့ကုတ်ကုတ်ကုတ်လေးနဲ့လာဝယ်တာတယောက်တယောက်ကိုအနည်းဆုံး20 30 50 100မမတယောက်ဆိုရင်ငကက်တရံကို300 500အဲ့လိုဝယ်တာကျွန်တော်တို့မှာပြူတယ်တကယ်ရိုးရိုးအိုးအေးကြီးတွေနော်ဟိုဟာနဲ့ထဲ့လာတာပတ်စံဟိုလေချင်းချင်းနေနဲ့လေအဲ့ဒါဘာချင်းလဲငါမပြောတတ်လို့လေအဲ့ရှေ့လူကြီးတွေတုံးနေချင်းလေးပါအဲ့လိုတွေလာတာတကယ် surprise ပါဘက်ပြားယူမယ်ဘက်ပြား okay မယ် okay နော်ဈေးမပြောဘူး6သိန်းချော်နေ surprise ပေးမယ်ဒီညခုံခုံပြီးပြောဒီညအကြီးကျယ် surprise အကြီးတစ်ခုတိုက်ဖို့ရှိတယ်လောက amazing ဒါရောင်းပေးမှာဒီညအေးကောင်းပါပေးမှာလကားပေးသလိုလူပေးသလိုပေးမှာဘက်ပြားယူမယ်ဘက်ပြား okay မယ်နော်မမတို့ကုံကုံပြီးပြောမယ်ရှဲဝမ်းကပြေးပြီဆိုတော့ငွေသား5000လိုက်ရှေ့ကနေတပွားမှမခွာနဲ့ဒီနေ့အတန်လေးနာနေရအတွက်ပို့ချစ်ပေးပါဦးအဒီတန်လေးကိုလည်းမန်ဆိုတပူးကုံပါလေအခုတောက်ထားတာတညာလုံးတောက်နေတာထောက်လျှောက်လိုက်မလွင့်မချင်းဘူးရှင်နှွေးဆိုရင်တော့3ပူးလောက်ရှိပြီနော်အခုနော်အဲ့ဒါပါလေအဲ့ဒါပါလေရှင်နှွေးရှင်နှွေးပူးကိုဘာလို့ခေါ်တာလဲအဲ့လိုမျိုးပြောရင်းနဲ့ပြောကဲတပူး3ပူးရှိပြီတောက်တာအဲ့လိုမျိုးမလေးကိုသေးတယ်ကိုကဲအဲ့တော့ဒီညမှာ surprise ကြီးတဲ့အတိုင်းပဲစိန်လက်စွတ်တယ်ဟဲလှလိုက်တာခဏလေးတော့ဒါရင်အဲ့တော့ဘက်ပြားကြီးမှာဘက်ပြား okay မှာဈေးမပြောပါဘူး6သိန်းစွန်းစွန်းနဲ့ surprise 6သိန်းစွန်းစွန်းနဲ့ပေးမှာချစ်လုံးလုံးပါတို့ဟိုဒီဘကောကမျိုးတွေတအားချစ်ပေးတာတွေ့သိရတဲ့အတွက်လည်းအရန်ဝမ်းသာပီတိဖြစ်ပြီးတော့အဝမ်းသာမျက်ရည်တောင်ချပါတယ်မနီယာဆိုမနီယာညဆိုတို့လုံးဝလှုပ်တော့မလုံးနိုင်ဘူး order ပြန်ရောက်တော့လေတနေကုန်နန်းစတော့တို့အကုန်လုံးကိုတင်းတင်းကြီးတွေ့ပြီးတော့ပေါ့နော်အကုန်လုံးတို့တက်ခံပေးတယ်အကုန်လုံးလည်းတို့သိပါပါလာတဲ့မျိုးတွေအတိဆုံးပါနော်အရန်ကိုချက်ပေးတာကျေးဇူးအများကြီးတင်ပါလေအရန်လည်းလာအားပေးတဲ့အတွက်အရန်ဝမ်းသာပီတိဖြစ်ပါတယ်ဒီနေ့မှလည်းစံချိန်နေစံချိန်ချိုးအားပေးတဲ့အတွက်လည်းကျေးဇူးတင်တယ်နောက်တို့တို့အဟောင်းပေးအသိဥတနိုင်ငံလုံးကစိန်နေရွှေတွေအကုန်ချိန်ပေးတာဖြစ်တဲ့အတွက်လာချိန်တဲ့ဘောင်ချာတွေရောဘောင်ချာမရှိတာတွေရောအမျိုးပေါင်းဒရုန်းတို့ဘယ်နေရာဖြစ်သွားလဲဆိုတော့5-600လောက်ရှိပါတယ်ချိန်တဲ့ပစ္စည်းတွေတော့တက်ဝယ်တဲ့ပစ္စည်းတွေလည်းအများကြီးပဲအဲ့တော့အများကြီးအားပေးတာဘလို့ကျေးဇူးတရားမှန်းကိုမသိပါဘူးเนาะဟုတ်ကဲ့ပါအဲ့တော့စိန်လက်စွပ်တွေ surprise ဘက်ပြားကတမီဥည်ဘယ်လောက်ရမှာ52ဥပဲရမယ်မမတို့တဥ့ကို3ဝန်းထိအများဆုံးရောင်းပေးမယ် share မယ် share 1k ပြည့်ပြီဆိုတာနဲ့ငွေသားပါပေးမှာလေ5000 share
တူကေပြေးပြီဆိုတာနဲ့ဝင်သားသိမ့်တာဟိုတက်ပုံရိုက်ထားပြီနော် surprise တိုက်တော့မယ်လာပြီဟုတ်ကဲ့နှစ်တိုင်းလာပါတော့ရေတော့ပါပြီမမတို့ချစ်လိုက်တာစူးစမ်းမယ်ဘကိုးမှာအစီအစဉ်တစ်ခုတက်တော့ဖို့ရှိတယ်ဒါပေမဲ့ကျွန်မပြောတာ surprise ကြီးတဲ့အတိုင်းပါဘကိုးကမမတွေခုန်ခုန်ပြီးတော့ပြောရတော့မယ်ဟုတ်ပြီနော်အဲ့တော့ကျွန်တော်ဘကိုးမှာသုံးပြချက်တစ်ခုချတာပါတယ်မကြခင်မှာ surprise လောက amazing ဟုတ်ကဲ့အဲ့တော့အခုကျွန်တော်လက်မှာကမ်းပြထားတဲ့ skinless suit တွေကမမတို့ဒီညပဲရမယ်နော်မနေ့ပြန်ပကိုးအိုင်ကိုဆက်ထားမှာတခါလေးလာလို့ရတယ်မြန်မာတပီလို့အယောင်ဝင်ချေရတယ်ဆယ်ရ2000ပဲယူတယ်5000တသိန်းမလွှဲပါနဲ့တူဦးကိုတကွင်းမဲ့ရောင်းမိပါမယ်နော်ဒီညမှာ surprise sale လဲဆိုအဲ့တော့ S1 ယူမယ် S1 okay မမေး surprise sale လဲဆို amazing မှာ7သိန်းမကျော်တဲ့ဈေးနဲ့ surprise ပါနော် 7 သိန်းမပြည့်တဲ့ဈေးနဲ့ surprise तू ကဆယ်သိန်းကျော်ရောင်းလို့ရတယ်အဲ့တော့ရအောင်ယူမယ်လက်သွက်ဖို့ပဲလိုတယ်13သိန်း15သိန်းခွဲ12သိန်းနဲ့ဆုံးပြန်ရောင်းလို့ရတယ်ကိုယ်စားလဲမမလေးစိန်နေတရုံးစီယာစိန်နေရလကားဝေးရတယ်လို့ပဲ6လပြည့်ပြီဆိုတာနဲ့လုံးဝလုံးဝအရှုံးမရှိတော့ဘူးအဲ့တော့ S1 ယူမယ် S1 okay မယ်နော်ရှင်မျိုးတော်သွားပြီစိန်မျိုးတော်သွားပြီခုတည်းတစ်ချက်ပါတယ် S1 ယူမယ် S1 okay မယ်7သိန်းမကျော်ဘူးသမီး S1 ရိုက်တာနော်လုံးဝရှယ်ကြီးဘတ်ပြမမတို့52ဦးပဲရမယ်နော်52ဦးကကုန်ပြီနော်ထမမန်နဲ့တော့ချစ်တယ်နော်အဘွားလိုက်ရှိရတဲ့ဘွားမမကွာနဲ့တဦးကို3ဝင်းတိပေးထားတယ်တို့တို့ကိုယ်စားလဲဆို3ဝင်းတိပေးတယ်ဒါပေမဲ့စရံ2000ပဲယူတယ်3ဝင်းယူလို့6000လဲဆရာမလို့1000ပဲလွှဲပေးပါငွေမလွှဲခင်ဖုန်းလေးဆက်ပေးပါ3959112439 3943141493938ပါအဲ့ဒါလေးတစ်ချက်ရှိပါတယ်ဖုန်းနေမအားသေးဘူးဖြစ်နေပါလိမ့်မယ်မအားသေးဘူးဆိုငါ့နေ့တခါနိုင်ဘက်တခါစောက်ပြီးခေါ်ပေးပါโอเคပါအရေးစားဘယ်လိုပေးလဲဆိုတော့ပစ္စည်းရတံမွေးရတံပါသေးကိုပဲစသွင်းပေးရတယ်လက်ငင်ကိုငွေထုံးတဲ့သွားဝယ်မယ်ဆိုရင်တော့လက်ငင်ပေးဝယ်ပေးဝယ်မယ်ဆိုရင်တော့မရတဲ့စိနေဒရုန်းကိုရောင်းချပေးတာဖြစ်ပါတယ်အဲ့တော့အခုလက်မှာကမ်းပြထားတဲ့စိန်လက်စွပ်ကြီးတွေက S1 ယူမယ် S1 okay မမေးသမီးတစ်လုံးစိန်နေ3သိန်းစိုးရုံလေးနဲ့ရောင်းမယ်တစ်လုံးစိန်ငကတ်တွေမမတို့ S number 2စိန်ငကတ်ယူမယ်မမတွေက S number 2မနေ့ပြန်အဲဒရုန်းတို့ဟုတ်ကဲ့ဘကုန်းမှာတခါလေးလာလို့ရတယ်ကိုယ်စားလှယ်မမတွေဟုတ်ကဲ့ပါဒရုန်းတို့ကိုယ်စားလှယ်ပေးတယ်လက်တာတွေယူရောမရောတာပြန်ပေးရနေစက်ဒလာတွေ0ချိန်တော့လို့ပေးတယ်တလိုင်းကလုံးပို့တယ်တကဘာလုံးပို့တယ် S number 2တလုံးစိန်ငကတ်တရား S number 2သူက28ဦးပဲရမယ် S number 1စိန်လက်စွပ်ကြီးတရားကြတော့တဲလုံးလေးရဘလို့လဲဆိုဒရုန်းတို့6လပြည့်သွားပြီဆိုတော့စိန်နေကုန်လို့ဟာလုံးဝလုံးဝအရှုံးမရှိတော့တဲ့အတွက်မြန်မာပြည်မှာ2ပဲရှိတယ်တနစ်ဇာရာနဲ့2%တနစ်ဇာရာနဲ့3%ပုံနစ်ဇာရာနဲ့5%ငါးခိုင်လုံးထိအမျက်တွေပေးတာဖြစ်ပါတယ်အဲ့ဒါလေးတစ်ချက်ရှိတယ်အဲ့တော့တွတ်တွက်လေးမှတ်မယ်နော်အသေးလေးပေးပြီးရှင်းမယ်အနည်းဆုံး group 10ခုမှာတက်တာတက်တာရှင်းမယ်ဒါမှမဟုတ်အရင်တက်မှာဒါကအခုတလုံးလက်မှာကမ်းပြထားတဲ့စိန်လက်စုပ်က S number 1စိန်ငကတိက S number 2တလုံးစိန်ငကတိတွေပါ3သိန်းစွရုံနဲ့ရောင်းချပေးမှာဖြစ်ပါရှယ်တာပေးအောင်1K ပြပြလာပြောပေးပေးစင်နေပြီကဲဒါ S1 ယူမယ် S1 okay မယ်အရေးကြဒီလိုက်ထဲမှာပဲရတယ်တလ3လ6လတနည်းထိအရေးကြရတယ်မနေ့ပြန်ပကိုအိုင်ကိုစင်တာမှာလည်းအရေးကြရတယ်ဟုတ်ပြီနော်ရှင်မျိုးတော်သွားပြီဟဲ့ရှင်မျိုးတော်သွားပြီအဲရန်ကုန်မန်းလေးပြူးနေဆိုင်နေအကုန်လုံးမှာလည်းမနေ့ပြန်တနည်းကနေအရေးကြရတယ်ဒီလိုက်ထဲမှာနာမည်ခေါ်ရတဲ့ပိုင်ရတယ်ဒီလိုက်ထဲမှာမှတ်ထားတဲ့ asset ကိုရှက်ပြီးတော့ messenger ကိုပို့ဖုန်းနံပါတ်လိပ်စာထည့်ကြပေးဒီလိုက်ထဲမှာမှတ်ထားတဲ့ asset ကိုပြပြီးတော့ရန်ကုန်မန်းလေးပြူးနေဆိုင်နေအကုန်လုံးမှာအရေးကြလည်းရတယ်ဒီလိုက်ထဲကဈေးတိုင်းလည်းရတယ်အဲ့ဒါကမနေ့ပြန်တနည်းကနေရန်ကုန်မန်းလေးပြူးနေဆိုင်နေနဲ့အတူပဲခူးအိုင်ကိုစတာကြီးမှာရတယ်ဟုတ်ပြီနော်ဒါက S number 2 S2 ယူမယ် S2 okay S1 S1 ယူမယ် S1 okay ဒါဈေးပြောပြီးသွားဆိုတဲလုံးလုံးခုန်ခုန်ပြီးတာပြောနော် S2 ကတော့တလုံးစိန်ငကပြန်ပြပြီအစည်းလိုက်ပြန်ပြပြီ S number 2တလုံးစိန်ငကတင်ခဏမောနေတာမောတာတော့အမောတာပဲတဲလို့ဒါပေမဲ့လေနော်ကိုသေးတွေအတွက်ကတော့ဒီတနေ့ကတော့စူးစမ်းမရမယ်ဘာလို့ဆိုတော့ကိုသေးတွေကဒရုန်းလိုက်ကိုစောင့်နေတာလိုက်မလို့ဆိုခလေးလေးတွေပဲကြည်ကြတာနော်မြန်မာနိုင်ငံအနှံ့အပြားရွှေမျိုးတွေကဘာရဲကရွှေမျိုးတွေတဲလုံးတွေတန်ဖိုးရှိတဲ့အချိန်နေတဲ့ရနေပြီးဒရုန်းလေးရဲ့လိုက်ကိုမျောလေးဆောင်သားတန်းတာနေတဲ့အတွက်ဒရုန်းကရအောင်တော့လွှင့်ပေးရမှာပဲနားလို့မရဘူးနားရင်ပုံးဆက်ပြီးတော့ကြည်ကြမှာနော်အဲ့တော့ S number 2ယူမယ် S2 okay မမေဒါကတလုံးစိန်ငကတ်ကြီးနေခုံခုံပြီးပြောခုံပြီးပြောတလုံးစိန်ငကတ်ကြီးနေတမီးရဲ့ဒီညမှာဟောရတယ် surprise နော်လက်စွပ်တွေလာလက်စွပ်တွေလူပြီလာပြီလာပြီကဲ S number 2ဟာစိန်တလုံးစိန်ငကတ် S number 2အဲ့ဒါကြီးရောင်းပါအဲ့ဒါအဲ့ဒါဟိုမှာအေးအဲ့ဒါဝင်းမလောက်ရမယ်ဒါခါလေးဆက်လိုက်အဲ့လာပြီ okay လာကဲမမတို့ဒါဈေးပြောမယ်ဒါလူရမှာနော်ဥတုယူဥတုရစနစ်ဆွေချိန်တပဲကျော်ရှိတယ်နော်တပဲကျော်ရှိတယ်အရောတွေတစ်ချက်တပြားကမပေးအောင်ဒါတွေကဝဝခွဲရောင်းရတာဂွင်းရစီထုတ်တာလားဒါဒီညလိုက်ကိုရအောင်ယူနော်သူကလက်တိုင်းကစိုက်စုံခိုက်စုံရှိတယ်သုံးသိန်းစိုးစိုးနဲ့ surprise ဈေးမပြောဘူးတမီးရဒါကဟိုဟာဟိုလက်မှတ်ပဲသူကကြတော့သွေးကြောလက်စွပ်နောက်ဆုံးပေါ်တဲ့ဒီဇိုင်းနေနော်သွေးကြောလက်စွပ်တွေဒီမှာလှလိုက်တာ
ตัวตาลาเลยตัวจอแล้วสุดเลยนี่แกพยายามไปแม่มอนี่แกพยายามปูใจแม่แล้วเที่ยววันจะใช้เงินจีบเจนอาญาวันตาปีที่เชลีแม่จะคู่เราไปสั่งวันจะลงไลน์มาแต่ลงลงแล้วเที่ยวพิซซี่เลี้ยงลูกสิบเดือนสมัติจะกาอาเป็นจำเป็นอดีตเดียวยูเป็นสิ่งแล้วสุดเลยสิ่งนั้นก็เลยสิ่งเบียดเดียกงลงอ่ะแม่มารู้สิ่งนี้กงลาสัตว์ต้องไปเนี่ยไปขัดเดออะกูดีน่าไลน์มาตรงนู้นสัตว์ต้องไปสั่งอาไปไว้กูสิ่งนี้มีลงยังจับไปมาปีที่เลี้ยงมีออกมาสปรายได้มาโอเคยังเลยอ่ะไปรู้เลยสุดหรอโอเคป่ะสิ่งนี้เท่าไรที่ตัวมิชันเนี่ยระวังระวังชงมิชิโร่เนี่ยมาพี่มาจะอุบัติเหตุแล้วก็วิ่งอะไรรู้ไหมน้องกูเดินสายเวรเลยสิ่งนี้อะไรตีมังยาส่วนตัดตาเนี่ยน้าไปยังเลยเราจะขามาเลยย้ายตัดตาตัวจอเลสุตัวจอเนี่ยเลสุอยู่รู้ไหมเป็นน้องตัวจอเลสุอยู่รู้ไหมเลยอะไรตัวเลยทำไหมล่ะสปรายเลสุอยู่รู้ไหมเลยอะไรสปรายได้ไหมต้องได้ต้องได้ส่งยองนี่เนี่ยสปรายเสมาพี่เดียวคนน่ารู้งาโอ้บัดยาแล้วก็เดี๋ยวช่วยเจนน่ะไปจอดตรงแม่เวรเจนนี่อะไรก็ต้องมีทับเต็งกูเขาเต็งกันในสปรายแล้วมาม่าจะลงร้านจะอุปไลเดี๋ยวจะอุปต้องเว้นที่ยาต้องปีได้เนาะปัจจัยเราไม่ไม่ยาเราเลยด้วยถ้ามันแม่เราเนาะจะเดี๋ยวเนาะที่ไรเนี่ยมาแม่ทานเลยเอสกูย้ายไปดูแม่ซีจ้าอุปทำไปบ้างฟงเนี่ยแม่ลีจ้าที่จ้าไปบ้างช่วยมีอุติเดียช่วยมีเอาเนี่ยจะหายไปบ้างโอเคป่ะตัวจอเลสุอยู่แม่มาเลยตัวจอเลสุโอเคแม่ไปอ่ะพี่มาแต่กูเห็นเราไปสั่งไว้แต่ลงนู้นแล้วเที่ยวพิซซี่เลี้ยงลูกสิบปีเลยสมัติจะกาอาเป็นจำเป็นตอนนี้จะลงนู้นกูจะเลี้ยงแม่มาเลยจะอายังว่าแล้วป่ะช่วยใจนี่จะอาใจเดลเลสุป่ะยอดด้วยแต่จะเดียร์มาไม่ไปยาบ้าบุยอดด้วยที่ยังไม่สวยเนี่ยตรงงานที่จะต้องเราที่ยังรู้ยาบ้าเลยที่ยังไรมาต้องที่สุดสมัติช่วยใจจะไปจอดสิบ้าเลยตัวจอเลสุอยู่ลูกแม่มาตัวแม่มาอุ้ยจะอันเนี่ยบ้าเลยท่านน้องมารู้ตัวนั้นสินะโอเคมานั่นสินะกูไปยามไอ้ที่นี่ไล่มานั่นสินะกูว่าตัวจอเลสุอยู่ไหมตัวจอเลสุโอเคไหมบีแล้วแต่ยังใส่ส่งใครส่งยาบ้าไหมว่าว่าไปไม่จอเลยเนาะตัวไอ้ยังโอ้กูเดินลงรถแล้วตัวเด็กตัวเล็กสุดเลยจอเลยว่าเราใส่ส่งไปเลยตัวจอเลสุอยู่ไหมตัวจอเลสุโอเคไหมโอเคเนาะมันน่าจะไอ้กูสานามาลูกยาวจะทำซะซีเซนาวาเลยบูจะทำอ่ะส่งมาเนาะตรงนู้นจุ้ยว่ามาพิบาร์เลยอะไรที่จะบาร์ที่นี่เราจะเดินจ่อพ่อคนนี้อ่ะจุ้ยเรียบร้อยเนาะโอเคปัจจุบันนี้อ่ะเป้าสีง่ายอ่ะมันเนี่ยโซยี่อ่ะกงว่าละมั้งตรงนั้นเราเนื้อสีนายอุดังง่ายอ่ะแต่มาทำให้มันชัดโดดจุ้ยเลยสุดละกูเตะอยู่ที่ไม่ข้าวเวลาที่ไม่ข้าวกงเจริญรู้ละเนาะเตะจ่อแล้วสู้ยังไงเตะจ่อแล้วสู้โอเคไหมสปรายเนี่ยมาดูอ่ะตรงนี้จะทำสิ่งนั้นก็ค่ะตรงสิ่งนั้นก็ตรงจุดนี้ไปเลยจ้ะอันนั้นตรงโน้อันนี้ตรงงานเดียวเราอยากเลยเนาะกูจะเลี้ยงมาใหม่มาเจอรูปแบบกูเตะดิยาวอยู่เนาะเล็กตัวผู้ไปเลยคุณอาตัวจอเลสุยาวดันดันเลยอ่ะแบบยาวเลยแบบยาวเลสุดิขนาดเล็กขนาดเล็กงาวยงแบบยาวเลสุยแม่มาใหม่แบบยาวเลสุโอเคแบบยาวเลสุยแม่มาใหม่แบบยาวโอเคแม่ไม่โอเคเนาะถ้าเราแบบยาวเลยวะโอเคป่ะตัวจอเลสุเอสเอไอทำไปเนาะตรงนี้ก็เลี้ยงยาวไปนี่มาเลยมามารู้กูยาวไปนี่อ่ะตรงไล่มามามารู้เนาะอ่ะกูดีมามามารู้กี่อามามาเรียกกูบอกว่ามามาเรียกด่าแต่คราวนี้เสียงพูดออกเนี่ยสดแต่คราวนี้ลาจิบอยู่ตรงยูเวเมลูอาตรงยูเวเรตรงยูเวเมลูอาเข้าตัวเข้าเปลี่ยนเองเราไปสั่งเปลี่ยนไว้พี่ชูจะอามันเลยแกลาหรือว่าเสด็จมูลาเวมาเลยเองยานี่เนี่ยเสด็จตรงเนี่ยทัดเตะจ้าเลยอารมณ์ยูเรเวจ้าแต่กูเวเมลูอาตรงกูเวเรแล้วจะรู้ว่าเปลี่ยนอะไรมามารู้ตงกูเว่ยตงกูจ่าตัดตาเลยลูกเสกูเว่ยเสกูจ่าตัดตาเลยลูกไอ้รู้มาม่ารู้ว่าสับปะรดมาเราเดินลงเหวเลยจี้ยงไม่จี้ไม่ต้องช่วยจ่าเลยลาลีลาเลยช่วยจ่าเราเลยแต่แกกูเว่ยบุตรลาไปไม่ต้องช่วยเอลเลทเฮชีลาลีเนี่ยส่วนลาเลยไอ้ยูเปียมีโอเข้าตัวเข้าเปียนยูจ่าเลยดักแมนเดียวแมนน้าพี่ดีเด็ดดีเด็ดตรงนี้พี่เจนเนสันนารีเอามีพี่มียาวาลูอีลูกพี่เจมันเนาะตรงพี่เอสังหารีดามังแงงเงี้ยดีชิโดปะจ้าอีแม่มารีปะจ้าน่าแต่งจอเนี่ยสับปะรดตาลีอายุด้วยเดจจะไปยามาไปยาวช่วยเจนน่ะช่วยเจียจะไปเว่ยเจชีปัจจัยแล้วก็ว่ากูมีโน้บแม่เนี่ยเราด่าปัจจัยกูเลสุกูเบียร์ละน่าตื่นน่าตาอุ่นตัวมีโอเคตัวที่จอมีเลสุกาเตอร์ตรงนี้เบลล์เนี่ยเป็นมาเลสุตัวที่จอมีนี่สปรายบ้าตัวเจมส์เบียร์ว่าอุ่นโอเคขนาดลิปมาเบียร์ไม่ตัวที่จอมีตัวที่จอมีอันนั้นเส้นเนี่ยเป็นอุยามาเลยอันนั้นเนี่ยเวเนวิโอโฮเจมมารู้เย่ที่ปกโก้เป็นมาเวเนเนี่ยน่าเราไหมน่าเราไม่น่าเราเดาชักเดาออกมาโน้ไม่ที่ลานเนี่ยตองจีแกมามาโรยาเอาอยู่ยาเอาอยู่โอเคยี่จ้าตลาดตรงนั้นชาวลาจันนี่ที่ยี่จ้าอะไรเชื่อไหมเนาะเชื่อวันแกเจ็บปีศาจเนี่ยเดี๋ยวเวชจะโดนเลยเวลางาเราสู้แล้วสองเนี่ยเป็นมาย้ายเป็นมาดีงามก็เดี๋ยวอะไรว่ากูอาบีโรจน้องว่าเลยย้ายเป็นมาบ่เนาะเวสุรามันเต็มเจ๊ชาลุยาลุมันเต็มเวมีชาไปเนาะเออจน้องว่าเราดีบักเอาเวลาดีบักเอากงลุมาจน้องยังเปลี่ยนเนี่ยมาลุมาอะไรจังเลยจูบีอะแกมามาโรยาเอาอยู่ไหมดีบักจ้าเรียนเนสันเนตัวแล้วได้ตัวเดียวเดียวก็เดี๋ยวเลยอยู่บ้านแล้วได้ตั้งอาทิตย์เดียวก็เดี๋ยวมีอยู่ปัจจุบันอยู่บ้านไม่อยู่บ้านเนี่ยมาตัวบ้านเนาะเราเลยจะใช้ชีบ้านเลยเพราะฉะนั้นตัวแล้วได้เนี่ยเสียจริงมันโกงมาไม่มีอะไรพิเศษแต่งานทับยี่ห้อเวลานะแล้วได้เส้นนี้สตองทำมาได้จริงเนาะแต่ได้เส้นนี้เดี๋ยวสตองเนี่ยตัวพี่ตัวนี้ตัวเล็กจริงผมมาใส่เล็กจริงยันจีเรื่อยมาจริงอ่ะมาอยู่เนี่ยเนาะอะไรที่จะใช่ยันจีเรื่อยตัวกันลามีแต่เรื่องเนี่ยเส้นนี้เนี่ยยังไปเลยนะแบบยาแล้วสู้ยังแล้วสู้โอเคไหมพี่โอ้แบบยาแล้วก็การโกงมีเชื่อไหมเนาะเชื่อวันเกิดที่มาเป็นมาเลยโอเคเวลางานเราแกลาบีที่มา
သဲလို့စောင့်နေတယ်လက်စွပ်သုံးနှမ်းလက်စွပ်ကြီးတွေသုံးနှမ်းလက်စွပ်ကြီးတွေဥစည်သုံးနှမ်းလက်စွပ်ကြီးတွေရက်အောင်ယူမယ်လက်သွက်ဖို့ပဲလိုရဒါလေးလည်းသုံးသိန်းစွစွမှာဒါလေးဒရုန်းတို့ဝဘွက်ွယ်ရောင်းရတယ်ဒီလားထုတ်မနိုင်လုံးမနိုင်ဘူးအရစ်စားလေးမမတို့မြမပြေမှာတူပဲရှိရင်မမတို့ငွေလငင်းသွားဝယ်မယ်ငွေတုံးနဲ့သွားဝယ်မယ်ဆိုရင်တော့မရတဲ့စိမ်းနဲ့ဒရုန်းတို့ကအရစ်စားကိုလူတိုင်းလက်ထဲရှိတဲ့ငွေလေးနဲ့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 ရလေပေါ့ပေါ့ပါပါလေးနဲ့အတွုံးနှုံးတစ်စက်တစ်ပြားမှမပေးရဘဲနဲ့ရောင်းချပေးတာပါဒါမြမပြေမှာတူပဲရှိတာဒရုန်းကဒီနာမည်နဲ့ယနေ့ချိန်ဒီစိမ်းရောရွှေရောဝိုက်ကိုရောမြေတွေထိပါရောင်းချပေးနိုင်ခဲ့တာဖြစ်ပါဒါစေတနာတူတော့အကျိုးပေးတာဖြစ်ပါတယ်ဒရုန်းကိုယ်တိုင်လည်းကိုယ်တဲတွေဒီလိုမျိုးရောင်းချပေးတယ်ပိုင်ဆိုင်စေခြင်းနဲ့စေတနာကြောင့်ဒရုန်းလည်းအခုဆိုရင်ဒါတပြေးပြေးနဲ့ပေါ့နော်ကိုယ်တဲတွေရောင်းပေးတယ်ရောင်းပေးတဲ့ဒရုန်းလည်းဒီလိုအရေးကြလေးနေတယ်အဲအခုကားလေးဒရုန်းစီးတဲ့ကားဆိုလည်းအရေးကြဝယ်တာဒါပေမဲ့ဒရုန်းစီးတဲ့ကားတော့အတိုးပေးရပါတယ်ဒါကိုယ်တဲတွေဒရုန်းရောင်းပေးတဲ့ကားမှာအတိုးနှုံးတစ်ချက်တစ်ပြားမှမယူပါဘူးဒါစေတနာအကျိုးပေးတာဖြစ်ပါတယ်အဲ့တော့ရအောင်ယူဟဲ့ရအောင်ယူရှင်မျိုးတော်တော်ပြီဟဲ့ရှင်မျိုးတော်တော်ပြီအဲ့တော့ဒီမှာဒီလက်စုပ်ကဥသုံးတန်းစီလက်စုပ်အဲ့တော့ဥစီလက်စုပ်ပွဲတက်လက်စုပ်လို့လည်းခေါ်တယ်ရွှေချင်းတပဲစော်သုံးသိန်းစိုးစိုးနဲ့ရောင်းပေးမှာဒါလေးကိုစလေတအားဆိုင်တယ်ရွှေဆိုင်တွေတအားဆိုင်တယ်အယောဒက်တစ်ချက်တပြားမှမပေးရဘူးအယောဒက်တင်ရောင်းရင်ဒါအနည်းဆုံး၄သိန်း၈သောင်းရောင်းလို့ရတယ်၄သိန်း၈သောင်း၅သိန်း၅သိန်း၃သောင်းတိရောင်းလို့ရရွှေချင်းတပဲစော်ရှိရဲ့ဒါကဘလို့မှတ်ရမလဲဆိုတော့သူကသုံးတန်းလက်စုပ်နော်ဥစီသုံးတန်းလက်စုပ်ဥစီလက်စုပ်ယူလို့ဒါမှန်တော့တော်တော်လေးမှန်ပြီအဆက်ရိုက်တာပဲဥစီယူလို့ဒါမှန်ပြီနော်ဘက်ပြကုံပြီမမနဲ့တော့ဘက်ပြလက်စုပ်ကုံပြီဘက်ပြလက်ကောက်ကုံပြီနော်မက်ဆေ့ချာကိုပြေးမယ်နော်ဖုန်းနဲ့မလိုက်စာတိကြပေးမယ်ငွေမလွဲခင်ဖုန်းလေးဆက်ပေးငွေက9ခွင်းလို့ခြင်းလို့တသိန်းလည်းမလွဲပါနဲ့9ခွင်းမရောင်းပေးပါဘူးတဦးကိုတခွင်းမှာဥစီလက်စုပ်ကတဦးကိုတခွင်းမှာဘက်ပြလက်ကောက်ကတဦးကို3ခွင်းထိပေးထားပါတယ်ဟုတ်ကဲ့ပါ100ရက်2000ပဲယူပါတယ်9ခွင့်ယူတာ3ခွင့်ယူထားရဲဆိုပြီးတော့လဲ100 6000လွှဲလို့မရပါဘူးတဦးကို100000ပဲလက်ခံပါတယ်အဲ့ဒါလေးတစ်ချက်ပါငွေမလွဲခင်ဖုန်းလေးဆက်ပေးပါနော်အဲ့တော့ဒါလေးကိုဘယ်လိုမှတ်မိရမလဲဆိုတော့ဘက်ပြားလက်စုပ်ယူမယ်ဘက်ပြားလက်စုပ်โอเคဥစီလက်စုပ်ယူမယ်ဥစီလက်စုပ်โอเคမှန်ပြီဘက်ပြားမမှန်နဲ့တော့ဘက်ပြားမရတော့ဘူးဘက်ပြားလက်စုပ်ကုန်ပြီ20နှစ်လက်တိုင်တားစီးရဲ့မမတွေတွေလာပြီဟုတ်ကဲ့ဆွဲချိုးတွေရောင်းမိမယ်ခဏလေးဆွဲချိုးမမတို့ဒီညလူရမှာဒီညကုန်ကုန်ပြီးတာပြောမမတို့ခဏလေးတို့ကသွတ်သွတ်သွားမှာမဟုတ်လို့တို့အတန်လဲတော်တော်နာနေပြီဆိုတော့လေကဲခဏလေးတစ်ဖြတ်စိတ်ဆွဲသည့် surprise time ပဲအခုလေစိန်ဆွဲတိတဖြင့်တမေးနဲ့မင်းနေတယ်မမတွေအတွက်ဒရုန်းတို့တစ်တော့မှပေါက်သွားတယ်ခရမ်းစိန်ဆွဲတိရေ10သိန်းစိုးစိုးနဲ့ surprise တိုက်မယ်အဲ့တော့စိန်ဆွဲတိမမတွေစိန်ဆွဲတိ okay မမေးစိန်ဆွဲတိရေ10သိန်းစိုးစိုးနဲ့ surprise ခရမ်းစိန်ဆွဲတိရေ bluetooth bus တွေဆလင်းဝါးတွေအဲ့ဒါစင်မပါလာဘူးလားအေးတော်တယ်ကွာဥစီလက်စုပ်ဤမမတွေမှတ်ထားပြီနော်သွတ်သွတ်လေးမှတ်ပြီ तू က16ဦးပဲရမယ်16ဦးပဲရမယ်လာပြီခရမ်းစိန်ဆွဲတိရေဒရုန်းလက်မှာကင်ပြမယ်အဆက်ရိုက်ထားပြီဟုတ်ရတဲ့သူစင်ဟာအဲ live beacon ဒီမှာနာမည်ကောမယ်ခရမ်းစိန်ဆွဲတိဒီမှာစိန်ဆွဲတိအဲ့ဒီစိန်ဆွဲတိတွေအကုန်လုံးက10သိန်းစုစုနဲ့ subscribe လာမယ်ပုံလေးလက်မှာခင်ပြမယ်အဆက်ရိုက်မယ်တင်စာလေးမျက်တော်တစ်ဖြတ်မှမခတ်ပဲနဲ့ကြည့်မယ် like share ရနေတော့ဘွားမမခွာနဲ့ဒါလေးနော်အနည်းဆုံး15 16ကိုပြင်မလောင်ရောက်လို့ရတယ်10သိန်းစုစုနဲ့ subscribe ပုံပနဲ့မျိုးပါပါလေနှစ်ပုံရှိပြီခဏလေးလာမယ်ဒါ bluetooth bus နော်ခရမ်းဆွဲအဲ့ဒါပြပွားရည်ခဏလေးနော်အဲ့တော့ဟိုဟာဥစီအဲသူကဥစီလက်စုပ်ယူမယ်မမတွေဥစီလက်စုပ် okay မမေးစိန်ဆွဲတိယူမယ်မမတွေစိန်ဆွဲတိ10သိန်းစုစုနဲ့ subscribe လုံးဝ amazing စိတ်ကလုံးနှက်ကတ်တွေပါတယ်မမဟုတ်ကဲ့ဟုတ်ကဲ့ပါအရေးကြရတယ်ရှင်ရတယ်ရှင်တလ3လ6လတနည်းတည်းရေးကြရတယ်ဥစီယူမမတွေဥစီလက်စုပ်မှန်တာပဲ19ပဲရမှာနော်အများကြီးမမှန်နဲ့နော်ချက်တယ်နော်ဟောပေါ်မစေတာပြည့်နော်ငွေမလွဲခင်ဖုန်းလေးဆက်ပေးနော်100ရက်2000ပဲယူပါလေမနေ့ပြန်မအိုင်းကိုစန်တာဘကိုးမှာတခါလဲလာယူလို့ရတယ်မြန်မာတပြည်လုံးအေးအောင်ဝေချေဖို့တယ်အရေးကြလည်းရတယ်ရှင်ရတယ်ရှင်တလ3လနော်တနည်းတည်းအရေးကြပေးပါတယ်โอเคပါအခုတလုံးလက်မှာကိုင်းပြထားတဲ့စိန်ဆွဲတိတွေယူမယ်ဆိုစိန်ဆွဲတိယူလို့မှတ်ပေးပါစိန်ဆွဲတိတွေက surprise amazing မှာ10သိန်းစွစွနဲ့ surprise ပါเนาะရောက်ယူပါမမတို့လက်သွက်ဖို့ပဲလွယ်ဒီနေ့မှာပုံထားလာတယ်အေးဟုတ်တယ်ဟုတ်တယ်ဟုတ်တယ်ဆက်လင်းဝါရခရမ်းဆိုရင်ကဲဒီမှာလာမယ်ခဏလေးကိုင်းပြမယ်မမတို့ဟုတ်ကဲ့ဒါလေးเนาะမမတို့ပြန်ရောင်းနေမမတို့18 20ကိုခြေချပြီးသားရောင်းအဲ့တော့စိန်ဆွဲတိယူလို့မှတ်ပေးဥစီလက်စွပ်တွေကုံပြီမမတို့19ဦးပဲရမှာเนาะစိန်ဆွဲတိတွေက10သိန်းကျွတ်ကျော်နဲ့ surprise လုံးဝ amazing အတိုးနှုံးတစ်ချက်တပြားမှမပေးရပါနဲ့ငွေတော့ပိုက်ဝယ်နေအောင်မရတဲ့ဈေးနဲ့ခရမ်းစိန်ဆွဲတိရေဆက်လင်းဝါးတွေအကုန်လုံး10သိန်းစုစုနဲ့ surprise ရမ်းမိုက်တယ်ဒီလားလက်ထရောက်လာရင်ဘလို့ပြောရမှာလဲခုံခုံပြီးပြောခုံပြီးပြောရှင်မျိုးတော်သားပြီးစိန်မျိုးတော်သားပြီးကိုယ်တည်းတွေစပါတယ်စိန်ဆွဲတိရေရမ်းမိုက်တယ်မမတို့ရေ10သိန်းစုစုနဲ့ surprise လုံးဝ amazing ကဲအဲ့တော့အဲ့ဒါကမနေ့ဦးလေ1 2 3 4 5 6ခုံ10ဦးပဲရမယ်စိန်ဆွဲတိရစိန်ဆွဲတိဟာသူကအပြရဲ့အဝါရောင်ရဲ့ခရမ်းဆွဲရရမယ်နော်10သိန်းစွစွနဲ့ surprise အနည်းဆုံး15 18ပြင်းမလို့အောင်ရောင်းလို့ရတယ်ဟုတ်ကဲ့โอเคပါရှင်စိန်တလုံးနဲ့ကတ်တွေကုန်ပြီနော်မမသရုံ3သိန်းစွစွနဲ့ရောင်းရတာဘယ်လောက်နဲ့ရောင်းပြရလဲပြောပြကဲလာပြီနောက်တစ်မျိုးကဲဒါကတော့မမတို့လူ့ပါမှာပါကဲဒါကတော့လူ့ပါမှာဥစီလက်စွပ်တွေထပ်မမနဲ့တော့နော်မရတော့ဘူးနော်ဖြစ်တယ်နော်အဘွားဟုတ် messenger ပြင်းဖုန်းနဲ့မလေးစာအတိအကျပေးရွှေမျိုးတစ်တရာရွှေမျိုးအောင်နေရာပြန်လိုက်ပေး share 1ကတိအောင် share ဒါပဲ share 2ကပြည့်ပြီဆိုငွေသား3သိန်း
1K ဆိုရင်ငွေသား5000အဲ့တော့ 1K ပြည့်သွားပြီဆိုရင် 2K နဲ့တန်းပြည့်တယ်ဆိုတော့3000ရဲ့5000ရဲ့တုံးတူအများကြီးပေးမှာပေးတယ်လားဒီဘက်ကဝင်လာဒီဘက်ကအကုန်လုံးမှာတဲရွေးချက်တော်လေးကစိန်ကြီးက၎င်းမရသလိုပဲဒရုန်းစီကတော့ပြောရစီတီးသလိုပြောခုံခုံပြီးပြောခုံပြီးပြော6လပြည့်သွားပြီဆိုရင်လုံးဝလုံးဝရှုံးမရှိ6လအတွင်းအင်းနေဆန်နေမြေတွေကားတွေဝင်လို့ပြန်သွင်းတသိန်းကို5000ပဲရောတယ်အခုလက်မှာကမ်းပြထားတဲ့လက်စွပ်တွေတစ်ချက်ရှိုးပေးဒါလေးကရွှေချိန်တပဲကျော်ရှိရဲ့2သိန်းကျော်နဲ့ subscribe တဲလုံးလေးကဘလောက်တက်ပေးမှလဲဆိုတော့2သိန်းကျော်နဲ့ subscribe 2သိန်းကျော်ကျော်ပဲနော်အရောတွေတစ်ချက်တပြားမပြအောင်တော့သူ့ကို GOU လို့မှတ်ပေးဒါဆွဲကျော်ဒါ subscribe ကျိုးလားဟလာဟဲ့ဒါ subscribe ကျိုးကဲဒီမှာ subscribe တိုင်းပဲ subscribe ဆွဲကျိုးယူမယ်မှာ subscribe ဆွဲကျိုး okay မှတ်ပေးဟုတ်ကဲ့ပါတုတ်တုတ်ခံခံကြီးပါလောကအကြွားတလိုက်ဖြစ်ပါလေသူကကြတော့ရွှေချင်းကတမတ်သားကျော်ရှိပါလေအကြွားကြောကြောတတဲတတဲကြောကြောကြီးဖြစ်ပါလေ surprise ကြိုးယူမယ် surprise ကြိုးโอเคမမ်းမီโอเคနော် surprise ကြိုးယူမယ် surprise โอเคမမ်းမီ geo လက်စုပ်ယူမယ်မမလေး geo လက်စုပ်စိန်နဂတ်တွေမမခဏလေးဒီညမှာအကြီးကျယ် surprise တိုင်းမှာအစ်စ်တွေထွက်တာအများကြီးပဲစိန်ဆွဲသီးတွေကုန်ပြီနော်10ဦးပဲပေးလိုက်တာပါ message အပြင်ဖုန်းနံပါတ်လိပ်စာအတိကျပေး geo ယူမယ်မမလေး geo โอเคမမ်းမီဈေးပြောပွားလိုက်လား geo က2,500နတ်သိန်းကွယ်နဲ့ surprise လောက amazing GOU လို့မှ GOGO GOU ကျိုးယူမယ်မမကြီးကျိုး surprise လောက amazing သူကကြတော့ level ရှိတယ်ခေါင်းဆုံးရှိတယ်စိုက်တာယူမယ်ရွှေချင်းတမတ်သားတော်ရှိတယ်ဆယ်သိန်းကျော်ကျော်နဲ့ surprise တအားရောင်းရတယ်ဝဝကွယ်ရောင်းရတယ်ထုံမနိုင်လုံးမနိုင်နဲ့ဆွဲကျိုးတော့ရအောင်ယူမယ်မမတို့ laptop ပို့လို့ရသူကဘယ်လိုရောလဲတသိန်းပေါ်မှာအပြီးသွင်း9000ပြန်စိတ်3500ကျိုးကျိုးပဲပဲ5ပြားမှချက်မရဘူးပျက်စီးသေးလောကလောကမရဘူးမမတို့ဒုံးတာသောက်ဝေးအချိန်ပြေးရောင်းတာဝေးတာထားတာပေါင်တာအကုန်ရတယ်မြန်မာတပြည်လုံးအယောင်ဝေးချေရတယ်စိတ်ရ2000ပဲယူတယ် GO ယူမယ်မမလေး GO okay မမေး surprise ကျိုးယူမယ်မမလေး surprise SP ကျိုးယူလို့မမေးကျိုးယူလို့မမေးကျိုးယူလို့မမ်းချပြီတော်တော်လေးမမ်းပေးပြီးွားရင်ဒီလိုက်ထဲမှာမှတ်ထားတဲ့ SS ကိုပြပြီးတော့ messenger ကိုပို့ဖုန်းနံပါတ်လိပ်စာတိကျပေးရွှေမျိုးတစ်တည်းရရွှေမျိုးအောင်နေရာပြန်ဟိုင်းပေးရွှေမျိုးတော်သားပြီမနေ့ကလူအယောက်1000စာဘူး1000ကျွေးမယ်အဲဆုံမဲပေါ့နော်ဗမာမုတ်တွေလည်းပါမယ်ကိုတည်းအစုံဒီနေ့ကကြတော့ကြာစံကျော်ပွဲဘယ်လောက်လဲ900မဟုတ်900800ဖြစ်သွားတာပေါက်စီက900အဲကျွန်တော်ကတိုးတိုးပြီးကျွေးတာလေအဲ့လိုမျိုးကိုတည်းလူကများတာလေတအားများတာလေကျွန်တော်တို့မတင်မတ်တလောက်အောင်ဘကိုအိုင်ကိုစတာလူတအားများပါတယ်တကယ်ပါကျေးဇူးတင်ပါတယ်အရန်အားပေးတဲ့အတွက်လေအရန်ဝမ်းသာပီတီကိုစင်တီပါပဲတကယ်ပြောတာပါကိုတည်းနော် surprise ကျိုးယူမယ်မမလေး surprise ကျိုး okay မယ်ပြီအသက်ထွက်လာပြီကြည့်ကဲ surprise လောက amazing surprise ကြိုးယူမယ်မမလေး surprise ပါ PT ကြိုးတွေပြပါတယ် PT ကြိုးတွေကမမ PT ယူမယ်ဆို PT okay မှတ်ပြီ तू ကဒေါင်းမိပါတယ် three color ပါတယ်အလိန်ပါတယ်ဘောလုံးပါတယ်ဟုတ်ကဲ့ပါအဲ့ဒါလေးတစ်ချက်ရှိပါတယ်လက်ကောက်တွေရောင်းမိမယ်မမဘက်ပြားတွေကုန်ပြီနော်ဘက်ပြားလက်ကောက်အယောက်90ဆိုပေးရတယ်ဒါမှ PT တွေယူမယ်ဆိုတစ်ခါလဲမှတ်ပြီ three color တွေ PT တွေ PT တွေအားသာတော့ဒရုန်းတို့ surprise amazing surprise ကြိုးတွေမှန်းထားပေးပါ surprise ကြိုးကဥရဘယ်လောက်ပြီမ22ဥပဲရမယ် surprise တို့ရ22ဦးပဲရမယ် PTU မဲမမတွေ PT okay မဲမမဒီမှာဖုန်းနံပါတ်တွေမမတ်ပါနဲ့မဝင်လင်းဖုန်းနံပါတ်တွေမမတ်ပါနဲ့ဒါလေးဒရုန်းပြစ်တာရက်ခံပါတယ်ဟုတ်ကဲ့ပါဒရုန်းတို့ရွှေနေသူကအနေနဲ့မိသူကိုမှဖုန်းစားဆက်သွယ်ခြင်းမရှိပါဘူးငွေမလွှဲခင်ဖုန်းလေးတစ်ချက်ဆက်ပေးပါ100ရ2000ပဲယူပါလေဆက်ရမယ့်ဖုန်းတွေက39911335 39411693693293 ဖြစ်ပါတယ်အခုလက်မှာကင်ပြထားတဲ့ PT ကြိုးယူမယ် three color yellow color white color စိုက်တာယူစိတ်တလုံးနဂတ်တွေမအေးသက်ပြပေးမယ်မမဘလောက်ဈေးတွေကြည့်ကြတာလဲဟုတ်ကဲ့တလုံးစိတ်နဂတ်3000ကျော်ကျော်ကုန်ပြီနော်ဒရုန်းတို့ထပ်ပြီးတော့လာမယ်သိန်းရာပိုင်းတွေထောင်ပေါင်းတွေစိုက်ဆောင်ရမယ်နော်တရက်ဒီနေရက်ဒီ3ရက်ဒီ4ရက်ဒီအမလေးဘကောကဘောစီကြီးညားနော်ကျတိကြိုက်တယ်ပဲဝဲတာဂျီယိုယူမမရဲ့ဂျီယိုမတ်ပဲဂျီယိုဈေးပြောမယ်ကိုတရီကဈေးလည်းမပြောရသေးဘူးတရုံးကလည်းတွတ်တွတ်ပဲကိုတရီလည်းတွတ်တွတ်ပဲမတွတ်လို့လည်းမရဘူးသေးလို့ရခဏခိုင်းတာအဲ့ဒါပြပေးမယ်ဂျီယိုဈေးပြောမယ်ဂျီယိုဘယ်လောက်နဲ့ပေးလိုက်တာဟဲ့ဂျီယို2သိန်းကို2,500 surprise လောက amazing ရအောင်ဘာပြမရတော့ဘူးနော်မမမမနဲ့တော့နော်ချစ်တယ်နော်ဘာပြဘယ်လောက်နဲ့ပေးလိုက်တာ6သိန်းကိုဒါတွေရောင်းမယ်ဟဲ့ဒါလာတယ်ဒါတော်တော်လာငါအောင်ကြိုက်တယ်ခဏလေးနော်အဲ့တော့တဲလုံးတို့ PTU မမရဲ့ PTU okay မတ်ပေးပါဟုတ်ကဲ့ပါဟုတ်ကဲ့ပါကျေးဇူးတင်ပါတယ်သေဘကိုအင်္ဂုဆန္ဒပါမနေ့ပြန်နောက်ဆုံးပေးအိမ်နဲ့လွယ်နော်တွေ့မယ်နော်ကိုသေးရင်ဒရုန်းနဲ့စောစောလာပါမယ်စောစောလာမယ်ဆိုရင်ဒရုန်းနဲ့တွေ့စင်နော်9နိုင်ခွဲလာပေးပါနော်9နိုင်ခွဲလာပေးပါ9နိုင်ခွဲမှာရောက်မယ်နော်သေလုံးလို့သေးကြောဆန္ဒဖွင့်လာမှာ7နိုင်ကြောမှာဖွင့်လာဒရုန်း9နိုင်ခွဲတော့ရောက်အောင်လာခဲ့မယ်ဟုတ်ကဲ့ပါ9နိုင်ခွဲဒရုန်းနဲ့တွေ့စင်9နိုင်ခွဲလာခဲ့ပါဘကိုကရွှေမျိုးတွေအင်္ဂုဆန္ဒပါပါမနေ့ပြန်တည့်ရနောက်ဆုံးပေးအိမ်နဲ့လွယ်တင်ပါတယ်ဒီလက်စွပ်ကြီးတွေကကြောက်99လက်စွပ်ယူလို့မှတ်ပေးပါ99ကဲတို့တို့အကြိုက်ဆုံးမင်းသား99လက်စွပ်ယူလို့မှတ်ပေး PT ကြိုးယူမယ်မမတွေ PT ကြိုး okay မှတ်ပေးမနေ့ပြန်မှာလူရောက်1000စာဒရုန်းတို့အကျွေးပွင့်ရှိပါတယ်နော်ဟုတ်ကဲ့ပါအဲဘူးတွေနဲ့အကုန်လုံးပေးပါဟုတ်ကဲ့ပါနောက်လျှောက်လည်းပေးနေဒီနေ့က900ပေါ့နော်ခြားစံကြော်ပွဲ900
ပထမနေ့က900ပေါ့နော်ပေါ့စီအဲနောက်ဒရုန်းတော့အဟောင်းပေးအသိယူတနိုင်ငံလောကစိန်နေရွှေတွေအကုန်ချိန်ပေးတဲ့အပြင်ကိုမဖြစ်ကျင်လဲပြောအကုန်လုတ်ပေးတာအဲ့ဒါကြောင့်ရှင်မျိုးတွေကပြန်ဝယ်ပြီးတော့ပြန်သွားရင်ခုံခုံပြီးတော့ပြောပျော်ကြတာပေါ့နော်တကယ်အရင်ကျေးဇူးတင်ပါတယ်အဲ့တော့ PT ဂျိုးယူမယ်မမတွေက PT ဂျိုးโอเคမယ်နိုင်နိုင်ယူမယ်မမတွေနိုင်နိုင်โอเคမယ်ပြီ PT တွေကဘယ်လိုရောင်းလဲဆိုတော့မြန်မာပြည်မှာတခုပဲရှိတယ်โจโจเป้เป้งาเปียมาฉะไม่ออกปะซี้ซี้ลงมาไม่ชုံးเนี่ยดิโอฉิ่งนี้ยาวน่ะเวราท่าปองน่ะอกုံยะเลยตูก็อภิเทมตะเตยโตตองเปลี่ยนเลยตะเตยโง9000เนี่ยยาวขึ้นล่ะยาวลงยาเลยปาซี้เนี่ยชုံးเนี่ยยาวลงยาเลยเฉยกันปอกซี้เนี่ยยาวลงยาเลยซ่อเวเรเฉยมาเลยเดกรอนอเนกซอง2000 3000ตะตาเลยเซกรันซอง2 3 3ตะตาเลยกรันญาเนี่ยญาตัวตึ้งม้องญาตัวตึ้งฉี่သိမ့်ချီပြီးတော့တတ်တာဝါတာဖြစ်ပါတယ်အဲ့ဒါလေးတစ်ချက်ပါ PT ဘယ်မှာလဲ PT 99 you 99 you မယ်မမတွေ99 okay ပဲ okay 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 99ကကြတော့တော်တော်လေးကိုလက်တိုင်းစီးတဲ့ကိုယ်တွေအကုန်တော်တွေအကုန်ယူလို့ရတယ်ဟုတ်ပြီနော်လက်တိုင်းသေးတဲ့ကိုယ်တွေရောလက်တိုင်းအရန်စီးတဲ့ကိုယ်တွေလည်းယူလို့ရတယ်ခုနဘတ်ပြားကကြတော့လက်တိုင်းဘတ်ပြားလက်စွပ်ကကြတော့လက်တိုင်းတအားဟိုကြီးတဲ့လူကကြတော့လုံးဝယူလို့မရအောင်အဲ့ဒါကြောင့်မယူနဲ့ပြောဒါတော့ယူလို့ရတယ်နော် तू ကဖြက်ကွက်တအားလာတယ်နော်ခုံခုံပြီးပြောခုံပြီးပြောမယ်လက်ကောက်တွေလာမယ်မမခဏလေး99 you မယ်မမတွေ99 okay မယ်မေရွှေချင်းက तू ကဘယ်လောက်ရှိလဲသဲလုံးလေးရယ်ဆိုတော့โอเคป่ะตะเบ้จ่อရှိပါတယ်ตะเบ้จ่อနှစ်ပိုင်းနီးနီးရှိပါตะเบ้จ่อရှိရယ်เนาะ PT ယူမယ်မမတွေ PT ဒီလိုက်PT ကလောက surprise amazing ပြ PT ယူမယ်ဆိုတာနဲ့ nugget လက်စွပ်ဆွဲချိုးအန်ချိန်ဖူချိန်ဆွဲသည် PT လက်စွပ် PT ဟန်ချိန် PT ဆွဲချိုးအကုန်ရမယ် PT တွေအကုန်ရမယ်เนาะ तू อ่ะဘောလုံးရမယ်သတိကလာရမယ်ဒေါင်းပြီးချိုးအဲกระโดချိုးအကုန်ရမယ်เนาะမမတို့အဲ့ဒါလေးတစ်ချက်ရှိပါတယ်အဲ့တော့ရအောင်ယူပါလက်သွပ်ဖို့ပဲလိုပါတယ် PT တွေလည်းဝဝကွယ်အားပေးတာเนาะဘကောကရန်ကုန်မိတယ်เนาะရန်ကုန်မိဆိုခစ်မိကြတယ်ဝတ်တယ်ဝတ်နိုင်တယ်တော်ဝတ်နိုင်တယ်ဝတ်နိုင်တဲ့တဲမှာပါတယ်ပေါ့နော်ဒရုန်းအဲတော်တော်လေးကိုတတိထားမိပါတယ်ဒရုန်းကိုရန်ကုန်လူမျိုးပဲပေါ့နော်ဝတ်ကြတယ်ကောင်းကောင်းဝတ်တယ်ကောင်းကောင်းကြိုက်တယ်အဲ့လိုမျိုး PT တွေဆိုလဲဝဝွက်ွယ်ရောင်းရတယ်စိန်တွေဆိုလဲရတီကြိုက်ကြီးတွေရောင်းရတယ်ဒါတကယ်ကိုလုံးဝ amazing surprise ဖြစ်ရပါတယ်ဒရုန်းအတွက်နော်အဲ့တော့ PT နဲ့ဆွဲရင်မှမရနဲ့ဆွဲ okay မှန်ပြီနဲ့ဆွဲနဂတ်လက်စွပ်ဆွဲသည်ဆွဲသည်အကုန်လုံး surprise amazing နော်ဒီလိုနဲ့ဆွဲရဆိုဒရုန်းကိုကိုယ်စားလှယ်ပေးတယ်အစီလိုက်အစီလိုက်လက်တာလေးယူအောင်မရောင်းရပြန်ပေးရက်နှစ်ဆယ်အတွင်းဒေါ်လာတွေ0ချိန်းနှောင်းလို့ပေးတယ်တနိုင်ငံလုံးပို့တယ်တကဘာလုံးပို့တယ်အဟောင်းပေးအသိယူတနိုင်ငံလုံးဝစိန်နေရွှေတွေအကုန်ချိန်းလို့ရတယ်မနေ့ပြန်မှာလဲရန်ကုန်မန်းလေးပြူးလေးဆိုင်နေအကုန်လုံးမှာလိုက်စေးစေးနဲ့လဲရတယ်အရေးကြလဲရတယ်မနေ့ပြန်အိုင်ကိုစန္ဒာဘကုန်းမှာလဲအရေးကြလဲရတယ်လိုက်မှာအလူရဲ့ခုံခုံပြီးတော့ပျော်တယ်လို့မျိုးပဲမနေ့ပြန်အိုင်ကိုစန္ဒာဘကုန်းမှာခုံခုံပြီးတာပြောမနေ့9နာရီခွဲလာပြီတတုံးနဲ့တွေ့ချိန်9နာရီခွဲဆက်ပြီးတွေ့ရမယ်နော်တနေကုန် non stop မထိုင်မင်းနဲ့ရောင်းပေးပါပါကိုသေးဒီကုန်နော်အကုန်လုံးကိုနော်အလကားပေးတယ်လို့လူပေးတယ်လို့ရောင်းချပေးပါပါဘကိုးအိုင်ကိုစန္ဒာမှာလူရောက်တထောင်သားစီစဉ်ထားပါတယ်နော်အဲ့တော့99မမမ99 okay မမလာပြီ surprise တိုက်မယ်အခြေဒီ surprise တိုက်တော့မလာပြီ handshake နေကဲမမတို့ရအောင်ယူဒါလေးဆိုတအားမိုက်တယ်ဒီ handshake နေဆိုတို့တို့ဝဝကွဲရောင်းရတယ်ဒီနေ့နော်ဘကိုးမှာဝဝကွဲရောင်းရတယ်ဒါအများကြီးပါလာတာပစ္စည်း store ပြတ်ပြီအခုရဘလောက်ရမလဲတမီနောက်တစ်စည်းနဲ့ဆိုရင်ဒါလေးဆိုရင်14ဦးပဲရောင်းရမယ်နော်ဒီ handshake နေ तू ကယောက်ျားလေးရော main clear ဝတ်လို့ရတယ်အရန်မိုက်တယ်အဲ့ဒါသူ့ရအားသာချက်ဖြစ်ပါတယ်ဒါကရွှေတင်ကတမတော်ဝင်တင်ရှိပါတယ်ဈေးကဘလောက်လဲဆို10သိန်းမပြည့်တဲ့ဈေးနဲ့ surprise ပါနော်အဲ့ဒါလေးတစ်ချက်ရှိပါတယ်ရအောင်ယူမယ်လက်သွပ်ဖို့ပဲလို့တယ်သူ့ဘယ်လိုမှတ်ပြရမလဲဆိုတော့အဲ handshake ယူလို့ဒါမှတ်ပြီနော် handshake ယူလို့ဒါမှတ်ပြီ handshake ယူလို့ဒါမှတ်ပြီကဲရအောင်ယူ99နေမမှတ်နေတော့ကုန်ပြီမရတော့ဘူး99ဈေးပြောမယ်ရွှေတိန်တပဲကျော်ရှိတယ်34နော်34သူကလက်တိုင်းတအားကြီးတယ်သူကဖြက်ကွက်တအားလာတယ်ပြက်ပို့ကြီးတယ်နော်အဲ့ဒါကြောင့်ယူကိုယူအဲ့ဒါယူရမယ်တဲ့မှာပါတယ်ခုနကဗတ်ပြားအသေးကြတော့လက်တိုင်းသေးတဲ့လူတွေပဲယူကြီးတဲ့လူတွေလုံးဝမယူနဲ့မတော်ဘူးဟန်တိမမဟန်တိโอเคမမကျိုးပြူလေးတဲ့16လက်မလေးယူရတယ်မမစိုက်တာယူ PT တွေကမမစိုက်တာယူ Degrand 9နဲ့ Degrand 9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 နဲ့မမ Degrand 9 Grand 9 Degrand 9နဲ့မမ Grand 9 Degrand 9ယူနော်ဘကူကမမတွေကရန်ကုန်လိုပါပဲခစ်မိတော့မမတွေပါတအားဝင်နိုင်တော့ပါတို့ကတော့လက်ပြားပါခါပါတယ်နော်တအားဝယ်ကြကဲဒီမှာဆက်ရှိုးပေးကဲမနေ့ပြန်မှာဘကိုးအိုင်ကိုစန္ဒာကြီးမှာနောက်ဆုံးပေးအင်းနဲ့လေဒရုန်းရှိမယ်နော်မနေ့9နာရီခွဲလာခဲ့ပါဒရုန်းနဲ့တွေ့ကျင်နေဆိုရင်တော့9နာရီခွဲလာခဲ့ပါဟုတ်ကဲ့တနေကုန်ရောင်းချပေးမှာဖြစ်ပါတယ်နော်စောကြီးလာရင်တော့လူတအားများပါတယ်အဲညနေဆောင်လေးလာရင်တော့နည်းနည်းပေါ့နော်ပို့ပြီးတော့စကားတွေပါဆွေးနွေးကျင်တာပြောကျင်တာဆိုညနေဆောင်လာပြီဒီလက်စွပ်ကြီးကဒီညမှာ surprise amazing ရအောင်ယူမယ်လက်သွပ်ဖို့ပဲလိုတယ်ဒါလေးကမိရေကိုစလဲစေးကိုစလဲစေးဒါလေးကတက်သိန်းနဲ့ဟုတ်ကဲ့ပါ तू ကတက်သိန်းနဲ့9015ကို plus 2ကွင်းရောင်းပေးမယ်တကွင်းကို3သိန်းကွင်းနှစ်ကွင်းကို3သိန်းဒါလေးဆိုတအားလာတယ်တကွင်းကို3သိန်းကွင်းနှစ်ကွင်းကို3သိန်းနော်မမတို့ဒါလက်ဆောင်ပဲပေးပေးကိုယ်တိုင်ပဲယူဒါကိုစလဲမမတူဆို38ကွင်းယူရတယ်ဒါတင်ညမှာဥရဘယ်လောက်ရောင်းပေးမလဲဆိုတော့ဟုတ်ကဲ့ပါ तू ကတကွင်းကို3သိန်းကွင်းနှစ်ကွင်းကို3သိန်းနှစ်ကွင်းဆိုပို့ပေးမယ်တကွင်းနဲ့မယူနဲ့ဘာလို့လဲဆိုတော့ तू က
ตัวนักวิ่งอยู่มาแต่น่ะเนาะอะไรที่ใช่ชีเนี่ยเนาะตัวพี่ตัวมาตัวตัดเองก็ส่วนที่ต้องทำเช่นเช่าทำโจโจไปเป็นงานยามาจะไม่อยู่โอเคโอเคว่ายังงูแม่เล็บอยู่ในสายในกลมามันเนี่ยดีเลยที่ว่ายาทายเอสกูพี่อาบิยูโรยาเลยยี่จ้าเลยยาเลยตลาดตรงนั้นเช่าลาจันนี่ที่ยี่จ้ายาเลยโจโจเดี๋ยวจะพี่อามาไปยาวพี่เสียใจมวยจังบ้าสิงห์สาวตัวพี่ยาเลยยี่จ้ายาเลยนี่พี่รอมาลากันไหมน้องมามาในพี่รอมามาอีกเลยจะถึงเราสิบาทเลยมาพี่เอาที่ยาวมาจบพี่รอแล้วจะโดนละมากันพี่อาทายเลยส่วนนักวิ่งอยู่นักวิ่งอยู่โดนแม่ชาลายโดนมามาด้วยเนาะสิ่งสวยที่จะมีโอซับไรท์ไทม์เองคนนั้นสิ่งสวยที่เด็กโกมีเนาะมามาเราทำมาแม่ในเราเนาะสิ่งสวยที่อ่ะพลังเนี่ยไปไล่ด่าเลยโอเคเสร็จได้สุดๆแม่จะทำอะไรสตองเลยตัวอะไรอ่ะตัวแข็งสวยยามเองสลิ่งวายยามเองปลุกตัวเบสยามเองสิ่งแบบนั้นอะไรก็รู้สตองเลยเนี่ยไปไล่ด่าไหนๆเนี่ยมีอะไรเนาะมามาเราอะกูที่มันนักวิ่งล้มแม่ไอ้นักวิ่งอยู่เดียวจะวิ่งออกตัวเองเว้ยจะวิ่งออกตัวเองเว้ยนักวิ่งออกตรงเลยฮอบีเนาะตัวพี่ตัวเองตั้งแต่ท้องใช่ไหมตัวเช่าทางไม่ย่อเลยโจโจ้ไปเป็นงาจะมาทำยูดาริแต่นั้นสิ่งแล้วก็เลยสับไรแกลาบีแล้วคนนั้นแล้วก็เศร้าเนี่ยมามาดิมามาเนี่ยสิจะเชื่อมามันเนาะเนี่ยสิจะไปอีกเดือนมาตุ้มยาอยากตัวไหนเนี่ยเราไล่ชี้อะไรจะพ่อมามาควานเนี่ยไล่เช่นนี้แล้วจะเนี่ยจีบีป้าสาวของพวกอ่ะจงอ่ะจงยิ่งจงตัวลูกเช่าเดินเนี่ยสิ่งที่เราคุยอะไรเพื่อเดี๋ยวเอาไว้เลยว่าเราไล่จ้าเราสูบเปลี่ยนจีบีเขาไปเนาะชุดเนาะอาวะแต่นั้นสิ่งแล้วก็จีบีอยู่ไม่สุดนะใครไม่ไปนั่นเสียสู้สู้แต่นั่นสิ่งแล้วก็ยังไม่ได้เจอใครแบบกูมาไลฟ์ดูยานเลยแต่ต้องสิมาเยอะดีไงดิต้องสิแม่นอตเยอะดีเนี่ยดีต้องเยอะดีเลยดีง่ายดีเลยสู้แต่ยังอยากที่ท้องที่ที่จะตัดสินยามแม่มาแล้วที่อามาเบนิกันเนี่ยอะไรที่จะใช่เนี่ยแต่ต้องสิอาสิ่งนี้แล้วก็วิ่งตัวไปบ้านลุงเลยแต่ต้องเรียนสู้รอตัวไอ้เนี่ยฉันเนี่ยมีเรื่องการเงินเวลุนอตชาวลาดเป็นโอปยามีอยู่ตัวแม่สู้แต่ยังวิ่งงานเราไม่ย่อเลยชาวลาดพี่ตัวพี่ส่วนเนี่ยลงว่าชงมีสิ่งมันรู้กว่าเลยแต่เราเนี่ยสู้สาวเลยใช่ไหมยามามาเราชอบจ้าบิดตรงว่าสิ่งของเนี่ยยาวหนามาบุตรงยาวไหนหนาวเชิดวันเนี่ยแล้วแต่ยาวหนาเราแต่ตรงนี้เองอะช่องกันยาวหนาละยี่นายาวหนาละมาหอบบ่าวตรงนู้นช่องกันเลยไม่ยาวมาอยี่นายเลยไม่ยาวมาเราแต่ตรงนี้เอ็มยังไม่อยู่ละสุดเอ็มยังไม่อยู่มาบ่าวอยู่บ้านเลยท้ายที่เนี่ยเอ็มยังกูอยู่เลยท้ายที่เนี่ยเอ็มยังกูยาวบ้านเลยตรงนี้ยามเอ็มยังกูด่าชอบอยู่บิดเชิดวันเนี่ยยานี่ตรงนี้มวยนายเงินมวยนายเงินว่าเงี้ยสิยาเลยสิ่งเดียวดูแล้วมวยนายเอาลูกยาวชาไปรับเช็บบ้านเราเช่าเอาอยู่บ้างสิ่งแล้วก็อยู่แบบว่าเลยสิ่งแล้วก็โอเคแบบนี้แต่ถ้าสิ่งแล้วก็เรียนนักเสียจอในสับไรสิ่งมาเจอได้เปล่านักวิ่งแบบว่านักวิ่งโอเคแบบนี้สิ่งแล้วก็ตัวหัวตัวไม่ใหญ่แบบนักวิ่งสาวคนนั้นตัวหัวตัวเต็งวันนักวิ่งตัวเต็งเจอได้ป่ะเชื่อแล้วสุดสับไรได้ไหมขนาดนี้ตามีสิ่งนักดีสิ่งนักดีปงน้าวีทีนี้ว่าแบบว่ายาวอะไรสิ่งนักดีไล่มายาวไหมอะไรลาวีสับไรแล้วว่าไม่ใช่แกสิ่งนั้นแกจีเรลามีแกมามาโรดิโลมิโอน้องก็จะเล่นโซดิโลสีลายสีลายอยู่ละจรวงนู้นเขาไปเอ็ดที่อยู่ตอนนั้นแล้วว่าสิ่งนี้ช่วยได้กงใช้น้องลงไปเลยแล้วได้ชีเรงเวลินเนเนเนย่านี่เจนี่เนเนเนสาลุย่านี่สิ่งกงเดช่วยกงเดลุลุย่าบีเลลุลุย่าบีแล้วแต่มาติงช่องชีชีมาบลูบานเนี่ยชีเรงเวลินเนสาบะสาเลสิอ่ะกงลงใช่บะน้องจ้าเลยสุรามชีบะว่างารู้ไล่ลงมันมีโอบาวสุรามอุบาวเนาะช่วยเสียสิ่งสิ่งสุรามตัวเลยดูกูจะลงจ้างเดี๋ยวตีบาร์เลยลงเงี้ยกูไปดาวช่างมาเรียจะลงทีเดียวไลฟ์มันมีน้องเนสเซียดีโลดีโลไลฟ์มันมีทำไมจะลงกูเพียงไม่เพียงยาวเนี่ยเลยไปอะไรบาร์เลยสโลจะลงพี่ว่าจะน่าสิกสาวเนี่ยเอาบาร์เลยเซียนาดูดอจะไปบาร์เลยกูพูดดีกันเนี่ยมีดูสีมามาตัวบ่าวกูแถวตัดเด็ดยานาพี่บาร์เลยอะไรจะเซบะเออสนาชีกงลูกยาบาร์เลยเนาะอะไรจะเซบะเออสิกสาวเนี่ยเอาเนี่ยช้าจะลงมาเลยที่กูจะเล่นมาเลยสูสว่างกูสปอร์ตยังไปด้วยรับพี่บาร์เลยเนาะเราดักกูพี่เอาเนี่ยมาเลยที่โซมาแล้วก็ยังไม่รู้สิ่งแล้วก็ต้องมีนักเสียจอซับไรต้องมีด่าเลยชอบด่าไปแกดีมาสิ่งนั้นก็ดีแต่การเล่นซับไรไม่เสียมาเสียไม่พอได้บ่าวเพราะสิ่งนั้นก็ยังไม่มาเลยสิ่งนั้นก็ช้าอังจูเม่แล้วตัวพ่อเป็นลูกอะไรเฮ้ยได้ยินได้ยินมามาดูซับไรแล้วว่าไม่เสียแต่ตรงนี้เป็นเราเนี่ยเป็นมาเลยส่วนตรงพี่อาเมนจะช่วยไปตรงพี่อาจะน่ะเป็นลูกพี่อาจะแต่สายเขาพี่อาจะน่ะแต่สายต่างอะไรจะเลี้ยงจีเดฮันเลี้ยงจีเดเชฟวันน่ะแต่สายอารมณ์เลี้ยงอยู่บ้านเนาะเราสิ่งนั้นก็อยู่แม่มาเลยสิ่งนั้นก็โอเคแม่ไม่สิ่งแล้วก็แต่นั้นสิ่งแล้วก็เรียนนั่นเสียจะจอเนี่ยสับไรมามาเรื่องกูใช่ไหมสวยสิ่งนี้เนี่ยมามาเรื่องนั่นเสียจะจอเนี่ยอายุรุ่นอะไรเด็กจะเดียร์มาไม่ไปอ่ะไปเนี่ยถ้าตัวเองมาปีตัวเองงานเราชาวลาปีนั่นเองลงว่าชงมือชีโร่สุดลงว่าไม่ใช่มาโอเคยานเสียงจะลงมาไลฟ์ปีกันนี่มาเนี่ยไม่ขอไปบ้านไม่ดีไลฟ์ใช่ไหมแม่นั่นเองโอเคว่าแม่ลีโอเอสเอสสกรีนช่วยยายดาวว่าแม่เนี่ยใช่ไหมยังคงแม่ลีพิวเลนเนี่ยสายนี้ก็ลงมาดีสกรีนช่วยพี่อาบีโอยิ่งจะเลี้ยงอะไรดีเจได้เนี่ยยาวอะไรอะไรเด็กจะบ้านนั่นเช่นจะยาวไหมเนาะโอเคว่าจะเอาชูแม่ลับตัวพ่อแม่เลยอะกูจะลงละมาใครจะทำอะไรสิ่งนักเกจีเลยยูแม่โซสิ่งนักเกจูโรแม่ไปแต่ตรงนี้เป็นเราเนี่ยไปมาเลยสโรสปรายลงอ่ะไม่ใช่สับไรบ้าชิดเต้ไม่จอดเลยสิเนี่ยสับไรบ้าอันนี้ต้องเซอร์เรนจ์จอดยังรู้ยาวไปเน
နော်အဲ့ဒါလေးတစ်ချက်ရှိပါဒါလေးပုံသားပြီ9သိန်းကျော်ကျော်နဲ့ရောင်းပေးမယ်ကဲဒီမှာဗျာဒါလေးက9သိန်းကျော်ကျော်နဲ့ရောင်းပေးမယ်ဒီစိန်နဂတ်ကြီးတွေက तू ကတော့ဘယ်လိုမှမရမလို့တော့ S number 4 S4 ယူမယ် S4 okay မှန်ပြီခုနကတော့8သိန်းမကျော်တဲ့ဈေးနဲ့ surprise ကကြတော့စိန်နဂတ်ယူလို့မှန်ပြီ तू ကဖြတ်ပို့ကြီးတယ်ဟန်ပို့ကြီးတယ်စိန်ပါဝင်မှုပုံများတယ်ဒါအပြင်မှာဒါဘကိုးမှဒီနေ့ဆိုရင်မနေ့ရက်ဒီနေ့ရက်ပြီမှတောင်းလျှောက်ဒါမမတို့တခါရဲ့အပြင်မှာကြည့်ပြီးဝယ်တယ်မမတွေဆိုဒရုံးပြောတာအတိဆုံးဖြစ်ပါပါနော်တစ်ခုဝယ်မယ်လူကနှစ်ခုဝယ်တယ်နော်လက်ထဲပါလာတာနေတော့အင်ဂျင်ပြုတ်ခောက်ထုတ်ခောက်ပြန်ပြန်ယူကြတာအဲ့လောက်ထိကိုအားပေးတဲ့စိန်နဂတ်တွေဖြစ်ပါတယ်ဒရုန်းလိုက်တွေမှာအယောင်အဆုံးနဲ့အပေါဆုံးစိန်နဂတ်တွေပါဒီစိန်နဂတ်ကြီးတွေရှောက်အောင်ယူပါလက်သွတ်ဖို့ပဲလိုပါတယ်အဲ့တော့ဒီစိန်နဂတ်ကြီးက9သိန်းစုံစုံနဲ့ surprise နော်အဲ့ဒါက S number 4 S4 ယူမယ်တမီးတခါလေးစကွန်ရှော့ရိုက် S4 ယူမယ် S4 ကိမမေးဒါတွေအရင်မှိုက်တယ်တလားမှတ်ထားပေးကြည့်ပေးအဆက်ကြည့်ပေးတရောင်းနဲ့မမတွေယူကိုယူစိန်ခေရောက်ပြီစိန်တွေတအားဝယ်တာမကိုးရောနော်ရန်ကုန်လိုပဲမန်လေးလိုပဲကဲဒီမှာတစ်ချက်ရှင်းပေးမက်ဆေ့ချာပြေးဖုန်းနဲ့ပဲလိမ့်စာအတိအကျပေးစိန်နဂတ်ယူမယ်မမတွေဒါက8သိန်းမကျော်တဲ့ဈေးနဲ့ surprise လုံးဝ amazing ရအောင်ယူမယ်နော်8သိန်းမကျော်တဲ့ဈေးနဲ့ surprise 8သိန်းမကျော်ပါဘူးဒရုန်းတို့10သိန်း3000လည်းမရောင်းပါဘူးစိန်နဂတ်ယူမယ်မမတွေက20နဲ့4ဦးပါ24ဦးပဲရပါမယ်အဲ့ဒါလေးတစ်ချက်ပါစိန်နဂတ်ယူမယ်မမတွေက20နဲ့4ဦးခုန S4 S4 ကတော့32ဦး S number 4 S4 က32ဦးရမယ် S4 ကကျတော့ဘာကွာလဲဆိုတော့9သိန်းစုံစုံပဲကြမယ်သူကသူရဲ့ပြက်ကြီးရဟန်ကြီးရဒါပေမဲ့ခုန8သိန်းမကျော်8သိန်းမကျော်တဲ့ဈေးတော့ပြက်တိုင်းမကြီးပါဘူးเนาะအဲ့ဒါလေးတစ်ချက်ပါ8သိန်းမကျော်ပါဘူးเนาะအဲ့ဒါလေးတစ်ချက်ရှိပါတယ်ရှင်မျိုးကျော်တော့ share 1 key ပြည့်ပြီဆိုတယ်ဘာပေးမှာလဲငွေသား9000ပြည့်ပြီလားတစ်ချက်ကြည့်ပေးကဲဟိုကလက်ကောက်တွေ surprise တိုင်းမှာ15ပြည့်လက်ကောက်တွေ15ပြည့်လက်ကောက်တွေလာပြီလိုက်ရှိရလေတပွားမှမခွာနဲ့ကဲဒါတွေက2ရွေးအျော်2ရွေးဘက်ပြားကြီးမယ်မမတွေဘက်ပြားဥကေမယ်မယ်တခုကဘယ်လောက်ကြလဲတွက်ပေး15ပြည့်ဘက်ပြားတွေဒါတွေဝဝကွယ်ရောင်းရတာပါဘက်ပြားဆက်ဖြတ်တွေ15ပြည့်ဒီနေ့ဆက်ဖြတ်ဖြစ်ပါတယ်ဟုတ်ကဲ့ပါ तू ကအျော်ရှုံးပေါင်စင်းနဲ့ရောင်းချင်လားရောင်းလို့ရတယ်တက်သိရောအပီးသွင်းမငွေလေး9000ရှုံးနဲ့ရောင်းချင်လားရောင်းလို့ရတယ်ပါစင်းနဲ့ရှုံးနဲ့ရောင်းချင်လားရောင်းလို့ရတယ်ပါစင်းနဲ့ရှုံးနဲ့ရောင်းတဲ့ခါမှာတိတ်လုံးတို့ဘလို့တက်တာလဲဆိုစဝယ်တဲ့အချိန်တည်းဟာအျော်အတွက်တည်းဟာတပဲလေးပေါင်းတာမရှိနှစ်ပဲလေးပေါင်းတာမရှိတကွေးကမှနှိပ်ရွေးပဲယူထားတယ်ဟုတ်ပြီနော်အဲ့တော့ဘက်ပြားကြီးမယ်မမတွေဘက်ပြားโอเคပဲ share ပေးအောင် share 1 key မပြည့်သေးဘူးပြည့်ပြီလားတင်းလုံးအခြေတွေရောင်းမှာဟုတ်ပြည့်တော့မယ်လေဟေးတွတ်တွတ်လေး share မယ် share 1 key ပြည့်ပြီဆိုတာနဲ့ငွေသား9000 2K ပြည့်ရင်သမီးရေတက်သိမ့်ပေးလိုက်နော်ရွှေမျိုးတွေကိုနော်ကဲဒီမှာအခြေတွေအခြေမယ်မမတွေအခြေ okay မှန်ပြီ messenger ပြည့်ဒီလိုက်ထဲမှာမှန်တာ asset ကိုပြုတ်ပပြပြီးတော့ messenger ပြည့်ဖုန်းနဲ့ပဲလိမ့်စာအတိကျပဲ100,000ပဲယူရနော်မမတို့9သိန်းနဲ့ဝင်ပဲ10သိန်းနဲ့ဝင်ပဲ300နဲ့ဝင်ပဲဘာပဲဝင်တို့မို့100,000ပဲယူပါတယ်အဲ့ဒါလေးတစ်ချက်ရှိပါတယ်အခြေလက်စွပ်တွေယူမယ်မမတွေအခြေတို့တို့ခုနကတော့ဗက်ပြားဆက်ပြတ်တွေ15ပဲဒီပြည့်ဆက်ပြတ်တွေပါရွှေတွေဝင်ထားပါရွှေရှိငွေရှိတယ်စိတ်တွေဝင်ထားပါနော်လက်ထဲရှိတာပါကိုယ့်လက်ထဲမှာတစ်တစ်ပါအောင်နော်အဲ့ဒါလေးတစ်ချက်ရှိတယ်အဲ့တော့တမီးခုနကဗက်ပြားလက်ကောက်တွေဗက်ပြားယူမယ်မမတွေဗက်ပြား okay မှန်ပြီအဲလိုင်းရလေဒီလိုဒီလိုလဲတာနော်လဲလဲလဲသူလဲလဲကိုလဲလဲပဲလဲလဲလဲနော်တဲလုံးတို့တဲကြော်တို့ကဲရောက်အောင်ယူရောက်အောင်ယူကဲဒီမှာဆက်ရှိုးပေးဒရုန်းတို့ကအခုကလိုက်ကလေကြုံရင်ကြုံတို့ကြုံတဲ့နေရာမှာရောက်အစင်ပြောင်းလွှင့်ရတာတိလားလိုင်းနေရာဘလို့လဲလဲမသိဘူးရောက်အောင်ယူကဲဒီမှာဆက်ရှိုးပေးကဲရောက်အောင်ယူတအားဟောဝဲဝဲအားပေးတာကျေးဇူးများကြီးတင်တယ်မနေ့ပြန်မှာလူရောက်တစ်ထောင်စာဒရုန်းတို့စီစဉ်ထားပါတယ်ဘကိုးမှာနော်အခုဒရုန်းလက်မှာကိုင်းပြထားတဲ့စိန်လက်ကောက်တွေခုနတန်းစိန်လက်ကောက်တွေကုန်ပြီနော်ထပ်မမှန်နေတော့နော်15ပဲဗျာလက်ကောက်ယူမယ်မမလေး15ပဲဗျာယူမယ် okay မမလေးအယော်နှွေအယော်နှွေဗျာဗျာကိုသူကဆက်ဖြတ်ပါတယ်ဖြတ်ကွက်တောင်းမိုက်တယ်တိလာအယော်နှွေပါတကွင်းကိုဘယ်လောက်ကြလဲတကွင်းကို10သိန်းမပြည့်ဘူး9သိန်းကျော်ကျော်ပဲကြမယ်မမတို့သူကတကွင်းလုံးဗျာဆက်ဖြတ်နော်တကွင်းကို9သိန်းကျော်ကျော်ပဲကြတယ်အဓိက main တက်တာအယော်အတွက်အယော်အတွက်မမတို့အများကြီးတက်တာလေအဲ့ဒါဒရုံးရဲ့ line မှာဒရုံးပြပြောတယ်ရွှေရည်စိန်နေဆိုတာလုံးဝလုံးဝဈေးလျှော့ပြီးတော့ရောင်းလို့မရပါဘူးဒရုံးလိုက်မှလည်းလျှော့မရအောင်နော်ဒရုန်းရမယ်မြက်ကိုသာရှော့ယူပြီးတော့ရေအတွက်များများနဲ့ထုတ်လို့ရောင်းချပြီးဒါလေးဆိုအယောတက်တာတက်တာလေအဓိက15ပဲကအယောတက်တာတာပါစန္ဒာဘာမှတက်တာတာမဟုတ်ပေါင်စင်းနဲ့ရောင်းနဲ့ပေါင်စင်းနဲ့ဝင်နေအကုန်တူတူပဲအကုန်လုံးပါဝင်အကုန်လုံးပါအားပေးပင်လေးစွာတယောက်တည်းတောက်လို့မကုန်ဘူးနော်ရှင်ပစုံတိုက်တဲ့လူကရှင်ပစုံမုတ်စားမယ် SP မုတ်စားတဲ့လူက SP မုတ်စားမယ်ကိုတိတ်စနဲ့ကိုတိုက်နှစ်တက်ရမှာအားပေးခွင့်ရှိတယ်ဟုတ်ပြီနော်ဒါကတကွေးကို9သိန်းကျော်ပဲကြားတယ်10သိန်းမပြည့်ဘူးโอเคပါအဲ့တော့ရအောင်ယူပါလက်သွက်ဖို့ပဲလိုတယ်ဒါကဗက်ပြားကြီးပဲမမတွေဗက်ပြားโอเคမယ်မင်းနဲ့ပြအိုင်ကိုစန္ဒာမှာနောက်ဆုံးမအိတ်နဲ့လည်းတွေ့မယ်နော်ပကိုးအိုင်ကိုစန္ဒာမှာတွေ့မယ်ကိုသေးတွေနဲ့ကဲဒီမှာဗက်ပြားကြီးမမတွေဗက်ပြားโอเคမယ်မင်းစိန်နဂတ်တွေကုန်ပြီမရတော့ဘူးနော်မမတို့စိန်နဂတ်က surprise ကโอเคပါစိန်နဂတ်ယူလို့မှန်တာလည်းမမတွေက8သိန်းတိနဲ့ရောက်သွားတာ S number 4ယူလို့မှန်တာလည်းမမတွေက S4 က9သိန်း3000နဲ့ရောက်သွားတာ9သိန်း3000နဲ့ရသွားတာခုံခုံမိတော့ခုံမိပြောရှင်မျိုးတော်သားပြီရှင်မျိုးတော်သားပြီကိုတည်းချက်ပါတယ်မောင်ဝင်းနေအကုန်ကုန်ပြီနော်မရတော့မောင်ဝင်းနေရောင်းသွားတာမျိုးအများကြီးပဲဒီနေ့ကဲအဲ့တော့ဗက်ပြားကြီးမယ်မမတွေဗက်ပြားโอเคမယ်ဒါ15ပဲဒီပြေးချက်ပြေးပါဗက်ပြားတွေကစိန်တွေကမမတို့ဗက်ပြား15ပဲနဲ့လဲခတ်လို့မရပါဘူးဘာလို့ဆိုတော့ तू ကစိန်
မပြုတ်ဖို့အတွက်ကရွှေမာမရတယ်73ဘိတ်အိနေပဲခတ်ထားတာပါဒရုံ73ဘိတ်အိနေခတ်ထားပြီးတော့လဲ15ဘိတ်အိနေမပြောရအောင်နော်ကြောက်တယ်လေစိန်တယ်လေဆိုမှာမြင်းနဲ့ထောင်စင်မှတ်ထားပါ73ဘိတ်အိနေပဲခတ်ထားပါနော်အဲ့ဒါလေးတစ်ချက်ပါအခုဒရုံလက်မှာကိုင်းပြထားတယ်စိန်လက်ကောက်ယူမယ်မလေးစိန်လက်ကောက်โอเคမှတ်ပြီဟုတ်ကဲ့ပါဟုတ်ကဲ့အဲ့ဒါလေးတစ်သက်ရှိပါတယ်အဲ့တော့စိန်လက်ကောက်ယူမယ်မမလေးစိန်လက်ကောက်โอเคမှတ်ပြီ15ဘိတ်ပဲပြားယူမယ်မမလေးရတကွေးကို6သိန်းကျော်ပဲကြားတယ်ကိုလေးကြော်ပဲကြားတယ်အယော်နှစ်ရွေးအယော်နှစ်ရွေးပါအယော်နှစ်ရွေးပဲယူပါတယ်ဒါ၄ရွေးပြင်အောင်လုပ်ရတယ်ပြင်အောင်တွေမှလေဒရုံးလိုက်မှာအယော်တွေအဓိကတက်တာလားဆိုဘယ်လောက်တက်တာပါ၄ရွေးဆိုဘယ်လောက်တက်တာပါတသိန်းရော့ရော့လေးတက်တာဝါတာဖြစ်ပါတယ်နော်အဲ့ဒါလေးတစ်ချက်ရှိပါတယ်ဟုတ်ကဲ့အဲ့ဒါလေးတစ်ချက်အဲ့တော့ဗတ်ပြားယူမယ်မှလေဗတ်ပြားโอเคမှမေးဗတ်ပြားဘယ်နှစ်ဦးရမှလဲ20နဲ့ဟုတ်22ဦးရမယ်ဗတ်ပြားတွေကဗတ်ပြားတွေက22ဦး15ပဲအရင်ပြည့်ချက်ပြည့် तू ကလာစိတ်နဲ့ဝတ်တာယောက်ျားလေးရောမိန်းကလေးရောဝတ်လို့ရတယ်အဲ့ဒါသူရာအားသာချက်ဖြစ်ပါတယ်စိန်လက်ကောက်ယူမယ်မမလေးစိန်လက်ကောက်โอเคမှပြီနော်ခုနတန်းစိန်လက်ကောက်ကပုံမီမရတော့ဘူးဒါလေးတွေကတဲလုံးလေးကဘလောင်းနဲ့ပေးမှလဲဆိုတော့30ကျော်ကျော်နဲ့ surprise အပြင်မှာရမ်းလာတယ်ဒါတွေနော်ရှိုးပြပြီးစေကောင်းကောင်းရောင်းလို့ရတဲ့စိန်လက်ကောက်တွေပါဒလုံးလေးပါလို့ရောင်းပေးတာလဲရေတွက်နဲ့ရောင်းပေးတာလဲဆိုတော့ဒလုံးလေးမဝင်နိုင်ခင်မဝင်နိုင်ခင်တော့ငေးကြည့်ရတဲ့စိန်တွေကိုလက်ထဲရှိတဲ့ငွေလေးနည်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 းရတယ်ပေါ့ပေါ့ပါပါလေးနဲ့အတိုးနှုံးတစ်ချက်တပြားမှမပေးရမင်းနဲ့ငွေတော့ပိုက်ဝင်တော့မရတဲ့စိန်နဲ့လဲပိုင်ဆိုင်စေခြင်းနဲ့ကိုယ်တဲတွေကိုဒါဒလုံးစေတလာပါတကယ်ပြောတာပါဒီတားဆောင်လဲဒီအကျိုးပေးတာဖြစ်ပါရောက်တဲ့နေရာမှာဝဲဝဲခွဲရောင်းရတယ်အဲ့တော့ရောက်အောင်ယူလက်သွတ်ဖို့ပဲလို့တယ်ကိုယ်တဲတွေကိုထောင်ပစင်ပို့ပို့ပြီးတော့စူးစားသွားပါမယ်နော်အဲ့တော့ရအောင်ယူမယ်စိန်လက်ကောက်ယူမယ်မမလေးစိန်လက်ကောက်တန်းစိန်လက်ကောက်တွေကုန်ပြီမရတော့ဘူးဒီလက်ကောက်က30ကျော်ကျော်ပါခုနတန်းစိန်လက်ကောက်ကတမိ24ကဆက်လေးနဲ့ပေးလိုက်တာပါ24သိန်းပါဒီလက်ကောက်ကြီးတွေကကြတော့ပွက်ချက်လက်ကောက်ကြီးတွေစိန်လက်ကောက်ကြီးတွေက30ကျော်ကျော်ပါခုနဘက်ပြား15ပဲရကြတော့6သိန်းကျော်ကျော်ပါအဲ့ဒါလေးတစ်ချက်ပါနော်အဲ့လာပြီမောင်းဝင်းနေမောင်းဝင်းလက်စိုးယူမယ်မမလေးမောင်းဝင်းအဲ့ဒါက15ပဲလား73ပဲလား15ပဲမောင်းဝင်းနေပြောတရွေးဒါက15ပဲနေ15ပဲမောင်းဝင်းယူမယ်ဆိုမောင်းဝင်းယူလို့ဒါမှတ်ပြီဆွေကြိုးတွေထည့်ရောင်းပေးမယ်ခဏလေးခုန surprise ကြိုးစေးပြောမယ်နော် surprise ကြိုးဟာဆွေချင်ရတမန်သားစော်ရှိပါတယ်သူကအယောတွေတစ်ချက်တပြားမပေးရပါဘူးလာပေးဒီမောင်ဝင်းလက်စုတ်က15ပေးရင်နော်မောင်ဝင်းလက်စုတ်ယူမယ်ဆိုအယောတွေတစ်ခါလဲမှန်ပြီမောင်ဝင်းလက်စုတ်တွေဒီနေ့ဝင်းအများကြီးရောင်းရတယ်ဝင်းတယောက်တယောက်ကိုမနေဘူးဝယ်တာ3-5ဝင်းဝယ်တာမောင်ဝင်းနေရဆိုတော့တကွေးကမှဘလောက်မှမကြောက်နှစ်သိန်းကျော်ကျော်ပဲကြာနှစ်သိန်းကျော်ကျော်3သိန်းဝင်းချင်ဆွေချင်ပိုဝါး3သိန်းဝင်းချင်ပေါ့နော်အဲ့ဒါလေးပဲကြာတယ်ဒီမောင်ဝင်းနေအယောတွေယူမယ်ဆိုတစ်ခါလဲမှန်ပြီမောင်ဝင်းလက်စုတ်တွေဝင်းနေအများကြီးခဏလေးမနိုင်တော့ဝယ်လို့မရတော့ဝင်လဲဆိုယူမယ်ဆိုမောင်ဝင်လဲဆိုโอเคမှတ်ပြီနေပြောမြန်လာတော့စစ်စရာကြီးကလေးလေးတွေလိုပဲเนาะဒီကြလာပါမယ်လို့စူးစားပါမယ်လို့ကို့မျိုးတွေဒါက surprise ကျိုးအဆက်ပြန်ရိုက်ပေးတာ message တောင်ဖြင့်ဖုန်းနံပါတ်လိမ့်စာတိကြပေးဒီကျိုးက surprise ကျိုးဒီ surprise ကျိုးကတဲလုံးလေးရဲ့ဘလောင်းနဲ့ပေးပါလဲဆိုတော့ဟုတ်ကဲ့ပါ surprise ကျိုးက73သိန်းခွဲသမီး73သိန်းအားသာဆွေချင်းတမန်သားကြော်တယ်အဆက်ရိုက်တာเนาะမောင်ဝင်ယူမယ်ဆိုတခါလဲမဲ့ရော်တွေအမလေးမောင်ဝင်းမဆိုအယောတွေတော်တော်လေးသွားမယ်ကိုသေးရီတို့တို့လည်းနည်းနည်းလေးဟိုက်နေပြီကဲအချိန်ယူမမမလေးအချိန်โอเคမှတ်ပြီပစ္စည်းတော့မပြသေးဘူးအချိန်ယူရမလို့ကိုသေးရီရတယ်နည်းမျက်စီလေးရနေတာဒီလက်မကအချိန်ယူတယ်ဈေးမပြောရသေးဘူးလေ surprise လောက amazing မောင်ဝင်းမမလေးမောင်ဝင်းအယောတွေတော်တော်တော်လေးမှတ်ပြီနှကားလေးနှကားလေးမြူးမယ်ကဲရအောင်ယူရအောင်ယူလက်သွတ်ဖို့ပဲလိုပါရဲ့အဲ့ဒါလေးတစ်ချက်ရှိပါရဲ့မောင်ဝင်းလက်ဆိုယူမမလေးမောင်ဝင်းလက်ဆိုโอเคမှတ်ပြီโอเคနော်အယောတရွေအယောတရွေဟုတ်ကဲ့ပါမိတ်ချီလာလာမယ်လာမယ်လာမယ်လာကြနေပါပြီလို့ဟုတ်ကဲ့ပါကဲအဲ့တော့သတိရစိတ်နေစိတ်နေထက်ရောက်မယ်စိန်ဆွဲတိရထက်ရောက်မယ်ခုနကတော့ဒရုံးရောင်းလာတာစိန်ဆွဲတိကဘယ်စင်းနေလဲစေသိန်းစိုးစိုးနဲ့73သိန်းလာပြီဒါအကြီးကြီးအကြီးကြီးအောင်မလို့လူရမှာဥသူယူဥသူရစနစ်တဲလုံးလေးရဒါဘလောက်တက်ပေးမှလဲဆိုတော့လုံးဝ amazing surprise ပါနော်စိန်ဆွဲတိအကြီးကြီးပါသတိရစေသိန်းကြော်ကြော်ပဲဈေးမပြောဆွဲကျိုးကမမ surprise ကျိုးကအော်ဒရုန်းတို့ကုန်ပြီနော် surprise ကျိုးကကုန်ပြီနောက်တစ်မျိုးလာရမယ်ကျိုးတွေလာတော့မယ်ခဏလေးနော်ထက်ရောင်းပေးမယ်ကျိုးတွေအခုဒရုန်းလက်မှာကိုင်းပြထားတယ်အဲဒါကလေဆွဲသီးချိတ်တယ်ဝင်ရပါမလားလို့တဲလို့ရဒီမှာအကြီးတွေရမ်းပိုက်တယ်တကူလောက်ပဲစမ်းဝင်တဲလုံးတို့လက်ထဲပစ္စည်းလေးရောက်လို့ဆင်ပြေဆိုမှထက်ခါအားပေးချမ်းပေးနော်စိန်ဆွဲသီးယူမယ်မမလေးခရမ်းစိန်ဆွဲသီးယူ10သိန်းကျော်ကျော်နဲ့ surprise 20မပြည့်ဘူး20ကျော်လည်းမရအောင်20မပြည့်ဘူး10သိန်းကျော်ကျော်ဈေးမပြောဘူး surprise amazing နော်အဲ့တော့စိန်ဆွဲသီးယူမယ်မမလေးစိန်ဆွဲသီးโอเคမှတ်ပြီโอเคနော်ဒါကြီးလှလိုက်တာတော်တော်လာတယ်ဘေးကစိန်ကိုလေဒါသွားပုံဆက်တာနော်စိန်ဆွဲသီးယူမယ်မမလေးစိန်ဆွဲသီးโอเคမှမယ်10သိန်းကျော်ကျော်နဲ့ surprise လုံးဝ amazing ရတာလားစိန်ဆွဲသီးယူလို့မှမယ်အဆက်ရိုက်တာနော်ဒီမှာစိန်ဆွဲသီးယူမယ်မမလေးစိန်ဆွဲသီးโอเคမှမယ်စိန်ဆွဲသီးယူလို့မှမယ်နော်စိန်ဆွဲသီးโอเคမှမယ်โอเคနော်စိန်ဆွဲသီးယူမယ်မမလေးစိန်ဆွဲသီးโอเคမှမယ်တွတ်တွတ်လေးမှမယ်မောင်ဝင်းလက်စုပ်ယူမယ်မမလေးမောင်ဝင်းโอเคမှမယ်မောင်ဝင်းနေရာအယောတရွေးလာပြီစိန်ခုနကတော့စိန်နဂတ်ကြီးက surprise စိန်နဂတ် S number 4 5သိန်းနဲ့ဘလောက်နဲ့ပြီးပါပါစငါသိစိုးစိုးနဲ့ပေးသွားတာအရေးကြရတယ်မမတလ3လ6လတနည်းတည်းအရေးကြရတယ်တဲလုံးတို့လက်ငင်းသွားပြီးတော့ကိုယ်လက်ထဲရှိရငွေအပုံလိုက်ပေးပြီးဝယ်ရင်တော့မရရဲ့ဈေးနဲ့ဒရုံးတို့ကအရေးကြပေးတာ
မြန်မာပြည်မှာတူပဲရှိတယ်အတော်လည်းလုံးဝမရှိဘူးတို့တော့အရေးစားဘာလို့ဟောကွယ်ရောင်းရလဲလက်ငင်ကက်ရှ်တွေရဘာလို့ဟောကွယ်ရောင်းရလဲဆိုတို့တော့ကလူတွေပေါ်ထားတဲ့စေတနာကြောင့်တို့အကျိုးပေးတာမြန်မာနိုင်ငံအနှံ့အပြားရွှေမျိုးတွေကဘာရက်ကရွှေမျိုးတွေတကယ်ကိုတို့ကစေရေးစေတနာအမှန်လုပ်ပေးတဲ့အတွက်ဒီရဲ့စေတနာကအကျိုးပေးတာဖြစ်ပါတယ်ရောက်တဲ့နေရာမှာပန်းပန်လေးရောင်းရတယ်ဆိုတာဒါပါနော်ဒါတို့တို့စန္ဒာတွေတွားရောင်းတာဖြစ်တဲ့စန္ဒာကကိုလုံးတည်ပါလေတို့ဟုတ်ကဲ့ပါအဲ့တော့ဒီမှာစိတ်နဂတ်ကြီးတွေလာပြီအခုတို့လက်မှာခိုင်းပြလာတဲ့စိတ်နဂတ်ကြီးတွေက surprise amazing မောင်ငွေးတွေကရော်တိမ်ပြီးတော့မမတို့မောင်ငွေးယူမယ်ဆိုရင်ဒါလေးကမမတို့ရအောင်ယူမယ်လက်သွက်ဖို့ပဲလိုတယ်ဒီစိတ်နဂတ်ကြီးတွေက6သိန်းမပြည့်တဲ့ဈေးနဲ့ surprise 6သိန်းမပြည့်ဘူးဒါလေးက6သိန်းမပြည့်ဘူးသူကကြောက်စိတ်နည်းနည်းလေး तू ကဟိုရွှေကိုဟန်ကိုထုတ်ထားတာမဟုတ်ဘူးစိတ်ကိုအဓိကအသားပေးထားတာဟန်မထွက်ဘူးသိပြီတော့ခုနကတော့9သိန်း3000နဲ့ရောင်းသွားတာအကြောင်းဟန်ထွက်တယ်ဘေးကဟန်ကြီးတယ်ဒါစိတ်ကိုအသားပေးထားတာ6သိန်းမပြည့်ဘူး6သိန်းရော့ရော့လေးနဲ့ရောင်းပေးမယ်ဒါလေးက surprise လုံးဝ amazing သူ့ကိုဘယ်လိုမှတ်မလဲ S5 ယူလို့မှတ်လည်းရတယ်စိတ်နဂတ်ယူလို့မှတ်လည်းရတော်တော်လေးမှတ်ပြီ S number 5ယူလို့မှတ်ပြီနော်အယောတရွေးနဂတ်တွေပုံထားပြီအယောတရွေးတွေ15ဘေးအယောတရွေးတွေပုံထားပြီ15ဘေးအယောတရွေးနဂတ်တွေလာမယ်ဟုတ်စိတ်ဆွဲသီးတွေမမတို့ surprise လုံးဝ amazing ပါနော်10သိန်းကျော်ကျော်နဲ့ပါခရမ်းစိတ်ဆွဲသီးတွေစိတ်ဆွဲသီးတွေခြိုက်တာလာပြီနောက်တစ်မျိုးဟုတ်ကဲ့ဟုတ်ကဲ့ S number 5ယူမယ်မမတွေ S number 5မောင်းဝင်းလေးတွေကအယောတရွေးပါမမအဓိကဒရုံးလိုက်မှာ15ဘေးတွေစအယောပဲအဓိကပြောတာကျွန်တော်မမတို့ပေါက်သေးတိုင်းမင်းနော်မမတို့အဲ့ဒါလေးတစ်ချက်ရှိပါတယ်မောင်းဝင်းလဲဆိုယူမယ်ဆိုမောင်းဝင်းလဲဆိုโอเคမမီးတကွလို့2သိန်းကျော်ပဲကြာမယ်သူကလက်တန်းရတော့စိုက်ဆောင်ခိုက်ဆောင်ရှိတယ်သူကစိတ်ကိုအသားပေးတာ S5 ယူမယ်ဆို S5 โอเคမမီးခုနကတော့ရောင်းသွားတဲ့ S4 ကကြာတော့ရွှေကိုအသားပေးတယ်သူကဟန်ထွက်ထွက်လေးထုတ်ထားတာပေါ့နော်ဟန်ကြီးတယ်ရှင်လိုက်တယ်ဆိုပိုကြီးတယ်လို့ထင်ရတယ်ဒါပေမဲ့ तू က9သိန်း3000ပဲရှိတယ်ခုန S4 ကဒါကစိတ်ကိုအသားပေးထားတာနော်ဟန်အဲ့လောက်မထွက်ပဲနဲ့စိတ်ကိုအဓိကအသားပေးထားတာအဲ့တော့ S5 ယူမယ်ဆို S5 โอเคမမီးတဲလုံးတို့စီကငါးပြားမပုံမလို့ချင်တာအဲ့ဒါတရုံးလေးပဲဟုတ်ဗပြားလက်ကောက်တွေရောင်းပြီးွားရတဲ့နှလုံးကြီးကုန်ပြီဟုတ်အယောက်90ကျော်ပေးထားတယ်ဟုတ်ကဲ့ပါဟုတ်ကဲ့ PT ပါတယ်နော် PT တွေက PT ကျိုးယူမယ်ဆို PT နဂတ်လက်စွပ်ဆွဲကြည့် PT ယူမယ်ဆို PT โอเคမမီးနောက်ထပ်10ဦးထပ်ပို့ရမယ်ထပ်ထပ်တော့10ဦး10ဦးရမယ်ဒီညစင်းနဲ့ PT ယူမယ်ဆို PT Instagram ကို तू ကဟုတ်ကဲ့ပါလုံးဝ amazing surprise ပါတရုံးလိုက်မှာအနည်းဆုံး2000 3000တက်တာပါတယ် Instagram ကိုနော်10 gram ဆိုရင်2သိန်း3သိန်းတက်ပါတက်တာပါတယ် gram များရင်များသလိုသိန်းပေါင်းများဆိုတာသိန်းချီပြီးတော့တက်တာွားတာဖြစ်ပါတယ်အဲ့ဒါလေးတစ်ချက်ရှိပါတယ်အခုလက်မှာကိုင်းပြထားတဲ့နဂတ်ကြီးတွေကအယောတရွေးနော် तू က15ပဲရင်ဒီမြေစက်ပြေပါတပွေးတရံကိုတရွေးပါအဲ့တော့သူ့ကိုဘယ်လိုမှတ်မရဘူးလေရွှေနဂတ်ယူလို့သာမှတ်ပြီ तू ကဟုတ်ကဲ့ပါရွှေသားနှပူးလေးတွေနဂတ်လေးတွေပန်းမွင့်လေးတွေကျဲလေးတွေအသေးလေးတွေအကုန်တရွေးဒါတွေအကုန်လုံးသမလို့တရွေးပဲနော်ဘကုန်းမရောင်းတာတရွေးပဲနော်ဟုတ်ကဲ့ဒါတရံကိုတရွေးနော်အဲ့ဒါလေးတစ်ချက်ရှိတယ်ဟုတ်ကဲ့အဲ့တော့ဒါကတရံကိုတရွေး S number 5က6သိန်းရော့ရော့လေးနဲ့ရောင်းသွားတာပါရောင်းမိမှာပါ S number 4က9သိန်းနဲ့3000နဲ့ရောင်းမိသွားတာဖြစ်ပါတယ် S4 ကတော့ဟန်ထွက်တယ်ကျွားလာကြရင်တော့ S4 ကိုယူနော်ဒါပေမဲ့ S4 ကမရတော့ဘူးရှောင်းပါထပ်တို့နည်းနည်းပြေးလိုက်ပါနည်းနည်းလေးပြေးလိုက်ဟုတ်ကဲ့ပါအဲလုံးတို့အဲကြော်တို့ကဲအဲ့တော့ဒီဟာဘယ်လိုမှတ်ပြရမလဲဆိုတော့ရွှေသားနှစ်ဖူးတွေယူမယ်ဆိုရွှေသားနှစ်ဖူးယူလို့မှရွှေသားနှစ်ကက်ယူမယ်ဆိုရွှေသားနှစ်ကက်နှစ်ကက်ယူနှစ်ဖူးယူတရံဘယ်လောက်ကြလဲတွေ့ပြီးရောနှစ်သိန်းကျော်ကျော်ပဲကြာမယ်ထင်တယ်နော်ဘာမှမကြောက်တာလေးအဲ့ကိုစလေးတားကြိုက်တယ်။ကဲတော့ပတ်လေးမှတ်ပြီ။ PT ယူမယ်ဆို PT okay မှတ်ပြီ။ Messenger ပြည်ဒီလိုက်ထဲမှာမှတ်ထားတဲ့ asset ကို PT 1000ပဲယူရည်။နော်။1000ပဲယူပါလေ။တဝို့တရံပဲပေးပါလေ။အဲ့ဒါလေးတစ်ချက်ပါ။ဟုတ်9000နေတသိန်းနေမလွှဲပါနဲ့။နော်ငွေမလွှဲခင်ဖုန်းလေးဆက်ပေးပါ။3 9 9 1 1 2 4 3 9 9 3 9 9 4 4 3 9 1 4 9 3 9 2 3 9 8ဖြစ်ပါလေ။အခြေလက်စွပ်တွေဈေးပြောမယ်။ကဲအခြေလက်စွပ်ရသွားတယ်မမလေးဘလို့ပြောရမလဲ။ခုံခုံကြီးပြောမယ်။အခြေရအခုမှဈေးပြောမှာနော်။ဒရုန်းကိုယုံကြည်မှုပြေဝပေးတဲ့အတွက်လည်းဝမ်းသာပီတိဖြစ်ပါတယ်။မနေ့ကအိုင်ကိုစန္ဒာကြီးမှာဒရုန်းတို့နောက်ဆုံးပဲအင်းရွယ်လေဘကိုးပွဲမှာမနေ့ကညပေါ့ဒရုန်းတို့ညနေ6နာရီခွဲလောက်ထိရောင်းချပေးပါမယ်နော်။ညနေ6နာရီခွဲလောက်ထိရောင်းချပေးမယ်။မနေ့9နာရီခွဲကစပြီးနန်စတော့ရောင်းပေးပါမယ်နော်။ဘကိုးကရွှေမျိုးတွေအဟောင်းပေးအစ်တယူတနိုင်ငံလုံးကစိန်နေရွှေတွေအကုန်ချိန်ပေးမယ်။မနေ့ကလူရောက်တစ်ထောင်သာစီစဉ်ထားပါတယ်အကျွေးမွေး။နော်ဒီနေ့က900ကျွေးပါတယ်နော်။ကြာစံကျော်ပွဲ900ကျွေးတာပါပထမနေ့တော့ပေါက်စီအလုံး900စီစဉ်ပြီးတော့ကျွေးပါရဲ့အဲ့ဒါလေးတစ်ချက်ပါအခြေလက်ဆိုရင်မမတွေကအခြေပါ10သိန်းကျော်ကျော်နဲ့ surprise ပါသူကနည်းနည်းဝါးတဲ့လူလည်းတော်တယ်နည်းနည်းပြည့်ရဲ့မမတွေလည်းတော်တယ်ဝါးဝါးပိမ့်မိန်ကုန်တော်တယ်နော်ဟုတ်ပြီနော်ရှင်မြို့တော်သားပြီရှင်မြို့တော်သားပြီကိုတည်းချက်ပါရဲ့အခြေတွေက10ဦးပဲရပါမယ်အခြေတွေကခုနခရမ်းစိတ်ဆွဲသည့်ဈေးပြောတော့မယ်သမီးSurprise လုံးဝ amazing 18သိန်းတင်းနဲ့ပေးလိုက်ပါဟုတ်ကဲ့ပါဒရုန်းပထမအစမှာရောင်းသွားတဲ့စိန်ဆွဲတရား73သိန်းအဲ့ဒါကနည်းနည်းလေးပို့ပြီးတော့သေးတယ်အခုရောင်းသွားတာအကြီးအနည်းဆုံး25လောက်တိရောင်းလာ22 25ရောင်းလို့ရတယ်ပေးသွားတာဘယ်လောက်လဲ18သိန်းတော့တပည့်ကဲနောက်တစ်မျိုးလာပြီ20နေ20နေရာသဲတုံးလေးကဘယ်လောက်နဲ့ပေးမှလဲဆိုတော့20စိန်ဆွဲတိတွေက19သိန်းနဲ့နော်19သိန်းနဲ့အဲ့တော့20စိန်ဆွဲတိယူလို့မှတ်ပြီပို့ကြည့်တယ်ဒါအကြီးတယ်
ဒါလေး20ကျော်28 30 30စွစွကိုရှိုးပြပြီးစေကောင်းကောင်းရအောင်လုပ်ရတယ်။သူက20 20စိန်ဆွဲသည့်ယူလို့မပြင်မာရမ်းလာတယ်။ဒါလေး19နဲ့ရောင်းပေးလိုက်အခြေတွေကုန်ပြီနော်။အခြေတွေထပ်မမှန်တော့10ဦးပဲပေးလိုက်တာအခြေရဈေးပြောပွားကြီးလား။ခြေဈေးမပြောရသေးဘူး။ဈေးပြောမယ်အခြေရ။အခြေရလေဒီညရောင်းပေးတဲ့အခြေရ15သိန်းသမီး15သိန်းနဲ့ပေးလိုက်နော်။အခြေကြီး15သိန်း။အဲ့တော့ရအောင်ယူပါအခုတရုံလက်မှာကိုင်းပြထားတယ်20စိန်ဆွဲသိမယ်ဆို20စိန်ဆွဲသိယူပေးပါသူကဟုတ်ကဲ့ပါ19သိန်း19သိန်းနဲ့ပေးလိုက်ပါ19သိန်း20စိန်ဆွဲသိပါမမတို့20ကျော်ရောင်းလို့ရတယ်နော်20စိန်ဆွဲသိရ5ဦးပဲရမယ်5ဦးပဲရပါမယ်တဲ့5ဦးပါမရှိသေးလို့လားပြည့်စုံကြည့်ပါဦးတော်ပြီအပေါ်မှာပုံနာရတယ်မမတို့ဒီမှာ20စိန်ဆွဲသိတယ်နော်ဟုတ်ပြီနော်အခြေလက်စုတ်ကတဲလုံးလေးကဘယ်လောက်နဲ့ပေးတာလဲဆိုတော့ရွှေသားနှစ်ခုကတရံတရွေးနော်ကဲခုံခုံပြီးပြောခုံပြီးပြောဟုတ်ကဲ့ပါခဏလေးဒါလေးရောင်းပေးအောင်မယ်ဒါလေးကရွှေချိန်တပဲကျော်ဒါလေးက3သိန်းစုံယုံလေးနဲ့ရောင်းပေးမယ်ဒါလေးတွေကလက်ဆောင်ပဲပြပေးကိုယ်တိုင်မဲဝဝဒါလေးဆိုရင်ရွှေချိန်တပဲကျော်ရှိပါဒါ73ပဲရေနော်15ပဲရေမဟုတ်ဘူးနော်တခါလေးပြောတာ73ပဲရေစိန်လက်စွပ်တို့စိန်နဂတ်တို့စိန်ပြက်တို့မှသုံးတဲ့အရေးအယောအတွက်တစ်ချက်တစ်ပြားမှမပေးရအောင်အယောအတွက်တင်အောင်4သိန်းကျော်ရောင်းလို့ရတယ်တသိန်းကိုပြီးသွင်း9000ပြန်ချိန်3500မဟုတ်ဘဲဘူးရှုံးလောင်းနဲ့ထဲလဲဝေးရတာဖြစ်ပါတယ်ဒါလေးက3သိန်းစုံယုံလေးနဲ့ surprise လုံးဝ amazing ပါသူ့ကိုဘယ်လိုမှတ်မရမယ်ဆိုတော့ဟုတ်ကဲ့ပါအဲသူကမလက်စုပ်ယူလို့မှတ်ပြီအဲ့လိုပဲမှတ်လိုက်တော့ပိုက်တန်းပိုက်တန်းကိုသူက၄တန်းအောင်ရှိရပိုက်တန်း၄တန်းလက်စုပ်ယူလို့မှတ်လိုက်ရပိုက်တန်း၄တန်းလက်စုပ်ယူလို့မှတ်လိုက်ရတဲ့အတား၃သိန်းစုစုံနဲ့ surprise ပါပိုက်တန်း၄တန်းပိုက်တန်း၄တန်းလက်စုပ်ယူလို့မှတ်လိုက်ရပါဒါဒီတအားရောင်းရတယ်မမတို့ရအောင်ယူမနေ့ပြန်ဘကိုအိုင်ကိုစံတော်မှာဒီလိုက်ထဲမှာရောင်းတာတွေအကုန်ရမယ်ရန်ကုန်မန်းလေးပြူးနေဆိုင်တွေအကုန်လုံးမှာအရေးကြလဲရတယ်တစ်လ၃လ၆လတစ်နှစ်ချင်းရေးကြရတယ်ဒီလိုက်ထဲမှာမှတ်လာတဲ့ SS ကိုပြပြီးတော့ messenger ကိုပြင်ဖုန်းနံပါတ်လိပ်စာအတိအကျပေးရန်ကုန်မန်းလေးပြူးနေဆိုင်တွေအကုန်လုံးမှာလည်းတစ်ခါတည်းလိုက်လို့ရတယ်Icon Center ဘကောအမျိုးတွေအတွက်ကတော့အထူးခွင့်ရင်းနေတဲ့ဒီမနေ့ပြန်မှာရမယ်မနေ့9နာရီခွဲမှာတရုံနဲ့တွေ့ကျင်လာခဲ့ပါညနေ6နာရီခွဲထိရောင်းချပေးမှာဖြစ်ပါတယ်တနေ့ကုန်တော့ယတိကြိုက်တွေစိတ်နဂတ်တွေတရက်ဒီနေ့ရက်ဒီ3ရက်ဒီ4ရက်ဒီ5ရက်ဒီ6ရက်ဒီ size ုံရှိပါတယ်သိရာပိုင်းထောင်ပိုင်းကြီးကိုတရုံတို့ရောင်းချပေးပါတယ်နော်ဟုတ်ကဲ့ပါတရုံရှိရာစိတ်နေဆိုရင်6လပြည့်သွားပြီဆိုတော့လည်းလုံးဝအရှုံးမရှိတော့ဘူးဆိုတော့အလကားဝေးရတယ်လို့ပါပဲ6လအတွင်းအိမ်ကြီးအချက်နေနေတွေကားတွေဝယ်လို့ငွေလေးထုတ်ချင်တယ်ဆိုတော့တသိမှငွေ9000ပဲရောပါတယ်နောက်တစ်ခုကတဲလုံးကစဝယ်တဲ့အချိန်ကြီးကပစ္စည်းတစ်ခုတစ်ခုတိုင်းမှာတိန့်တဲ့ချီတိန့်ချီတိန့်ချီပြီးတော့လည်းတက်တာတဲ့အပြင်ကိုနောက်ပိုင်းအရောင်းလဲလုတ်တဲ့ခါမှာလည်းအများကြီးတွေတက်တာတယ်ဆိုတော့တစ်ထက်ကုန်းသုံးထက်ကုန်းငါးထက်ကုန်းအထက်ထက်ကုန်းပြီးတော့တက်တာနေတာဖြစ်ပါတယ်ဒါလေးတစ်ချက်ပါနော်ဟုတ်ကဲ့ပါဟုတ်ကဲ့ပါ။အော်ခဏကင်လိုက်တယ်တဲ့မိုးပြာရအောင်စိတ်ကမကင်ရင်ထက်အောင်လေးလားမသိဘူး။မမဒါလေးဒါလေးကဘလူးတိုဘတ်စ်လေးရမမဒီညမှာ25သိန်းနော်ဒါလေးက25သိန်းမမယူမယ်ဆိုတခါလဲမဲ့ messenger ပြေး25မမ38တွေပါရင်လည်းမပြောဘူးတုံးကရောင်းလိုက်နေအောင်တခါလဲရောင်းတာ25သိန်းရတာနော်ခဏလေးဒါ25အဆက်ရိုက်ပြီနော်မမ25ယူမယ်ဆို25ယူလို့မဲအဲ့ဒါတော့တူပဲရှိရောတယ်ပစ္စည်းမရှိတော့ဘူးအပိုလည်းမရအောင်ဒါရှိတဲ့လောက်ရောင်းပေးထားတယ်တကွင်းကိုသူကဘလုံးမဲ့မရမယ်ဆိုတော့ပိုက်တန်း၄တန်းလက်စုပ်ယူလို့မဲ့ပြီအရှမ်းပိုက်တယ်လိုက်ရှေ့ရနေတပွားမှမခွာနဲ့ messenger ပြေးဖုန်းနံပါတ်လိပ်စာအတိအကျပေးရွှေမျိုးတက်တရားရွှေမျိုးအောင်နေရပြန်ဟိုင်းပြီးလေးတန်းလက်စုပ်ယူလို့မှတ်ပြီးဟုတ်ကဲ့မြန်မာတပြည်လုံးအေးအောင်ဝေချင်ရပါတယ်100 200ပဲယူပါတယ်အဲ့ဒါလေးတစ်ချက်ပါဟုတ်ကဲ့ဒီ bluetooth ပဲလက်စုပ်လေးဆွဲသီးလေးအားစိန်ဆွဲသီးလေးအား20 20ယူ20 okay မှတ်ပြီး okay နော်ဒါ20ဟဲ့ဒါလည်း20ခဏလေးတော့ပါမလို့ကုန်ကုန်ပြီးပြောကုန်ပြီးပြောပြန်အောင်နေမှာလေဒါ20ယူမယ်နော်အဆက်ရိုက်ပြီး messenger ပြေးတဦးစီပဲရမယ်ယင်လာလေလို့ယင်ရမယ်ရွှေစိတ်တော်လေးမျိုးပါနဲ့20ယူ20 okay မှတ်ပြီးနော်20ယူမယ်20 okay မှတ်ပြီး20ယူမယ်20 okay မှတ်ပြီးရအောင်ယူရအောင်ယူလက်သွတ်ဖို့ပဲလိုပါတယ်20ယူမယ်20 okay မှတ်ပြီးနော်အဲ့ဒါလေးတစ်ချက်ရှိရဲ့ဒါလေးဒါလေးဒါလေးကခုနက20ထဲမှာပဲထည့်ပြီးလိုက်19ဟုတ်ကဲ့ပါမမတို့ခင်ရင်အများကြီးရောရောင်းရတယ်ဘဝကွယ်ခင်စိတ်ဆွဲသည်မမတို့ရအောင်ယူတော့လက်သွတ်ဖို့ပဲလို့ရယ်ရှဲဝန်းကြီးပြည့်ပြီဆိုငွေသား9000ရှဲ 2K ပြည့်ပြီဆို3000 2K ဒီတခါလေးရှဲပေး 2K ပြည့်ပြီဆို3000 5000တခါလေးပေးမှာတဦးက9000တသိန်းလှူချင်တာလှူသုံးချင်တာသုံးဝယ်ချင်တာဝယ်ဟုတ်ကဲ့စိတ်ငကတ်တက်ပြပေးမယ်မန်ရယ်ဒီခဏလေးတော့ဖိုက်တဲ့လက်စွပ်တွေသွတ်သွတ်လေးမှတ်ပေးသူကရွှေရင်တပဲကျော်ရှိတယ်ဟန်ကြီးတယ်ကြွားတယ်ပပွကျွကြီးကြွားကြွားထက်တယ်ကြီးသူကဝေးရတာဒါမှမိုက်တယ်သိလားအပြင်မှာလာကြည့်အရန်လာတယ်တကူလောက်ပဲစောင်းဝင်တင်းတုံးလိုလက်ထဲကိုပစ္စည်းလေးရောက်လို့စင်ပြေဆိုမှထက်ခါထက်ခါအားပေးချမ်းပေးအသည့်တွေကိုညွှန်ပေးဟုတ်ကဲ့အဲ့ဒီမြက်ကိုပဲတင်းတုံးကလိုချင်တာဟုတ်မမစိန်လက်စွပ်ထပ်ပြပေးမယ်မမစမ်းတက်ပိုင်ပန်လေးရမမခဏလေးနော်စိန်လက်စွပ်တွေမမတို့လူရမှာခဏလေးအခြေတွေကုန်ပြီနော်မရတော့ဘူးစိန်လက်စွပ်ကဒီမှာရောင်းပေးမှာခဏလေးတင်းတုံးဒီနေ့လဲလန်စတော့ဟုတ်ကဲ့ပါလာပြီဒီမှာလာပြီဘလူးတိုဘက်ကမရတော့ဘူးနော်မမ25သိန်းကမရတော့ဘူးမစိန်ကြရင်လားလို့ရင်ပေးလိုက်တာဟုတ်ကဲ့ 2K ပြည့်ပြီဆိုတာနဲ့တသိန်းငွေသားပေးမယ်ဟုတ်ပြီနော်9193136ကားတဲ့ဟုတ် 9193136လဲဆက်လို့ရတယ်မဲအဲ့ဒါမနေ့ကမှဆက်အဲ့ဒါရုံးဖုန်းနေအခုဒီည9112539
ဆက်လို့ရတယ်၄တုံများ၁လေး၉တုံများ၂တုံများ၈ဆက်လို့ရတယ်အခုဒီလုံးလက်မှာကိုင်းပြထားတဲ့စိန်နဲ့စွတ်တွေက၆သိန်းမပြည့်တဲ့ဈေးနဲ့ surprise တိုက်မှာဒီညမှာခုံခုံပြီးပြောခုံပြီးပြောမမတို့၆သိန်းမပြည့်တဲ့ဈေးနဲ့ surprise လုံးဝ amazing เนาะ၆သိန်းမပြည့်ဘူး၆သိန်းရော့ရော့လေးပဲเนาะ၆သိန်းရော့လေးဒီလုံးက၆သိန်းခွဲရောင်းလဲတဲ့လို့ဝယ်မှာ၇သိန်းရောင်းလဲဝယ်မှာတဲ့လုံးလို့စီရ၅ပြားမှပုံမလို့စင်နာတာဒီလုံးလေးပဲကဲစိန်နဲ့စွတ်တွေဘေးမှာပါစိန်တန်းနေပါ Royal Princess ပုံစံမျိုးမတရားရောင်းရတဲ့စိန်နဲ့စွတ်တွေတခါလဲမတ်စိန်နဲ့စွတ်ယူလို့ဒါမတ်ဒါမှမဟုတ် S number စစ်ယူလို့မတ်ပဲ S စစ်ယူလို့မတ်ပဲတမီ S စစ်တွေ S ဆက်ရိုက်တာပဲ Screenshot ရတော်တော်ရ Messenger ပြေဖုန်းနံပါတ်လိပ်စာအတိကြပဲလက်ထက်ရောက်လာရင်တော်ဝင်မယ်လို့သုံးဝင်ဝင်တယ်ဒီလက်စွပ်တွေတို့တို့တခါလေးအိုင်ကွန်စတာမှာလာယူမယ်ဆိုတော့သုံးဝင်ထိရောင်းပေးလို့ရတယ်မက်ဆေ့ချာမှာဆိုတော့တဦးကိုတခွင်းမယ်ဒါတို့ရဲ့သတ်မှတ်ထားတဲ့စီကံမယ်မမတို့ဒါဒီအိုင်ကွန်ကကြတော့ဘာလို့ပကိုးမှာရောင်းပေးလဲဆိုတော့တို့တို့ဒီပကိုးပွဲအနေနဲ့လာတဲ့အချိန်မှာကြုံဆုံတဲ့အတွက်ကိုဒါက surprise amazing ရွှေမျိုးတွေကိုပျော်စေခြင်းတဲ့အတွက်ပါဟုတ်ကဲ့ပါဒီညလိုက်မှာစိန်လက်စွပ်ယူမယ်ဆိုစိန်လက်စွပ် okay မယ်မင်း s number စယူမယ်ဆို s okay မယ်မင်း okay နော်ဆွဲစိုးတွေလာမယ်မမခဏလေးနော် PT ယူမယ်ဆို PT okay မှတ်မယ်ဆွဲစိုးနေတိုးစိုးတွေဒီနောက်မှာရော့6ရေးနေတိုးယူမယ်တခါလေးမှတ်မယ်15ပဲဒီမြေချက်ပြေးတွေအရော့6ရေးနော်အရော့6ရေးယူမယ်ဆိုတခါလေးမှတ်မယ်ဒါ15ပဲဒီမြေချက်ပြေးတွေပါဒါအခု6ရေးပြောကြည့်တခါလေးမှတ်မနေ့ကျ6ရေးနဲ့ရောင်ကျုံမျိုးတွေကိုညီတို့နော်သူတို့တောက်လျှောက်ပြောတာတော့လက်ဆောင်တွေပို့ပေါ်ပေးဖို့လည်းပြောတာတစ်ခုပဲတစ်ခုလက်ဆောင်တစ်ခုပဲတစ်ခုလက်ဆောင်3ခုပဲ3ခုလက်ဆောင်10ခုပဲ10ခုလက်ဆောင်ဒီတို့တို့ပေးပါတယ်မဲလောကနိုင်စရာမလိုပါဘူးမြန်မာပြည်မှာတူပဲရှိပါငွေတုံးပိုက်ဝိုင်တော့မရတဲ့ဈေးနဲ့လည်းပေးတဲ့ဒီဒီလိုမျိုးတို့တို့ဒီအိုင်ကွန်ပွဲပေါ့နော်အခုပကိုးမှာအိုင်ကွန်စတာကြီးမှာ3ရက်တို့တို့လုတ်ပေးတယ်ပေါ့နော်3ရက်ပဲလုတ်နိုင်တယ်ခါရက်တစ်ပတ်လည်းမလုတ်ပေးနိုင်တာတော့ရွှေစိတ်တော်လေးမညိုးပါနဲ့နေတိုးယူမယ်ဆိုနေတိုးအယောက်5ရွေအယောက်6ရွေနေတိုးယူမယ်ဆိုအယောက်6ရွေနော်အဲ့ဒါလေးတစ်ချက်ရှိရဲမမတို့5ရွေကျိုးတွေလာမယ်5ရွေကျိုးကပလဲတန်ကျိုးတွေ5ရွေနဲ့ပေးမယ်နော်တစ်ချက်တင်နေတော့မပါဘူးပေါ့နော်မမတို့အဲ့ဒါလေးတစ်ချက်ရှိတယ်ဒါက6ရင်းအပြာစို classic အပြာစို၄နေတို့ချိုး၄အဲ့တော့ရှောက်အောင်ယူလက်သွက်ဖို့ပဲလိုတယ်တို့တို့ပေါ့နော် cashback တွေလည်းပြန်ပေးတယ် cashback ဆိုတို့တို့ကကြိုးပြီးမကျင်ကြတာဘူး surprise ပေးလိုက်တာရွှေမျိုးတွေကိုအာသိန်း100ဘူးသိန်း200ဘူးသိန်း300ဘူးသိန်း900ဘူးအဲ့လိုပြည့်တယ်မမတွေဆိုတို့တို့သိန်း100အောက်တွေလည်းပေးတယ် surprise ပေါ့နော် cashback ပြန်ပေးတာငွေသားအဲ့ဒါကတို့တို့ကြိုးတင်ကြောင်ညာထားခြင်းမရှိဘဲနဲ့ရမယ်လို့မရည်ရွယ်ထားပဲနဲ့မမျော်မှန်းထားပဲနဲ့ပေါ့နော်ရသွားတယ်ဆိုပုံမပြောဘူးလားအဲ့လိုမျိုးဒရုန်းကို surprise တွေလည်းတိုက်တယ်ရွှေမျိုးတွေကိုအဲ့ဒါဘာလို့လဲဆိုတော့ဒါဒရုန်းတို့လုတ်ပေးနိုင်တာကိုရောက်တဲ့အချိန်မှာဒါဘကိုးအမျိုးတွေကအခုအလှည့်ကြတာဆိုတော့ပေါ့နော်ဘကိုးအတွက်ကလုံးဝအတိုင်းထက်လုံးပေါ့နော်အရန်ကိုအထူးခွင့်ရေးကြီးရဒီဘက်မှာဘကိုးအလှည့်ကြတာဆိုတော့ဒါဘကိုးမှဒရုန်းတို့လုတ်ပေးတာပါဆိုတော့ဒရုန်းတို့သိန်း100အထက်သိန်း100အောက်အကုန်လုံးကို cashback ပြန်ပေးတာလည်းရှိပါတယ်လက်ဆောင်လည်းပေးတယ်အဲ့လိုမျိုးပေါ့နော် surprise amazing ပေါ့လုတ်ပေးတာနေတိုးချိုးကြီးမမတွေနေတိုး okay မှတ်ပြီ okay နော်သူက15ပဲဒီမြေချက်ပြေးတယ်ဟုတ်ကဲ့တန်ချိုးတွေကကြတော့9ရွေးနော်ဒီညမှာဒီတန်ချိုးတွေက9ရွေးဟုတ်ကဲ့ပါအဲ့ဒါလေးတစ်ချက်ပါနေတိုးချိုးကကြတော့မမ10သိန်းကျော်ကျော်နော်10သိန်းကျော်ကျော်သူကအလျော့9ရွေးအဲ့ဒါလေးတစ်ချက်ရှိတယ်လက်ဆောင်ကဘာလေးပေးလဲလက်ဆောင်ကအများကြီးပေးတာမမဆိုင်လာခဲ့မမရဆိုပို့တိမယ်ဒါပေမဲ့ဒရုန်းဆိုင်ကိုလာလိုက်ပြီဆိုမမတို့တစ်ခုဝယ်မယ်သူက3ခုဝယ်တယ်3ခုဝယ်မယ်သူက5ခုဝယ်တယ်5ခုဝယ်မယ်သူက9ခုဖြစ်သွားတယ်ပြောချင်တာဗာလဲဆိုတော့3ခုဝယ်3ခုစာတက်တာလေ5ခုဝယ်5ခုစာတက်တာလေ10ခုဝယ်10ခုစာတက်တာဒီသဘောပဲမြန်မာဝယ်နိုင်နိုင်လို့မြန်မာတက်တာမယ်ဒါပေမဲ့ဒရုန်းပြောချင်တာမမတို့လိုအပ်မှာဝယ်အဲ့ဒါလေးတစ်ချက်ရှိတယ်ရွှေရှိငွေရှိတယ်စိန်ရှိငွေရှိတယ်အကုန်လုံးမဝယ်အကုန်လုံးမငါပေးနော်ပေးလေဆိုတာတောက်ထဲတောက်လို့မကုန်ဘူးဒရုန်းကတော့ဒီစေတနာပဲထားတယ်ဒရုန်းကိုလည်းကိုရှောက်ကိုလည်းကိုဖောက်တယ်မနာလိုကင်းဝင်တို့ရှင်ကလက်ငင်ဒိဋ္ဌဓမ္မဝေဒနီယအကျိုးပေးတယ်ခုနှစ်ရက်တွင်းခုနှစ်လတွင်းခုနှစ်နှစ်တွင်းအကျိုးပေးတယ်ကိုပြုတိကံတရားကိုထံမဲ့ပြန်လာတာမိသူစီမှာမသွားဘူးအရေးလိုနောက်ကလိုက်တာဒါကြောင့်လေကျမဒရုံးလေးဆိုတာဒီနေရာရောက်လာလုပ်ငန်းသူစီပွားသူများမုဒိတာပွားပေးပါကျမဒရုံးလေးဒီဟုတ်ကဲ့ပါကိုလန်ကိုရှောက်ကိုလန်ကိုဖောက်နေတာဖြစ်ပါတယ်အဲ့တော့ဒီမှာတစ်ချက်ရှိုးပေးဒီကြိုးကြီးတွေဆိုအရန်မိုက်တယ်နော်ဒါတွေကစတော့အယောငါးရွေးပါဒါလေးလဲသူက7သိန်းဝင်းကျင်ပဲကြာတယ်အယောငါးပြီနော်ရှင်ချင်းတမသားကျော်ရှိရဲ့အဲငါအဲသူကဟိုပါတော့ငါးပဲသား6ပဲသားဒါလေးဆိုရင်အယောငါးရွေးဖြစ်ပါတယ်ငါးရွေးနော်သမီးနေတိုးတွေအပြားတွေ6ရွေးရောင်းရတယ်နော်ညို့ပထားအောင်ကြုံမျိုးတွေကိုစိန်လက်စွတ်တွေကယူမယ်ဆိုတခါလဲမှတ်ပြီစိန်လက်စွတ်ယူမယ်မမတွေစိန်လက်စွတ် okay မယ်မစိန်လက်စွတ်ကဘယ်နဲ့ဥရမှာ28ဥပဲရမယ်မမတို့ surprise လုံးဝ amazing 6သိန်းမပြည့်ဘူးမမတို့တို့က6သိန်းခွဲယူလိုက်တော့ဆိုလဲယူမှာမမတို့ကဒါမဲ့မမတို့စီက၅ပြားမှပုံမလို့ဂျင်တာဒရုန်းလေးပဲနေပြီးတော့မှဒရုန်းတို့၆လပိုင်းမှာ surprise တစ်ခုရှိပါတယ်မိတိလာနဲ့တောင်ကြီးကိုမကြခင်မှာလာခဲ့ပါမယ်ဒရုန်းတို့တနေရာသွားပြီဆိုတော့နှစ်ခုဆက်ဆက်သွားတာပေါ့အခုကပြည်ရလေမကိုးဆက်တာအခုမိတိလာနဲ့တောင်ကြီးကိုလာဖို့အစီအစဉ်ရှိတယ်နော်ကြိုပြောထားတာဟုတ်ကဲ့ပါအဲ့တော့ရှောက်အောင်ယူပါလက်သွတ်ဖို့ပဲလိုပါတယ်ဟုတ်ကဲ့ပါရှင်မျိုးတော်သားပြီရှင်မျိုးတော်သားပြီကိုတဲ့ရစ်စ်ပါတယ်ခုံခုံပြီးပြောခုံပြီးပြောဒီကလက်သွက်ဖို့တော့လိုတယ်အဲ့တော့ဟုတ်ကဲ့ပါမနေ့ကို9နာရီခွဲဒရုန်းနဲ့တွေ့ကျင်တယ်ဆိုလာခဲ့ပါ9နာရီကျဆောရင်တော့ဒရုန်းနဲ့မတွေ့ရပါဘူး9နာရီခွဲမှဒရုန်းရောက်ပါမယ်
ဘကောအိုင်မစနာအဲ့လိုချိန်တာပါနှုတ်ဆိုမိုးမလိကနေရလာတာဘကောကမျိုးရတာဝရိယကောင်းတယ်တကယ်အရန်ဝမ်းသာပါတယ်တအားအပေးတာနော်ဂျေဆုအများကြီးတင်တယ်အဲ့တော့စိန်လက်ဆုညီမမပါလေစိန်လက်ဆုโอเคမမဒီဟာဘေးမှာပါစိန်တန်းနေပါတယ်တော်တော်လက်တိုင်းကုံတော်တယ်သီလားနည်းနည်းပြည့်တယ်မမတွေကြီးတော်တယ်တမီလက်တိုင်းအကြီးတွေကြီးပါတယ်နော်အမခင်ရင်စိန်ဆွဲသေးတယ်ခုနဘလူးတူးဘတ်စ်တွေကုန်ပြီနော်မရတော့ဘူးမမတ်နေတော့အခုစိန်လက်ဆုပ်ယူမယ်ဆိုစိန်လက်ဆုပ်โอเคမမေးစိန်နဂတ်နောက်ဆုံးပဲအိမ်ထဲလည်းတစ်မျိုးရောင်းပေးမယ်တမီခုနတော့စိန်နဂတ်တစ်မျိုးဈေးပြောပွားလာထောက်သိမ်းဘယ်ရလေးဈေးပြောဖို့လိုသေးလဲအများကြီးရှိအဟိုဟွာလေးဘယ်ရလေးလဲဟုတ်ကဲ့အဟိုဟွာလေးထောက်သိမ်းမပြည့်တာ S number 5တမီထောက်သိမ်းမပြည့်တာဘယ်ရလေးလဲအမောင်ပြန်ပြပေးပစ္စည်းမမဟုတ်ဟွာစိန်ကိုအဓိကထားပြီးအသာပေးတယ်ဟာထောက်သိမ်းမပြည့်ဘူးထောက်သိမ်းရော့ရော့လေး58နဲ့ရောင်းပေးလာ58ဒီဟာကဟိုဟာစိန်လက်စုတ်ဒီစိန်လက်စုတ်ကကြတော့ तू อ่ะဟုတ်ကဲ့ပါ surprise လောက amazing မှာ6သိန်းရော့ရော့လေးပဲအဲ့ဒါစိန်လက်စုတ်ဟုတ်တယ်6သိန်းရော့ရော့လေးပဲရောင်းပေးလိုက်ဟုတ်စိန်နဂတ်တွေနောက်တစ်မျိုးလာပြီဒီမှာအကြီးကြီးပဲကဲအဲ့တော့မမတို့ရအောင်ယူမယ်နော်လက်သွက်ဖို့ပဲလိုတယ်ဒါကြီးတစ်ချက် show ပေးနော်ဒါကြီးဆိုလက်ရှိဈေးကွက်မှာ10သိန်းချော်ချော်ရောင်းလို့ရတယ်17သိန်း12သိန်း13သိန်းရောင်းလို့ရတယ်4000ဆက်ဆက်တယ်အရမ်းပိုက်တယ်မန်းလေးမှာ online မလုပ်ဘူး live လွှင့်မယ်မန်းလေးနဲ့ view နဲ့ဆိုင်မသွားရသေးဘူးကြော့ပြန်အောင်မယ်ဟုတ်ဒီကနေတတော်အော်ရန်ကုန်တော့မပြန်ပြစ်သေးဘူးတခါလေးဆက်မှခကြီးရကဲမမတို့ဟောဘကုံးမဆိုင်ဝဲလာမယ်ဘကုံးကမမကြီးဒါပြောတယ်စူးစားပါမယ်တို့တို့အရင်ပြောကြတယ်တို့တို့စီစဉ်ပေးပါမယ်နော်ကျွန်မပြောသေးပါဘူး surprise ဟုတ်ကဲ့ခုနအခုနောက်ဆုံးရောက်တဲ့စိတ်နဂတ်အစီးပြန်ပြီးအဲ့ဒီစိတ်နဂတ်အစီးတွေပြီးအဲ့ဒါက तू आ ဟုတ်ကဲ့ပါ surprise လုံးဝ amazing ပါသူကဟုတ်ကဲ့ပါ10သိန်းလဲမကျော်ဘူးသူက17သိန်း13သိန်းရောင်းလို့ရတယ်9သိန်းမပြည့်တဲ့ဈေးနဲ့ surprise 9သိန်းမပြည့်ဘူးသမီးစိန်နဂတ်ကြီးမှဆိုစိန်နဂတ် okay မှန်ပြီနော်စိန်နဂတ်ကြီးလို့သာမှန်ပြီ4000ဆက်ဆက်အကြီးကြီးနေတာအကြီးကြီးကြိုက်တဲ့မမတွေတို့ကခုနစိန်လက်စုပ်ကသမီး9သိန်းနဲ့ဟိုဟာနဲ့ရောင်းပေးလိုက်59ရောင်းပေးလိုက်59နော်တို့6သိန်းဝယ်ယူဆိုလဲတဲတို့ယူမှာတည်တယ်ကဲအဲ့တော့စိန်နဂတ်ကြီးမမတွေကစိန်နဂတ်ယူ okay မှန်ပြီ okay နော်အဲနှစ်ဆွဲနဲ့ရောင်းပေးမယ်ဒါတွေကဟိုဟာ15ဘိတ်နှဆွဲနှခွင်းနေ15ဘိတ်နှခွင်းနေနှဆွဲနေအဲ့ဟိုဟာလည်းရောင်းပြီးလိုက်အယောနှွေးနှခွင်းယူမယ်မမနေနှခွင်းဒါ15ဘိတ်နှခွင်းနေ15ဘိတ်နှခွင်းနေယူမယ်ဆို15ဘိတ်နှခွင်းကအယောနှွေးတမိဟိုဟာလေး73ဘိတ်နှဆွဲနေထုတ်တာဒါ15ဘိတ်ဒီ15ဘိတ်နှဆွဲနေယူမယ်ဆိုရင်အယောနှွေးဒါအယောနှွေးနဲ့15ဘိတ်နှဆွဲနေပါမနေ့ပြန်ဒီ screen shot ကိုပြပြီးတော့ဘကိုအိုင်ကိုစန္ဒာမှာနောက်ဆုံးပဲအိမ်ထဲလည်းလာယူလို့ရတယ်ဒရုန်းနဲ့တွေ့တင်တော့မနေ့9နာရီခွဲရအောင်လာခဲ့ပါ9နာရီခွဲဒရုန်းနဲ့တွေ့ရပါမယ်ဟုတ်ကဲ့ပါဒီတက်စောစောလာရင်တော့မရောက်သေးပါဘူးညနေ6နာရီခွဲတည်းရောင်းချပေးပါမယ်တနေ့ကုန်ရောင်းမိပါပါနန်စတော့ရောင်းမိပါပါမနေ့ပြန်လူကြီးတွေတထောင်သာစီစဉ်ထားပါတယ်ရွှေမျိုးတထောင်သာစီစဉ်ထားပါတယ်နော်အရေးကြဘကိုမှရတယ်မမမနေ့ပြန်တရက်ရပါမယ်အရေးကြဟုတ်ကဲ့ပါရန်ကုန်မန်းလေးဖြူးလေးဆိုင်တွေအကုန်လုံးမှလည်းအရေးကြရပါမယ်မနေ့ပြန်တရက်ပါအခုတောက်ကြစနေသွေးဒီ9လပိုင်းတစ်လလုံးကအရေးကြပေးပါတယ်ဒါပေမဲ့3ရက်ပေးတာပါတောက်ကြရဲ့စနေရဲ့တနင်္ဂနွေရဲ့3ရက်တည်းပေးတာပါစိန်နဂတ်ယူမယ်ဆိုစိန်နဂတ် okay မှမင်းနဂွေယူမယ်ဆိုနဂွေနဂတ်ယူမယ်ဆိုနဂတ်တခါလေးဈေးလေးတွေမှတ်ထားပြီနော်ကဲရအောင်ယူရအောင်ယူလက်သွက်ဖို့ပဲလိုပါတယ်အဲ့ဒါလေးတစ်ချက်ရှိပါတယ်15ဘိတ်လက်ကောက်ဒီ15ဘိတ်လက်ကောက်ဒီဒီဘောလုံးလက်ကောက်တွေရပါမယ်မမတို့ဒီဘောလုံးတွေဆိုရင် तू ကတကွင်းကားဝတ်တာတွေပါမူလီပတ်တာမူလီတွေနဲ့ပါမူလီတွေနဲ့ပါဒီ15ဘိတ်လက်ကောက်တွေဒါရပါမယ်15ဘိတ်လက်ကောက်တော့မသိအရှမ်းမနေတော့တာဟုတ်ကဲ့ဒါ15ဘိတ်ပွက်တက်လက်ကောက်ကြီးသူကဘောလုံးလက်ကောက်ကိုမှမူလီပတ်တာနဲ့စော်ဝါဝပိမ့်ပိမ့်တော်တယ်လက်ကုံတွေပါကြီးလဲတော်တယ်အဲ့တော့15ဘိတ်လက်ကောက်ဒီပုံတွေရပါမယ်နော်ဒါလေးဆိုရင်မမတို့အယော့ကတဲလုံးလေးဘယ်လောက်နဲ့ပေးမှလဲဆိုအယော့၄ရွေးအယော့၄ရွေးတခါလေးယူမယ်ဆိုမှတ်ပေးအယော့၄ရွေးနော်15ဘိတ်လက်ကောက်အဲ့ဒါဆိုနှစ်ဆွဲယူမယ်ဆိုနှစ်ဆွဲဒါကြီးတွေရောင်းမယ်ဒါကကြတော့ကိုရီးယားကြောက်ပါစိတ်မဟုတ်ပါဘူးနော်ကိုရီးယားကြောက်ကြောက်ဆိုတော့သူကတအားဖြက်ဖြက်လူးနေတာပဲစိန်ချက်ပူလက်တယ်ကိုသူကအရန်လက်တယ်ပေါ့နော်သူကဘာဆိုကိုရီးယားကြောက်တယ်မို့လို့သူကကိုရီးယားကြောက်ပါသူကကြတော့ကိုရီးယားကြောက်နှစ်ကက်တွေပါ73ဘိတ်နဲ့ခတ်ထားတဲ့ကိုရီးယားကြောက်ကိုမှသူကအယောထွက်လုံးဝမပေးရဘဲနဲ့ရွှေချိန်နှစ်ပဲဝင်ချိန်ရှိပါတယ်သူက9သိန်းစွစွနဲ့ surprise ပါဟုတ်ကဲ့ပါကိုရီးယားကြောက်ပါမြန်မာတပြည်လုံးအရောက်ဝင်ချိန်ပို့ပေးပါရဲ့ဟုတ်ကဲ့ okay okay ပါလက်ကောက်ယူမယ်ဆိုလက်ကောက် okay မှတ်ပေးပါကဲရွှေမျိုးတော်သားပြီရွှေမျိုးတော်သားပြီကိုတဲ့စစ်ပါရဲကဲဒီမှာဒါလေးကကြတော့အဲကိုရီးယားကြောက်နှကက်ယူလို့မှတ်လဲရတယ်ကြောက်နှကက်ယူလို့မှတ်လဲရတယ်သူကတော့ကြောက်ပေါ့နော်အပြင်မှာတော့အကြီးကြီးပေါ့တအားကြီးရဲကြွားရဲဇာရဲနှကက်ကြီးတွေပေါ့နော်အဲလိုမမီစင်ကျင်လဲရတယ်ကိုတိုင်လဲဝတ်လဲရတယ်လက်ဆောင်ပဲပေးပေးကိုတိုင်ပဲဝတ်ပြန်မဲရအောင်ကိုစလဲမမတွေ၅သိန်းဝင်ကျင်တဲ့ surprise ပါအဲ့ဒါလေးတစ်ချက်ပါစံကားပဲဘလုံးလက်ကောက်လေးနဲ့ရွှေချင်းပြောပြပါဦးနော်ထိုင်ကျင်တာတော့ထိုင်ကုန်လည်းမရှိဘူးတော့ခေါက်ကလေးလောက်ပါတော့ကြိုက်လာပြီကဲအဲ့တော့ဘလုံးလက်ကောက်ယူမယ်မမတွေရဘလုံးလက်ကောက် okay မှန်ပြီဘလုံးလက်ကောက်ယူကဲအဲ့တော့ဘာလေးထိုင်ရောင်းမရအောင်ပါလဲအဲ့ဒါရောင်းမယ်လေဒါပါစံကားပဲလားဒါ73
ခုန55ပဲရင်းနဲ့ဆွဲနေကကအဲ့ဒါအယောနေရွေးနော်နဆွဲနေတဲ့ကွင်းအယောနေကဲဒါလေးကကြတော့တရံကိုအဲ့ဒါလေးရောင်းမိမယ်ဒါတစုံနှစ်ရံဒါဟုတ်လားဒါအဲ့ဆိုဒါကကြတော့တင်းလုံးလို့တဲကျော်လို့နှစ်ရံကိုနှစ်ရံကိုသူအယောတွေလုံးဝမပါဘူးနှစ်ဖူးတွေဟာတရံနဲ့လိုချင်လဲပို့ပေးမယ်ဟိုဒါမှနှစ်ရံယူပါဘာလို့ဆိုဒါနှစ်ရံယူတဲ့နေတယ်မှာပါတယ်နှစ်ရံကို13800နှစ်ရံကို13800နှစ်ဖူးတွေနဘူးတွေကလက်ဆောင်ပဲပြပြကိုယ်တိုင်ပဲဝေပေါ်ပါပဲဝေနှစ်ရံကို13800နှစ်ရံယူလို့မှတ်ပြီနဘူးနှစ်ရံယူလို့မှတ်ပြီနဘူးနှစ်ရံကို13800ဒီနဘူးတွေကဒါကြီးတွေကကြတော့နဘူးတွေအဲဒီအဲငကတ်တွေပေါ့နော်ဒီငကတ်တွေကကြတဲ့ရံကို13400သူကကြတော့ဟွာလေသူကဒိုင်းမိုးပုံစံလေးတွေအသေးလေးတွေကျဲလေးတွေပန်းမွန့်လေးတွေအဲပြီးတော့စက်ကြပုံလေးတွေတရံကို13400မဖုန်းနံပါတ်မမှန်းနဲ့နော်အဲ့ဒါလေးတစ်ချက်ရှိရဒရုန်းတို့ရွှေနန်းသူကနေ39513123493493493293493ရှိကိုဖုန်းလေးဆက်ပေးပါငွေမလွဲခင်ဖုန်းလေးတစ်ချက်ဆက်ပေးဖို့ဒရုန်းကမေတ္တာရက်ခံပါလေ100,000ပဲယူပါလေအများကြီးမလွဲပါနဲ့အဲ့ဒါလေးတစ်ချက်ရှိပါလေဟုတ်ကဲ့ပါမနေ့ပြန်အိုင်ကွန်စင်တာမှာနောက်ဆုံးပဲအင်းနဲ့လည်းဒရုန်းနဲ့တွေ့ကြမယ်အဲ့တော့ဒီဟုတ်ကဲ့ပါငကတ်ယူမယ်ဆိုငကတ်โอเคမှတ်ပေး13400တရံကို13400ကဲမရတဲ့လူညာဟေးဘယ်ဟာဈေးပြုံးကြနေလဲ Okay ပါ S number 1စိန်လက်စုက8သိန်းမကျော်ဘူး9သိန်းနဲ့8တောင်98 S number 1စိန်လက်စုက98ဘယ်ဟာဈေးပြုံးကြနေဥစီ3နဲ့3နဲ့လက်စု3သိန်းစုစုံနဲ့3သိန်း200ဥစီ3နဲ့လက်စုကမမတို့3သိန်း200နဲ့ပေးလိုက်တာเนาะဒီညမှာဘာကြံသေးလဲသွေးကြောင်းပြင်လက်စုသိန်းသွေးကြောင်းပြင်လက်စုကလည်း3သိန်းစုစုံဟုတ်လားသူက30နဲ့3သိန်းနဲ့3,200နဲ့ခင်ဗျာ3,200ဥစီသွေးကြောင်းမြင်လဲဆို3,200ပြီးတော့ဘာပြောဖို့ကြံသေးလဲစီဟုတ်ကဲ့စိတ်ဟောစိတ်အန်ချင်းလားဟန်ချင်းလားပြပါဦးဟန်ချင်းရဘယ်ဟာဈေးပြောပြရခဏလေးနော်နည်းနည်းလေးဟိုက်နေပြီတဲရုံးနဲ့တွေ့ရင်အတန်းထွက်လာတွေ့ချစ်ပေးပါအောင်အားကိုးပါရဲ့မနေ့ပြန်ပါနောက်ဆုံးမိတ်အိတ်နဲ့လည်းတွေ့မယ်နော်ရှင်မျိုးတော်သားလေးအရင်ချစ်ပါတယ်တဲရုံးတကယ်ချစ်ပေးတာအချစ်တွေကိုမြင်ရပါတယ်တကယ်ပါအခုနေပေါင်းလုံးသွားတဲ့ခါကျပို့ပြီးညင်ရပါအခုဒရုန်းပြည်ရနေပကိုးလာတယ်ပကိုးကြောင်းလဲတီးရတယ်ပြည်ကြောင်းလဲတီးရတယ်ဟုတ်ဒရုန်း7သိန်းမပြည့်ဘူးဟို9သိန်းနဲ့8000နဲ့ရောင်းပေးလိုက်တယ်နော်98သိန်းဒီရန်ချင်းကြီးက9သိန်း8000နော်ခုံခုံမိတာပြောပါအယောတွေလုံးဝမပေးရပါဘူးစိတ်နဲ့ဆိုစိတ်လက်ကောက်30ကျော်အဲ့ဒါက34အင်း34အဲ့ဒါ48လောက်တီးရအောင်ရဘယ်ကြံသေးလဲစိတ်ငကားလက်ကမရောင်းပါဘူးမှန်သွားလို့လားစိတ်ငကားမရောင်းပါဘူးလားတ िश ူးပေးပါလားအင်ကြီးတို့ချုပ်ကိုနဆွဲလေးရမမသူကလေရွှေချိန်တက်တာလေကဲအဲ့တော့တခါလဲမက်ဒီလိုက်ထဲမှာမမမရသေးတယ်မမလေးခုလိုက်ကရက်တော့မှာမမတို့တော့နားတော့ဘာရရယူလို့မက်ဒီလိုက်ထဲမှာရောင်းသွားတဲ့73ပဲ75ပဲ white 9စိန်ဘာရရယူမဆိုဘာရရယူလို့မက်ပီတီယာ39000စိန်တကယ်တော့နဘူးကဘယ်နဲ့ပေးရလဲနဘူးက15ပဲလဲရှိတယ်မမခုနကတော့ဒိန်ရံကိုတသိန်းနဲ့ပေါက်လေတသိန်းနဲ့ဘယ်လောက်ရောင်းသွားလဲနဘူးလေအစုံရောင်းသွားတာအဲ့ဒါ73ပဲနော်မမနှစ်စုံကို3,800နှစ်စုံကို3,800တော့ရောင်းသွားသေးတယ်လေနဘူးမဟုတ်ဘူးလေဟိုကနှစ်ပုံစုံနဲ့ကတ်တသိန်းလေးသားအဲ့ဒါတသိန်းလေးသားက73ပဲဘာရရယူတခါတည်းမဲ့အဲ့ဒါဒီလိုက်စင်းကုန်ရမယ်9မိနစ်တွင်မှ9မိနစ်လား3မိနစ်ပဲရပါတယ်ချိန်ကြည့်လိုက်ရတော့အော်ငွေသားတသိန်းရယ်ငွေသားကားတော့ရပြေးမယ်နော်ဘာရရယူမယ်ဆိုတခါတည်းမဲ့ဘာရရယူမယ်အဲ့ဒီဘာရရယူလို့မှတ်ထားလဲဆိုတခါတည်းအဲပေါ့နော်ဒရုန်းတို့ဒီ9မိနစ်ပေးမယ်ဒီနေ့ကပျော်လို့ဘကုမတအားဝယ်စားတော့ပျော်နေရအတန်ဒီလဲဝင်တာဒါပဲစကားတွေလည်းအရင်ပြောရတာလေမပြောလို့လည်းမရဘူးကိုယ်တည်းရကိုယ်အတန်ကြားချင်တာဆိုတော့တွေ့တော့ညင်တော့မှပြောရတာလေဖတ်ပေးရတာအဲ့လိုမျိုးကိုယ်တည်းနေပေါ့နော်ဖတ်လဲဖတ်ချင်တာပေါ့နော်ဒရုန်းလည်းဖတ်ချင်တယ်ကိုယ်တည်းသိလောက်ကပြပါဒီမတီဗီတီမမပုံနေအများကြီးရှိတယ်မနေ့ပြပကိုးမီပကိုးအိုင်ကိုဆန္ဒလာခဲ့နော်ပကိုးမှာအလကားပေးသလိုလူပေးသလိုရောင်းဝယ်ပါမနေ့9နာရီပြရစားပြီလူဦးရေ1000စာအကျွေးမွေးချိတယ်ဘူး1000မှာရတယ်တရုံတို့နော်ဖလူတာကြီးလည်းမှာအများကြီးပဲနော်ကျွေးမာရတော့အများကြီးပဲဟုတ်ကဲ့ဟုတ်ကဲ့ပါစိတ်ဆွဲသီးမယွန်းတက်ပိုင်ကြီးလည်းစိတ်ဆွဲသီးကျင်နာစိတ်ဆွဲသီးတွေအများကြီးပဲပုံနေစိတ်ဆွဲသီးကတပန်းလောက်ချပေးပါစိတ်ကလေးတွေလည်းမမအဆုံးရှိတယ်ဟိုဟာလေးဟိုမနေ့ဘာရရယူလို့တခါလေးမှတ်ပြီနော်ဘာရရယူမှအဲ့ဒီမှတ်ထားတဲ့အတိုင်းတဲမှာဒရုန်းလုံးဒီ9မိနစ်အတွင်းမှာပေးပါမယ်နော်ဒီနေ့ license နဲ့အကုန်ပေးမယ်73ပဲ65ပဲ white 9စိန်လေးမျိုးလုံးကိုဒီ license တိုင်းလည်းရမယ်အရေးကြလည်းရမယ်နော်အရေးကြလည်းရတယ်တစ်လ3လ6လတစ်နှစ်ထိအရေးကြရတယ်မြန်မာပြည်မှာတဦးပဲရှိနော်
တူပဲရှိတာပါမှန်သောသစ္စာစကားပါဒလုံးပြောတဲ့စကားသိတာမှန်ကန်ခဲ့သည်ရှိတော်ဒလုံးဖြစ်တဲ့နောဆန္ဒတွေဒီတခင်ပြင်းနဲ့ပို့ပို့ပြီးတော့အောင်မြင်ပြင်းပြောက်ရပါလို့သစ္စာပြုပါတယ်ဒရုံဆောင်တဲ့ကိုဆောင်နမီးနေတဲ့သူလောကဘာလာနမီးကိုတိုင်တယ်ပြီးတော့ပြောပါတယ်အဲ့ဒါလေးတစ်ချက်ပါအဲ့တော့ဘိုင်းရယူလို့မှတ်ပြီးဆွဲကျိုးကမမရေဒီညလိုက်မှာရောင်းသွားတာနေဒိုးကျိုးတွေအပြားကျိုးတွေက6ရွေတန့်ကျိုးက5ရွေနဲ့ရောင်းသွားတာပါ15ပဲရေပါ73ပဲရေကတော့ဒရုံတို့ထက်ရောင်းပေးခြင်းနဲ့ဖတ်ထုတ်ယူမယ်ဆိုဖတ်ထုတ်မှတ်ပြီးလားဖတ်ထုတ်ယူမယ်ဆိုဖတ်ထုတ်ရောင်းပေးလားထုတ်ပေးလိုက်ပါအေးညီတို့ကလည်းမလွယ်တော့ဘူးလားတို့လည်းနားကျင်နေပြီကလေးတွေစိတ်လက်ကောက်လေးပြပေးပါလားမမစိတ်လက်ကောက်ဒုံယောင်းကဒီနေ့ကတရန်စိတ်လက်ကောက်ရယ်မမဘာရရယူတာမမမတို့လိုက်စေးလိုက်ပေးမယ်ကဲ5မိနစ်ပြည့်တော့မယ်မစားငင်မှာပြည့်တော့မယ်တော်တော်မှန်တော့ကိုတဲ့နှလုံးလို့ယောစိတ်ဆွဲသေးတယ်မမမက်ဆေ့ချာမှာဟိုဆိုင်နေရန်ကုန်မန်လေးပြုံးနေဆိုင်နေအကုန်လုံးမှာလိုက်စေးစိတ်နဲ့အကုန်ရတယ်လာခဲ့မနေ့ပြတရရရမယ်တနေ့ဦးနေနေဆိုအရေးကြလဲရတယ်နော်လိုင်းငင်ကက်ချ်ဝယ်မယ်ဆိုလဲရတယ်အဲတုံးတို့ပစ္စည်းရဲ့တံမိုးရဲ့တန်းပါစင်ကိုစသွင်းပြီးတလားနဲ့ရေးကြလို့ခြင်းလားတနေ့နဲ့ရေးကြလို့ခြင်းလား3လနဲ့ရေးကြလို့ခြင်းလား5လနဲ့ရေးကြလို့ခြင်းလားရတယ်တက်တဲ့ရှိရင်ငွေလေးနေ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 ရတယ်ပေါ့ပေါ့ပါပါလေးသွင်းအတိုးလဲလုံးဝမရှိဘူးနောက်တစ်ခုကမမတို့လက်ကင်းကိုသွားဝယ်မယ်ငွေတုံးနဲ့သွားဝယ်မယ်ဆိုရင်တော့မရတဲ့ဈေးဖြစ်စေရမယ်ဒါတော့အာမဘန်းနေခံနိုင်တယ်တခါလေးပြောတာနော်အဲ့တော့ဘိုင်းရယူလို့မဲ့အမှန်ထားတဲ့ဒီစကွင်ရှော့ကိုပြပြီးတော့မက်ဆေ့ချာကိုပို့လိုက်ခဲ့ရဈေးတစ်ခုရမယ်နော်ဒီနေ့လိုက်မှရောင်းသွားပြီးစီးတစ်ခုရမယ်ရသွားရင်စင်းနေအကုန်လုံးနာမည်ခေါ်ပေးမယ်ဟုတ်ပြီနော်ဟုတ်ကဲ့မနေ့ပြန်တဲ့အိုက်ကိုလာပါမယ်လာပါမနေ့9နာရီခွဲတွေ့မယ်နော်တို့တွေ့ချင်ရင်ဘယ်ချိန်လာမလဲ9နာရီခွဲမှရောက်မယ်နော်အရန်ဘကူကဝရိယကောင်းအစိုးကြီးတွေလာကြတယ်စံနာဖွင့်တာတော့7နာရီကျော်9နာရီမှဖွင့်တာအဲ့ဒါအစိုးကြီးတွေလာတယ်အဲ့တို့ကဒီမှာပြင်လို့စင်လို့မပြီးသေးဘူးပြင်လို့စင်လို့မစားရဲတို့လည်းမိတ်ကက်တွေတအားပြင်တာမဟုတ်ပါဘူးတို့အပြင်မှာလည်းတွေ့မှာပို့ပေါ်ပါပါပဲလာဒါပေမဲ့တို့ကမနေ့စာလေးလည်းစားရသေးတယ်တို့ဘာလို့တနေ့ကုန်နန်းစတော့ရောက်လာတာပထမနေ့မှာဆိုတို့မနေ့စာစားတာ4နာရီခွဲမှစားရတယ်အဲ့လိုမျိုးရှိရဲ့အချိန်တွေကဆိုတော့တတော်ကနည်းနည်းလေးအစာရင်ရရှိရဲ့ငငယ်တော့အထည်တွေရောင်းသွားဆိုရင်တတော်တို့ဒီလိုမျိုးကတော့မတက်ရပြီးစားတဲ့အကျင့်လည်းဖြစ်နေရဆိုတော့အဲ့လိုမျိုးအရန်ပေါ့ဟိုကျုံရင်ကျုံတို့စားရတဲ့အနေဒါဆိုတော့တတော်ကနည်းနည်းလေးအဲ့လိုစားရင်အောင့်နေရှိရဲ့ဆိုတော့လေးအောင့်တာပေါ့ဒီကတော့ဘလို့ယောဂကြီးလို့တော့မဟုတ်ပါဘူးနော်ဒါခန္ဓာရှိတော့ဝေနာရှိမှာပဲဒါအမှန်တရားပဲနော်အဲ့တော့တတော်အဲ့လိုမျိုးတွေရှိတယ်အဲ့တော့ဒရုံ9နာရီခွဲမှာတော့ရောက်မယ်အိုင်ကွန်စင်တာမှာဒရုံနဲ့တွေ့မယ်နော်ဘကူကမျိုးတွေမနေ့ပြန်နောက်ဆုံးပေးအင်းနဲ့လွယ်လူရောက်တောင်စာစီစဉ်ထားတယ်နော်ကျွေးမယ်ဒီဘက်ကဝင်လာဒီဘက်ကကျွေးမှာပထမနေ့ကပေါက်စီအလုံး900လူရောက်900စာကျွေးတာအစောကြီးကုန်သွားတယ်အဲ့တော့နောက်နေ့လဲကြာတော့ဒီနေ့ဒုတိယနေ့လဲကြာတော့တို့900စီစဉ်လိုက်တယ်စာစံကျော်ပွဲ900တပွဲကို2000ပေးရတယ်တို့ကကျွေးတင်တာပေးတင်တာအယူဆုံးပေးတင်တာရောက်တဲ့နေရာမှာတို့ကတော့နော်အသက်နဲ့ခန္ဓာတည်မြဲနေတဲ့များတို့လှုပ်ပေးလိုက်တာအစွမ်းကုန်ပေးဆက်လှုပ်ကင်သွားမှာပဲဘာလို့လဲနော်တို့ကလမ်းမေးမှာလမ်းမေးစေးရောင်းခဲ့ရတယ်လမ်းမေးစေးတဲ့ဆစ်ဆစ်ဒီမှာလမ်းမေးစေးတဲ့ပါအခုဒရုံတွေ့တဲ့မြင်နေအတွေ့ရကအာငါတို့ဒရုံလေးရွှေနှန်းသူကရွှေတိုင်းပိုင်ရှင်ကြီးအဲ့လိုပြောရင်ဒရုံကပြုံးမိတယ်ဘာလို့လဲဆိုတော့ဒရုံဘောကဒရုံဘယ်တော့မှမမေ့ဘူးဒရုံကအောက်ခြေရတက်လာတာနော်လမ်းမေးမှာလမ်းမေးစေးရောင်းခဲ့ရတယ်လမ်းမေးစေးတဲ့ဆစ်ဆစ်အဲ့တော့အခုမှလုပ်ငန်းစမဲ့လူတွေဆိုတော့ဒရုံအကုန်လုံးလက်တွဲခေါ်ပေးတယ်မမတို့လုပ်နော်နောက်ကျတယ်ဆိုတာမရှိဘူးကိုလှုပ်ချင်တဲ့အစိတ်ရှိဖို့ပဲလိုတယ်လှုပ်တဲ့ချိန်ကအကောင်းဆုံးချိန်ပဲအဲ့တော့စီပွားရေးလှုပ်ချင်တဲ့သတို့ရေဘလိုလေးလှုပ်လဲလှုပ်ပါတို့တို့လည်းငါတိငါတက်ငါမြဲကြီးတော့မဟုတ်တိတလောက်တတလောက်လေးတော့အမြဲတမ်း sharing လုပ်ပေးမှာဖြစ်ပါတယ်အဲ့တော့ဘာရရယူလို့မတ်မီဝိုင်းဆိုဒီလိုက်တဲ့မှာမှန်လာတဲ့ SS ကို message အောင်ပို့ဖုန်းနံပါတ်လိပ်စာအတိအကျပေးရွှေမျိုးအစ်တတရာဆယ်ရ2000ပဲယူလေဘာရရယူမယ်ဆိုငွေတွေလွဲဘာမှမရလို့ငွေပြန်အငဲ့ရင်လဲစိတ်မဆိုးအောင်နော်တခါလေးပြောတာတဲ့လုံးတော့ကလေးတွေဆိုရင်တအားကိုကြည်ကြတယ်ဒရုံးဆိုလည်းကြည်ကြတယ်ဒါပေမဲ့ဒုံဒုံစကားတခုကတဲလုံးတို့ကလိမ့်ပါတယ်နားထောင်တယ်ကိုသေးတွေကနော်ကလေးဆိုမရဘူးအဲ့တော့ပြောချင်တာတခါလေးလိုက်တယ်မှာပြောပါတယ်ဘာရရယူဆိုပြီးတော့ငွေလွဲတယ်ဆယ်ရ2000ဘာမှမရလို့ကလေးတွေဘက်ကငွေပြန်အန်းခဲ့ရင်လည်းစိတ်မဆိုးကြီးစိတ်မဆိုးကြီးအဲ့ဒါလေးတစ်ချက်ရှိပါတယ်ချစ်တယ်နော်အဘွားအရင်ချစ်တယ်တဲလုံးတို့ရဲ့တံပိုးရှိတဲ့ချိန်တွေရနေဒရုံးလေးလိုက်ကိုအချိန်ကုန်ကန်ဘေးကုန်ကန်ချစ်လုံးလုံးအားပေးတယ်ချစ်လုံးလုံးကြည့်တယ်ကိုယ်တိုင်လည်းဝယ်တယ်အတိတ်တွေလည်းညွန်ပေးတယ်ထက်ကထက်ကအားပေးစမ်းတယ်ဒရုံးလေးရဲ့ချစ်ရတဲ့ချစ်သူတွေမြန်မာနိုင်ငံအနှံ့ပြားရွှေမျိုးတွေကဘာရဲကရွှေမျိုးတွေဂျေစုအများကြီးတင်ပါတယ်ရှင်တက်ရှိချမ်းပါစိတ်ချမ်းသာလူရဆန္ဒတွေပြည့်စုံပြည့်ဝပါစေသူတော်ကောင်းတွေနဲ့သာတွေ့ဆုံကြုံတွေ့နိုင်ပါစေခန္ဓာစင်ရဲ့ကိုမခံစားရပါစေနဲ့ဟုတ်ကဲ့ပါဒါလေးကိုအမြဲတမ်းဆူတောင်းမြတ်တာပို့တာပါတယ်ဒရုံးအခုဘကိုးရောက်တော့လေအဲရောက်ချင်းနေပြီးနောက်နေပေါ့နော်တောက်လျှောက်ဒရုံးတို့တနေကုန်နော်ဖျားတွေဖူးတယ်ဘကုံးမှာရှိရဘုရားတွေပတ်ဖူးတယ်ဖူးပြီးတော့တို့အလှူတွေအများကြီးလုပ်တယ်။ရောက်တဲ့နေရာမှာခုနှစ်သားသမီးဘဝအဆက်ဆက်ကပဋ္ဌာန်းဆက်အကုန်လုံးကိုတို့တို့အမျှပေးတယ်။ဒီရဲ့အကျိုးတွေအကုန်လုံးအတင်းလုံးတို့အပြည့်ဝရမှာပါ။ဘာလို့လဲဆိုတော့တို့ကတို့လူသမ ्या အလှူတိုင်းဟာဒီတိုင်းတို့တို့ကဟိုတွင်းနေရနိုင်နိုင်ပြီးတော့လှူတာမဟုတ်ဘူးလေ။ဟုတ်လား။တင်းလုံးတို့ရဲ့နှစ်ဖူးအတွက်ချိန်မကြတယ်ဒါငယ်စဉ်တည်းကနေပူမရှောင်မိုးရမရှောင်
lembi mah lembi si yang ni ada buah ni dini ayau lah. No, unsur sugong ni singong ni pilih lah. Um, ye ni le yang biri. Ija, pasai si je ni. No, lete si yang wili ni ane. Ye so tung lah caw lah di ija biri. Eh, dahli tu saya si. Erok, okay ba. Ayat tu biar jisu mian aje mah. Erok drone lo biri nai nahu. Sangko biasa lo gay biri doa mah cepat. Okay ba, si. Erok, aku drone. Dilom nyore, aku so le tau caw drone lo bi gay bi, caw bi web bi. Aku so drone. Dini so mian nai biri. Dilom orang mian macam nai mau cini ya. Baso. Cerau tu yang kain ni, terus cerau kerana cebuai ni so aji je ni, tu je apa, bahkan ni kau macam ni jauh aro, so tapi macam terus lain macam ni lom yang, terus lain kan, tapi aku tanya kau macam ni lom yang, macam ni, ajaran aku dengan lom ni, kelilir lom ni, cija bi pior ni, aro terus apa, lom ni biar ni, siapa lom ni biar ni, aro di ni so ni, di ni so dah, bagu mana yang nara so, amya yang nara terus lom, nama nama ni ni, tapi macam orang mana ni mau. Ni makan orang lain lah, eh, di rumah susu lain lah, eh, adik aku drone yang aku surat, aku suruh dia drone sound ni, drone lagu, cuma ini jauh sahaja ni, lepas ni asyik ni, jauh dah, drone larau main, ni asyik naik jauh bisu, drone kat dalam, larau main, kat dalam ni larau main, larau ni cedok larau main, so bisu sound lah, mama dia, tapi urat sound sound lah, mungkin mana ni, ni dia, kebaya dia, drone cedek, suruh dia sound bila, aduh, drone awal suruh dia bawa respect, siapa, leza, drone cedek, suruh dia bawa, drone, perlu cedek ni mungkin yang orang lain kandung bila. Lain sama so, atau lawa terus tiada dah, buih ni lah. Aku lain dia oh, lain ni, cuma dua hari. Enak balu le so, ni dah pih, ni dah yah. Dah terlom tu, terlom ni ni, ni dah cari, terlom tu apa ni terlom ni dah pih. Eh cuma terlom atau yang cuma lah. Okay macam, kalau bayar juga dua hari, mana ni lo? Hobi no, ngam ni juga dua hari. Sangat juga ngam ni juga dua hari. Mana ni lo? Kay yah bi no. Oh dia ni mana ni asal go, po. Okay, cuma itu awak siapa orang ni? Aku ni cuma salah lah cecah ni. Tuan wali, ada balik. Tuan wali tuan orang ni. Tuan wali tuan orang tu wali malu yang ni buat kerja pun tuan wali. Oh, belum belum aku balik tu acol liu atau keliu, alumni acen liu cepat ni. Tuan wali tuan orang ni. Alumni walau luya nasi ni kau ni yang sah mabio salah mah. Alu salah rumah sahroji balik. Okay mah. Okay, okay. Lungen ni, ni cory ya, api lara, cilu. Cilai dah. Lungen, bawa lorong customer sesi dia. Mana dia ayun sana, mana sampai ini le, tuh me. Aku pergi mana lagi? How we know? Orang dia amiori le cedah, jadi semua ini aku bagua amiori. Lawa, lawa, janggung, no, janggung lumiu ekimi do. Lawa, terjadi dia wenai do, tegap orang. Mana tu sekarang mana drone di aku sana, kan mama ni leh nyentuh ini mama, no drone belum juga buat kue api jalan so, jisum nyai cemai. Oh, mama belum juga senjor mabjar aku lah, eh, hodir no senjor ni nyai, eh senjor ni yang cendih ya, eh, hello yang cendih yang malah buku kue, cemai kuasa. Okay, mana, ke hello, tu sama no, cakap video jalan ni aku ni lana yang lo drone, okay, mana, aku arah di Cakla bayi maro, jom lu molen balai, benia, metila, metila ni tangji. Nabi dua cakap boleh boleh ni, jom lu langai bu si balai. Ela balas, nabi dua mama ni, kakai satu kuna kore dua bono, nabi dua ni jom lu langai bu si. Ela ni cuma biasa ya. Surprise day mama lu bah. Pido ni metila ni tangji o, langai aw langai bah mesi. Tapi bini, pobi langai aw lu cusa bah mesi. Ho ho, piyau dong, piyau cumi dong sange lah, dong ini, yang kau ni, oh yang kau ni oke, sange, oh biasa me, pi mali, mali. Tapi malu ni, jauh jauh sini, dia ni, tak mesti ada apa, suai ini lah, suai ini dia, awak mah suai ini, ayam kau mah ni, dia awak mah bono, tahu beli, tahu bono, di kalau, tak mesti ada kau ni, he ayam kau ni lebih orang, cakap salah lah, je ni, malah cakap tahu ni, si ni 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 cakap lama macam, tu je ni ni cakap, kau like dah, suai ini lah, hala, sayang jauh lah, mah beno, pungsa mesti yo. Tila malu miao ni, tila tu dogang lu ni, ada ni piye awen ni, awen mana tu, ada bale, new balan lah bahko ada ni, mabio ada ucap kali, piye ni, ada sui ezi, bono piye awen masih ya sui ezi, jono new le macam tu, mama le macam tu, dekah we, wen sange le, dekah susu le, jaga sui wa le,
တကယ်ကြိုက်တယ်ပြည်ရောက်ထဆောင်းမှာအဲ့ဒီဆိုင်မှာဝင်စားပါအကုန်ကောင်းတာပါပြီးတော့ရင် तू ကငားလေးကိုကက်ဆိုတာကအရန်ထင်းအရန်ဆိုတာပတ်စံမပေးရဘူးပေါ့အလကားကျွေးတာပေါ့အရန်ဟင်းနေငားမျိုးလောက်ရှိတယ်အဲ့ဒါမှာငားလေးကိုကက်ကဆိုကိုအင်ရမောင်အလက်လေးလေးမောင်ကြီးမောင်လေးလေးတို့ရဲ့မောင်အတီးလေးလေးအလက်လေးအကြီးရပြည်ရ तू ကမောင်လေးကမြေမြေဆရာကြီးမြေတွေ तू ကင်လာတာလေ तू ရှိရမြေတွေတောင်းတောင်းပြီးဝယ်ပြီးတော့တဲတို့ရောင်းပေးနေတာတို့အဲ့ဒီမောင်လေးဆိုရင်ငားလေးဥကက်လက်ကားတောင်းတာငားဘွဲလောက်ရှိတယ်ငားငါမျက်နှာလေးပူပါတယ်မမအရန်ကောင်းတယ်ငားလေးဥကက်ချက်တာတဲ့ဟုတ်ဟုတ်မျိုးရှောင်းလမ်းမှာမျိုးရှောင်းလမ်းမှာဟုတ်တယ်မျိုးရှောင်းလမ်းမှာဟိုကလေအဲ့ဒါရွှေအိမ်စီနော်ပုံစံမေးလိုက်လို့စိုင်မားမှာဆိုလို့နာမည်မားမှာဆိုလို့အရန်ကောင်းလို့ပြောပေးခြင်းလို့မားမှာဆိုလို့ဟိုတွာကလေတူတူစားတဲ့အပွဲကိုလေဟိုကတော့အပွဲဂျိုယူပါလို့လေကိုတော်မြတ်တို့အချက်မေးဟုတ်ကိုကိုတရားတူအောင်ဘင်းတို့ကိုကြီးကိုငါငါဆိုင်မမမိလို့ဆွေစီဖြစ်ဖို့များတယ်နော်ကျုံပတ်တော့မှတ်ထားတယ်အုံနာကခက်ကောင်းကောင်းရဲ့အေးဟုတ်ပြီအဲ့ဆိုခုနမမတ်နေတော့နော်ဘာရဲရယူဆိုတာမမတ်နေတော့ကဲအဲ့တော့ငွေသား9000နဲ့တသိန်းနေပြီတူခေပြည့်ပြီလားတူခေပြည့်တသိန်းပေးမယ်ဟိုတပတ်ကလည်းရှဲကတူခေလည်းပြည့်သေးပဲနဲ့တသိန်းရပေးလိုက်ရပေးတယ်လို့ပေးတာပါပီတီတော့ယူရမလဲမသိသေးတာအေးဒီ ground 29နော်ဒီညရောင်းပေးသွားတာโอเคโอเคအဟောပေးအစ်စ်ယူတနိုင်ငံလုံးဝဆိုင်နေရွှေတွေအကုန်ထိမ့်ပေးတယ်အဓိကလေရွှေမျိုးတွေရာလေငွေထုံးတဲ့လာမမဟုတ်ဘူးနော်တို့ရှိမှာတသိန်းမဝယ်နှစ်သိန်းမဝယ်သုံးသိန်းမဝယ်ငါးသိန်းမဝယ်ဘယ်လောက်ဖို့ဝယ်တကယ်ရှိတဲ့ငွေလေးနည်းနည်းနည်းရနေပြော့ဝယ်နိုင်ရမယ်ရွှေလေးတွေစိတ်လေးတွေမြေလေးတွေပိုင်းဆိုင်စေးစင်းနေနော်အဲ့လိုမျိုးတို့ရောင်းပေးတာဟာဒါကြီးသိန်း900ဘဝယ်မှာသိန်း300ဘဝယ်မှာသိန်း100ဘဝယ်မှာတို့တို့အဲ့လိုသတ်မှတ်ထားတာမရှိဘူးရွှေနဲ့ဒုက္ခအနေနဲ့လက်ထဲရှိတဲ့ငွေနဲ့လာနော်အဲနောက်ပြီးတော့အခုတော်တော်များဆိုရင်အချားပစ္စည်းဘောင်ချာပစ္စည်းတွေဘောင်ချာပြောက်သွားလဲရတယ်ဘောင်ချာမရှိလဲရတယ်ဘောင်ချာရှိလဲရတယ်အကုန်လုံးချိန်တောင်းလုပ်ပေးတယ်မိထီလာလာမှာဆိုတော့ပြောပါရယ်လာပါပဲကိုတေရီကကိုချက်ပို့တက်ကြတော့ဟုတ် on ဒရုံးလုံးစီကိုအချားဆိုင်ရွှေတွေလည်းပြန်ရောင်းလို့ရတယ်ရတယ်အကုန်ဝယ်ပေးတယ်နော်ဝယ်ခြင်းဝယ်ပြန်ရောင်းခြင်းလည်းရတယ်ချိန်ခြင်းလည်းရတယ်ရောင်းခြင်းတာဝယ်ခြင်းတာချိန်ခြင်းတာအကုန်ရတယ်ဟုတ်ပြီတော့ချစ်တယ်တော့အဘွားငါမနစ်ပြည့်သွားလို့ဘာရရလို့ဆိုတာမမတ်ခိုင်းတော့တာနော်ကလေးဝမျိုးရောလာခဲ့ကလေးကဘယ်နာမှလည်းမသိဘူးနော်တင်းတလုံးစိတ်လက်စွတ်တရားလေးဒရုံးစီမှာလေးစိုက်စုံပါလေဗရမများနီလာစိတ်နေအစုံပါလေနော်ဟုတ်အဲ့တော့မနစ်ပြန်9နာရီခွဲမှာဘကိုးအိုင်ကိုစင်တာမှာနောက်ဆုံးပိတ်အိတ်နဲ့လည်းတွေ့မယ်ခုံခုံပြီးပြောခုံပြီးပြော73ပဲ75ပဲဝိုက်ကိုစိတ်လေးမျိုးလုံးရှိရဲ့ပါတာအကုန်ရောင်းခဲ့မှာနော်ကိုတဲတွေကိုဟုတ်ပြီနော်ဟုတ်ကဲ့ပါဟုတ်ကဲ့ပါအဲ့တော့စောစောလာမယ်စောစောဆိုတာဒရုန်းနဲ့တွေ့ချင်း9နာရီခွဲမှလာမယ်7နာရီမှလာတဲ့တော့ sorry လာစရံ2000ပဲယူမယ်နော်ဒီညမှာမြန်မာတပြည်လုံးအိမ်ရောက်ဝယ်ချင်ရတယ်အခုရောင်းနေတာပကိုးကနေရောင်းချပေးနေတာပါတဲ့ရေပကိုးအိုင်ကိုစန္ဒာမှာမနေ့ကနောက်ဆုံးပိတ်အိမ်နဲ့လည်းတွေ့မယ်နေတို့ချိုးကအယော6ရွေးမြေလိုက်လေးကိုစောင့်နေရမြေကမရောင်းပေးသေးဘူးနော်မြေကလက်ထဲရှိတာအကုန်ရောင်းသွားတာအေးမြေသမားတွေလည်းလည်းမီတင်လုပ်အောင်ပဲတော့ဒီအဖွဲ့နဲ့အမြင်တင်းနဲ့ဒရုန်းမီတင်လုပ်ပြီးတော့လေလက်ထဲအကွက်ကိုနည်းနည်းဟွာဖြစ်တယ်ဆိုဒရုန်းလို့နော်ညီလိုက်တွင့်ပေးနိုင်အောင်စူးစမ်းပါမယ်တော့စောင့်နေတာဒရုန်းစီရဆိုအကုန်ဝဲချင်တာနော်ဗာလေးပဲဝယ်ရဝယ်ရဗာလေးပဲပိုင်ဆိုင်ရအဲ့လိုဝဲချင်တာဟုတ်ကဲ့ပါကျေးဇူးအများကြီးတင်ပါတယ်ဒရုန်းလေးရလည်းအရန်ချက်ပြကျေးဇူးအများကြီးတင်ပါတယ်ဟုတ်ကဲ့ဟုတ်ကဲ့ပါညီလိုက်ကတော့ဒရုန်းတို့လောလောဆယ်တော့မရှိသေးပါဘူးဒရုန်းလက်ထဲရှိတာတော့ကိုတဲတွေကိုအရေးကြ3လ6လအထိပေးပြီးတော့ရောင်းပေးထားပါတယ်အဲ့တော့မြေဆိုတဲ့မျိုးကလည်းမြေဝယ်မကြပါပဲเนาะအခုရွှေတွေစိတ်တွေတဲလုံးလို့အတိဆုံးမှာတို့ဘလို့ရောင်းပေးတယ်ဆိုတော့အရင်တိုင်းတော့မရောင်းပါဘူးရှုံးကန်လည်းမရောင်းပါဘူးတို့ရမယ်မျက်ကိုသာရှော့ယူပြီးတော့အရင်အတွက်များများနဲ့ရောင်းချပေးထားတာပါเนาะမိတိလာလာရင်ကြင်ညာပေးပါဦးဟုတ်ကဲ့ဟုတ်ကဲ့လာခဲ့ပါမယ်မိတိလာကဒီ6လပိုင်းမှာစူးစမ်းပေးပါမယ်မိတိလာတောင်ကြီးเนาะနေပြီးတော့ဟိုကကြတော့တို့ပွဲတစ်ခုနဲ့အနေနဲ့လာရောက်ခဲ့ရမှာပါအဲအဲ့ဒီကမမတွေပေါ့เนาะအဲအဲ့ဒီကမျိုးကန်မမတွေဖိတ်ချမှုနဲ့တို့လာခဲ့ဖို့ရှိပါတယ်ရန်ကုန်ကန်တာယာဆိုင်လာပြီမယ်နော်ရတယ်နော်မမဟုတ်ကဲ့အဲ့တော့ရန်ကုန်ဆိုင်ရကြတော့အေယာဝန်လမ်းမကြီးပေးတာကေတာဝိုင်းရွှေနန်းတုကအာမခင်စိတ်ရွှေနာဆိုင်ဆိုင်ခွင့်နေမန္တလေး85လမ်းတောက်39လမ်းမပေါ့ပြူးလေခဲလဲလဲဈေးကြီးမိတတ်နေနောက်ပြီးတော့ကန်တာယာရှော့ပင်းစင်တာပထမတဲ့မြောက်ကလာဆိုင်တွေအကုန်လုံးမှာလာပြီးလို့ရပါတယ်ကိုတဲတွေအဲ့တော့ share ticket ပြည့်ပြီလားသမီးတစ်ချက်ပြောပေး share ဘယ်လောက်ရှိပြီလဲကဲအဲ့တော့မနေ့ကမှဒီညတော့တော်တော်ဆော့ဆော့အိတ်ဒီလိုက်ပြီးသွားပြီဆိုတော့တခါလေးအိတ်တော့မှနော်အဲ့မှာအော်ဆိုမနေ့ကျရင်စောစောထားရမယ်ကိုတဲတွေနဲ့တွေ့ရမယ်နောက်ဆုံးပေးအိတ်နဲ့လွဲပကိုးပွဲနော်ပကိုးပွဲကဝက်ဝက်ပွဲပါတကယ်စံချိန်ချိုးတာမဟုတ်အကုန်ချိုးတာကိုတဲတွေကအကုန်ကြော်တက်သွားနေပြည်တော်လည်းကြော်တက်သွားတယ်နော်ရန်ကုန်ဒီဒရုန်းတို့ရန်ကုန်မှာဖွင့်ပွဲစိုင်တွေဖွင့်တဲ့ကောင်ဖွင့်ပွဲတော်ကြော်တက်ပါတယ်ဒါပကိုးရဲ့ရောင်းရပါတကယ်ပါအဲပကိုးကမမတွေက
တကယ်ဝယ်လဲဝယ်နိုင်ကြပါလေ။နော်တခုလဲဝယ်တာမဟုတ်သုံးခု၅ခုအဲ့လိုဝယ်ကြတာပါ။တကယ်မှန်တော့စကားပါ။နော်အပေါ်ပြောတာတခုမှမပါပါဘူးဒါ drone light ကိုကြည့်နေတယ်မမလေး။နောက် drone ရဲ့ဒီ cyber လာပြီးတော့ဝယ်သွားတယ်မမလေး။ပြီးတော့ဒီ icon center မှာရှိတဲ့ဝန်ထမ်းတွေအကုန်သိပါလေ။နော်တအားအားပေးတာကျေးဇူးအများကြီးတင်တယ်။တောင်ဘူဘယ်တော့ပြန်လာမလဲဆိုတော့တောင်ဘူကတော့နည်းနည်းတော့တကြောပြန်ဖို့အတွက်နည်းနည်းကြာပါဦးမယ်။ဟောတောင်ဘူမှာတော့ drone ကိုရောင်းပေးခဲ့တာဆိုတော့လေ။ဟုတ်ကဲ့ဟုတ်ကဲ့အဲ့ဒါလေးတစ်ချက်ပါဆိုတော့ဒီ6လပိုင်းမှာတော့ကျွန်တော်တို့မိန့်ချီလာရဲ့တောင်ကြီးရဲ့အဲပေါ့နော်ကျွန်တော်တို့နေပြည်တော်ရဲ့ကိုတစ်ချက်ချိန်ထားပါတယ်ရက်အတိကျတော့မထွက်သေးပါဘူးထွက်လာခင်ပြောပေးပါမယ်နော်အဲ့ဒါလေးတစ်ချက်ရှိပါဟဲ့ဟုတ်ကဲ့ပါကဲအရန်ချက်ပေးတာကျေးဇူးအများကြီးတင်ပါတယ်ဟုတ်အာပကံညာဦးလာပါပကံသွားကြတော့ဒီမိုးရင်းတော့သွားအောင်မယ်ခုနလပိုင်းလောက်ဟုတ်ကဲ့ပါရှင်ပကံဘယ်စိမ့်တော့တော့အရန်ကိုသွားလို့ကောင်းတာနော်ဖရားကြီးဖူရတာစိတ်ထဲမှာအရန်ဘလို့ဖြစ်မှမသိပကံပြန်ရောက်လာဘာလွမ်းလို့လွမ်းမဲ့ကြံခဲ့မှမသိဘူးအဲ့လိုမျိုးဖြစ်တာဟုတ်ကဲ့အဲ့ဆိုတော့ဒရုံးတို့ဟောဖတ်ထုတ်ကြိုးပြပေးပါအေးဖတ်ထုတ်တယ်လဲထုတ်ပေးတာအရန်မဲ့တော့ကျုပ်ကိုညီတို့ဖတ်ထုတ်ဟုတ်ကဲ့ပါကဲအဲ့တော့မနေ့ပြန်ပါလူရောက်တစ်ထောင်စာစီစဉ်ထားပါတယ်ပုံမှန်ဆုံး900ပဲဘကူကလူရန်များတော့ဒရုံးတို့တစ်ထောင်ပေါ့နော်မနေ့ပြန်နောက်ဆုံးပေးအင်းရွက်လဲအိုင်ကွန်စင်တာမှာမနေ့9နာရီခွဲရနေညနေ6နာရီခွဲတောင်းဆိုတာနဲ့ပြိတ်ပါမယ်နော်။အောက်ဆိုကိုတဲ့အကြောင်းတိလို့ပါ။၆နာရီပဲဆိုတာနဲ့ပြိတ်ပါမယ်။ဘကိုးမဆိုင်လာဖွင့်ပါလားညီမကြီး။ဟုတ်မမ။ကျုံမပြောသေးဘူး surprise လာမယ်။နော်။ဟုတ်ကဲ့ပါ။ကဲအဲ့တော့ဆက်ပြီးတာကျေးဇူးအများကြီးတင်တယ်ဒီအိန္ဒိယမိုက်တယ်နော်။ကဲအဲ့တော့အဲစိန်ကျိုးတယ်မက်ပိုးလေးတယ်စိန်ကျိုးတယ်အေးစိန်ကျိုးတွေလည်းမပြောင်းဘူးညီတို့က။စိန်ကျိုးတွေ30သိန်းကျော်ကျော်တွေရောင်းပေးချင်သေးတာတိလား။အဲ့မဲ့လည်းနည်းနည်းနားမရတော့ဘူးသူတို့ရဲ့ကဲအဲ့တော့ဟွာ share ကဘယ်လောက်ရှိလဲကဲနံပါတ်လေးခေါ်ပေးအဲ့တော့ဒီလိုလေးမှတ်ပေးအဲအန်ချိန်နေစိန်ရန်ချိန်နေလည်းအများကြီးပါတယ်ဒီလားယာပိုင်းနေရောထောင်ပေါင်းနေရောအဲနောက်ပြီးတော့70သိန်းအောက်နေ70သိန်းစွန်းစွန်းနေအစုံရှိတဲ့နောက် white gold တွေနော်မလက်ပြန်ပကိုးအိုင်ကွန်စင်တာလာခဲ့စိုက်နေမှာလဲရန်ကုန်ပန်းလေးပြူးလေးစိုက်နေအကုန်လုံးပါလဲတခါလေးလာယူလို့ရတယ်ပေါ့နော်အဲ့ဒါလေးတစ်ချက်ရှိတယ်ဒီ live မှာခုနဘာရရယူလို့မှတ်ထားတာအကုန်လုံးက live စင်းစင်းနဲ့အကုန်ရတယ်အရေးကြလဲရတယ်တစ်လ3လ6လတစ်နှစ်ထိရေးကြရတယ်ငွေကြေးပစ္စည်းရဲ့ဒါမြန်မာပြည်မှာတူပဲရှိတယ်မမတို့ဒီလိုလုပ်ပြီးတာဒါအမှန်တရားပဲဒါဒရုန်းစီယာရွှေမျိုးတွေအသိဆုံးပါနော်ရွှေမျိုးတွေလည်းအများကြီးစုမိဆောင်ပြီးတယ်ဒါဒရုန်းစေတနာအကျိုးပေးတာပါကဲဒီမှာချက်ရှိုးပေးဒါဖတ်ထုတ်ပါနော်ဖတ်ထုတ်ပါစိန်ကျိုးကတစ်ကက်လောက်ပြပေးလို့ရမလားတစ်ကက်လောက်လွယ်လားထုတ်လို့လွယ်သေးလားအေးညီတို့ကလည်းကဲဒီမှာဖတ်ထုတ်ယူမယ်မမလေးဖတ်ထုတ်ကိုသူကဆွဲကြည့်လုံးဝမလို့ရွှေချင်က6ဘဲသားကျော်ရှိတယ်။ तू က6ဘဲသားကျော်ရှိတယ်9ဘဲသားကျော်ရှိတယ်10သိန်းကျော်ကျော်နော်ဆွဲကြည့်လုံးဝမလို့တဲ့ကျိုးတွေအော်ဒါလေးအရှမ်းမိုက်တယ်သိလားဒါလေးတော်တော်မိုက်တယ်သမီးရေတောင်ကုန်လာရင်ငါလေးအုတ်ကက်ဆော်လာဖို့ပဲနော်ကျေးဇူးများကြီးတင်ပါတယ်မမတို့ရေတကယ်ချစ်ပါတယ်အဲနေပြီမာတော့ကလည်းတို့အစားတွေများွားလေအဲ့လိုမျိုးဒါတော့ကိုအစားတောင်းပြန်တာလည်းပါပါလေအစားတိုင်းဆိုတော့အဲတော်တော်လေးတော့နည်းနည်းပေါ့လို့အဲ့လိုမျိုးဟုတ်ကျေးဇူးအများကြီးတင်တယ်စိန်ရန်ချင်းစောင့်နေတာပါဟောမဆူကြီးပြောကစိန်ရန်ချင်းရလေမလွယ်တော့ဘူးမမရဲ့ပစ္စည်းတွေရလေဟုတ်ဖတ်ထုတ်ယူမယ်ဆိုဖတ်ထုတ်ယူမှတ်ပြီနော်ဖတ်ထုတ်ကိုတို့တို့10ဦးလောက်ရောင်းပေးလို့ရမလားရေဒီနေ့ license နဲ့ဟုတ်ဖတ်ထုတ်က10ဦးရောင်းပေးမယ်နော်သူကလေ10သိန်းချွတ်ချော်နဲ့ရောင်းပေးမယ်ဆွဲသီးလုံးဝမလို့အရန်မိုက်တယ်ဒါတအားရောင်းရတယ်ဒါတွေကလေနေတို့ကျတော့နေတို့ကတော့ဘာမှ4000ရယ်အလုံးရယ်ဆိုနှမျိုးရှိတယ် sorry ကြိုက်တယ်စေးလူကမညာကြိုက်လို့ပေါ့လို့စေးလူရေမေးလို့ပေါ့အတန်ထွက်သွားပြီကြမနေ့ကျရင်စင်ကားတွေအများကြီးပြောလို့ရပြီဒီနေ့အပြောရတာအားမရဘူးတိလားတကယ်ပြောတာအတန်လုံးဝမထွက်တော့တာအဲ့ line ကနေမှန်ချိုတဘူးကုန်တယ်ပြီးရင်ွေးလေးတောက်တာလေးသုံးအဲ့ရင်ွေးကိုဘလို့ဒီရပါလဲတဘူးကသုံးဘူးကုန်တယ်အဲ့လိုမျိုးတော်စကားလေးမနေ့အားယူပြီးပြောတော့ဒီခေါင်းတွေမှာကိုက်လာကျင်းလာလေဒီကြောတွေခေါင်းကြောတွေတင်းလာအဲ့လိုမျိုးကဲအဲ့တော့ဖတ်ထုတ်ယူမယ်ဆိုဖတ်ထုတ် okay မှတ်ပြီနော်ဖတ်ထုတ်ကစေဦးပေးလိုက်တာနော်စေဦးပဲရမယ်နော်စေဦးပဲရမယ်နော်စေဦးပဲမှတ်ပြီနော်ဟုတ်ပြီနော်နရက်ကိုတည်းမမ stop out သွားပြီလောကကုံသွားပြီတခွဲမှမရှိတော့တာဆိုင်နေကုံလုံးမှာကုံပြီဆွေးကျိုးလေးတွေချက်ပြပါအောင်ဒီအားပေးချင်တာဒရုံးဆိုတာနဲ့ကိုတည်းကစိန်ကျိုးပေးစိန်ကျိုး surprise တိုက်လိုက်စိန်ကျိုးရွှေဖို့စိန်ဖို့နဲ့မမတို့ surprise ပေါ့ခုံပြီးသားပြောခုံပြီးပြောစေသိန်းကျော်ကျော်နဲ့ surprise တန်းတန်းစိန်ကျိုးတွေစိန်ကျိုးယူမယ်ဆိုစိန်ကျိုးကိုကင်မှန်ပြီစေဦးပေးမယ်တော့ဒီလိုကတ်လိုက်ဒါလေးတအားရောင်းရစိန်ကျိုးကြီးမယ်ဆိုစိန်ကျိုးကိုကင်မယ်ပြီ10သိန်းချော့ချော့10သိန်းစွန်းစွန်းနဲ့ဆပ်ရက်
tua na ma atu so adjust gwin po ba de wa tu wa she jin la she lo ya de ne ne le to jin la to lo ya 16 la ma 19 la ma goun ya de la kaw pya be ba la ani do tin tin ani tamis si ma la kaw ka le la jait de ya me bo no la jait ka a mya yi yaw wi da la tamis ya su ni yaw wa la ma pyo da mo pyo de tot tot yaw me da mo lo le to lo lo le chou sa bi lo yaw me da so တော်ကိတော့မသွားဝင်လဲရတယ်မမမနေ့ပြန်တော့ဝင်လို့ရတယ်လိုင်စင်းစင်းနဲ့အကုန်ရတယ်နော်ဆိုင်နေအကုန်လုံးမှာရန်ကုန်မန္တလေးပြူးလေးဆိုင်နေအကုန်လုံးမှာအခုဘကိုးအိုင်ကွန်စင်တာဒရုန်းရောက်နေတာပေါ့နော်အိုင်ကွန်စင်တာဘကိုးမှာမနေ့ပြန်9နာရီခွဲဒရုန်းနဲ့တွေ့မယ်နော်9နာရီခွဲနဲ့ညနေ6နာရီခွဲထိရောက်ပြီမယ်နီလာလဲစွတ်တယ်ဟာမမအဆုံရှိတယ်ဆိုင်မှာလာခဲ့နီလာတွေကအသေးအကြီးအဆုံရှိတယ်စိန်ကျိုးကမမ30သိန်းကျော်ကျော်နဲ့ surprise ဈေးမပြောသေးတာအစ်စ်လား30သိန်းကျော်ကျော်နဲ့ surprise ဟိုကချက်တော့ကြီးချက်တော့ပြားလေးတော်ချင်းနေစိုးဝါးပြီလားဒေဆုံမှာတောင်ပေါ်တက်လိုက်သေးတယ်လीဒေဆုံမှာမှလည်းအဲ့လိုမျိုးပေါ့နော်ဘဝအဆက်ဆက်ကအကုန်လုံးစူတောင်းမြေတာပို့အမြပေးအဲကိုလှုပ်ခဲ့တဲ့ဘဝတစ်လျှောက်လုံးလှုပ်ခဲ့တဲ့ဒါနသီလဘာဝနာပေါ့နော်နောက်ဘဝအဆက်ဆက်ကလှုပ်ခဲ့တဲ့ဒါနသီလဘာဝနာတွေဒါပဋ္ဌာန်းဆက်ပေါ့နော်အကုန်လုံးကိုပေါ့နော်ဘဝဆက်ဆက်တော်ဆက်ခဲ့တဲ့ပဋ္ဌာန်းဆက်အကုန်လုံးမြေတာပေးမြေတာပို့အဲ့ဒါလည်းလှုပ်ခဲ့တယ်တောင်ပေါ်တော့တော့ဟောဟဲဟောဟဲနဲ့မတက်နိုင်ဘူးပြန်စင်းတော့ကျွန်တော်ပြတော်ဦးနေစိန်ကျိုးတဲ့ပြန်ပြပေးပါမမစိန်ကျိုးကခုနအဆက်မရိုက်လိုက်အောင်လားမမလေးပြပေးပါလေပထမဆုံးပြတဲ့ကျိုးစီပြောပါအောင်ချက်တုံးရေးနဲ့မကိခိုင်ထူကပထမဆုံးပြလိုက်စားမှပြတော့ဟိုပလဲတန်ကျိုးကအဲ့ဒါဈေးပြောင်းသွားတယ်17သိန်း5000မမဟုတ်ကဲ့ဒရုန်းစီက5000များတူတူလေးမလာလဲမအော်ပြီးလာခဲ့နော်စိန်မြင့်ဝင်ပြန်အမိမယ်ဒါရုံးပေးနိုင်တဲ့တောင်းယူမှုတောင်းဝင်မှုဖြစ်ပါစိန်ကျိုးစိန်ကျိုးပေးအော်ဒါကတော့ရွှေမျိုးတွေအထူးတလဲပြောစရာမလိုတော့ပါဘူးဒရုံးလေးဆိုတာလည်းတည်ပြီးသားပါနော်စေတနာတူတော့အကျိုးပေးပါလေတမိုင်းဆိုတာရှိပြီးသားပါနော်လုံပြောလို့မရအောင်လုံယူလို့မရအဲ့ဒါတမိုင်းပဲဒီမှာဒါဒရုံးရောင်းသွားတဲ့စိန်ကျိုးပါအဆက်ရိုက်တာပါအဆက်ရိုက်တာပါကိုယ်တည်းရမစင်ကျင်သေးဘူးကြည်ကျင်သေးတာဒီမှာမရတော့ချက်တော့တည်းရနော်တစ်ဆက်ကြောကြောအရစ်ကြလဲရတယ်မမတစ်လ၃လ၆လတစ်နှစ်ထိရတယ်အဆက်ရိုက်တာပဲနော်โอเคดาสิงโจบาสิงโจบาชิโอเคเออรอมะเด็ดเปลี่ยนมาปีก็นี่อู้ปะโกมานอกซ้องไปเนี่ยแหละตรึมเฮ้ยพี่เนาะโกเตยแกเอาพี่แกเออตะลงโนหว่าเลนามเบลิขอมั้ยเออดีโนเลซะพี่รออ๋อแมทลงยาบาพี่ตะบี 2k เปียพี่ล่ะตะไถเนี่ยแหละไปมา5000นี่เลย 2k ไม่เปียดีเว้ย 2k เปียเอาแมทไปฉิดเดอาบัวဆိုတော့ကျွန်တော်တို့ဒီလိုလေးစမှတ်လို့ရပြီဘောနော် 1k 1k စပြစ်ပြီဆိုတော့ဒီလိုလေးမှတ်ပေးပါအဲတင်းကြီးချင်းတဲ့ဇာမွေကိုအမှန်တကယ်တံမိုးထားတာဒရုန်းလေးဖြစ်ပါလေဆိုပြီးမှတ်ပေးပါမှတ်ငါသမီး900နဲ့900မြတင်းကြီးချင်းတဲ့ဇာမွေကိုအမှန်တကယ်တံမိုးထားတာဒရုန်းလေးဖြစ်ပါလေဆိုပြီးမှတ်ပေးပါတဲတို့ရဲ့ချစ်တော်လေးကိုစူးစမ်းမယ်နော်အများကြီးစူးစမ်းမယ်ဝင်ကျင်သေးတာလားတော်တော်တော့ရောင်းပေးထားပါလေဒီနေ့မှစူးစမ်းဖန်းစားလေးချိန်ယူပြီးတော့ရောင်းပေးထားတာပါနော်နစင်ဆွဲသီးတွေအဆက်ရိုက်ကျင်လို့ပါတဲ့နစင်ဆွဲသီးတွေတိမ့်လိုက်ပြီးမမရေမစီစာမှာလုတ်ပြပါလိမ့်မယ်နော်မမတိမ့်လိုက်လို့ပါသူမိလည်းနားကျင်နေပြီသူတို့လည်းစေးတောင်းအောင်မလို့အကုန်အယောက်20ကျော်လုံးစေးတောင်းအောင်မနေ့ကျရင်အဲ့လိုမျိုးမထနိုင်ပါဆိုလို့လေကလေးတွေဒါတနေ့ကိုမတက်ရတာ next door ရောင်းရတာဆိုမနေ့ပြန်ဒရုန်းတို့ icon center မှာနောက်ဆုံးပွဲပေါ့နော်အဲ့ဒီလည်းရှိမယ်ဆိုတော့အခုက9000ရင်စပေးမယ် 2k ပြည့်ပြီလား share ဘယ်လောက်ရှိလဲတရားဖတ်ပေးပါကျေးဇူးများကြီးတင်ပါတယ်ဟုတ်ကဲ့ပါအရင်ချက်ပါဟဲ့အများကြီးစူးစမ်းပါမယ်ရင်ထဲကအချက်တရားဘယ်လိုပြောရမှန်းတော့မသိအောင်ချက်တာပါကိုသေးတွေတကယ်ပါအရင်အပေးတဲ့အတွက်လဲဝမ်းသာပီတိအရင်ဖြစ်ပါတယ်နော်အဟောင်းပေးအသိယူတနိုင်ငံလုံးကစိန်နေရွှေတွေအကုန်ချိန်ပေးပါတယ်ချိန်ပေးတဲ့အခါမှာလဲဒရုန်းတို့ဈေးတွေတအားရကြတယ်နော်ပျော်ပြီးတော့ပြန်ကြတာချိန်ကြတာပါပါတို့ဒရုန်းလောက်ပေးတာဟုတ်တာရွှေမျိုးတွေအသိဆုံးပါနော်โอเคว่าชิโอเคเอ้อแมนเนาะนามเบลขอพี่แกตั้วๆเลยขอไปว่านามเบลนี่โหเจ๋ๆเลยเนี่ยหอบพี่เนาะปิงกี้เลยซ้องเลยบายอีปวยพินซ้ําเมเมดิซินแทตูซาเมตาตาเลยเมเมดอมูดอมูบายอันน่ะจ้ะแล้วชินคันหิมาวินนีลานีลาโปเลหิมาลินดอยยินวินดอยยินวินสุชามิมิดาအကြလဲလဲဝင်စင်မာဥပောင်းကကိုကိုကမာလေးဆိုင်မင်းချွန်မမမမမေပြိုးသို့မိုးအေးအေးဖြိုးကျေစင်ဝင်
วันจุอีนันนาสิโชไลดาวเดียวจีอีนันนาสิโชไลดาวเดียวจีทำเนี่ยทำเนี่ยเอาเนี่ยมาทำเองใช่เว้ยเว้ยหมอเว้ยว่าหมอตรงเนี่ยนันนาตรงเนี่ยนันนาเนี่ยเนี่ยเว้ยไปไปดรอทเวดรอเนื้อเจ็บผิวตรงเนี่ยดีไลน์ตรงเนี่ยดีสักเท่าไหร่เนี่ยไงทำไงเนี่ยเว้ยอยู่ไหนเนี่ยเนี่ยเว้ยเนี่ยเว้ยอาชีพเช่นเนี่ย ทำเนี่ยเอาเนี่ยมาใส่ตัวมือตัวนี้ขายมูเน่มูเน่เจ๊เจ๊ชูชูเนี่ยเสียป้าป้าเว้ยชิบกุ้งเนี่ยเล่ชิมมังเล่เนี่ยเล่เข่งเข่งเชื่อเว้ยตุ้งจ้าตุ้งจ้าตุ้งจ้าแรงจุดจุดเนี่ยจะเป็นเด็ดเด็ดเว้ยตุ้งจ้าเนี่ยว่าไป บอกว่ามามันนั่นเพียงไอ้กูสนามมาเราสองเป็นอีกหนึ่งเลยมามาบอกว่าลาลุยองเนี่ยพี่มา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 เมเมเน่เนี่ยเชลีเทงแบงแบงแซงเพนสโนว์บุลเล่เบบี้เดลี่ซีสโอ้โหทัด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 เนี่ยเพื่อนกาลีสุดชิ้นเว้ยเอเมียขายเอเมียขายนั้นเทวี แหวนแม่เส้นนิ้วผิวผิวแม่เจ้าแม่เลยตั้งแต่โมองมาเนี่ยเว้ยมาเนี่ยเว้ยอยู่หลายตั้งแต่โซชิสุเนี่ยพี่พี่ยาวไปเลี้ยงเนี่ยเลี้ยงเนี่ยอีเชื่อเสียงเว้ยตั้งแต่โซโมตันนะเอ็นนายพี่แซนเท่ๆพี่นายพี่เรตคายเอ็นนุนนัวเอลูเอลูเมลี่มิโชเต้ จีจีเด็ดเด็ดแม่ผู้เลี้ยงเลี้ยงสุยจีตีดาวพ่อหนีหนีเว้ยชิฟูเว้ยมิโชเด็ดมิโชเด็ดตาแข็งไข่โมจีจีจีตาแข็งยาวไปหนีหนีเอาหนีหนีเอาสุยยิงสุยยิงจะมาช่วยเนเน่เด็ดเด็ดนุ่นนุ่งเอาเลี้ยงเลี้ยงเจ็บเจ็บเข็มผิวเว้ยเกิดดียาวไป เนี่ยต้องเข็นมุมมุมมาเลยซาเช่ซาเช่อ๋อกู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 มาเลยสเปรย์ผิวอ่ะคลีนิจูเลยสเปรย์ผิวสเปรย์ผิวซาเช่เอ็มยี่เนี่ยเจสันจะสั่งจะไม่ขันเอ็มซาซาขันกี่กี่ตัวสูตรตัวสูตรฉันเต็มเป็นนี่ขันเลยกี่กี่ยี่ยาวไปช่วยช่วยนั้นนั่นอุตส่าห์ยืมเยอะมือ โซซานาโบแท้ๆเว้ยใครไม่เอาอีกใครเด่นช่วยเองเนี่ยเมมเลียช่วยเทคเคช่วยโบเองนะในอีกใครซานาเว้ยอีกใครเลยมิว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 เมพิวใครเดินซามีผู้ชายมิวผู้ชายมิวช่วยนี่ยาวอะไรเอ็งเจ้าโกโก้โกโก้ไปกับมาเลยโกโก้ยูยูไหนสุดแท้ยังไม่ช่วยเซน ไฮเลยฮันนี่สู้ฮันนี่สู้สองเดือนก็กูกำมาเลยมีผิวตีดำเมตุสันนามุแม่ตีเต้นเต้นเอเมเล่เมตุยาวไปแชร์ทุกเกี่ยวกับอะไรล่ะซูซูไงแชร์ทุกเกี่ยวกับตัวสู้เว่ยเว่ยลามิโกลายยังไงเข็นสู้แม่ตีเต้นเต้นเจ้าทุกเกี่ยวกับอะไรล่ะขนาดเลยทุกมีกบ้าดูกบ้าด่าอารมณ์เตะเฉยจะมาบาซิลุแม่บีบ้า เราเต้นลงนู่นยึดจ่าไปยึดจ่ายาเต้นลงนู่นสิ่งต่างๆมาจะลงไล่กูจริงยาเลยเป็นสัตว์ยามามาโกเมนิชาเลยกูตัวเองเลยยาสิจะมาเลยเวลางานเราคุยวิวไอจะเต้นจะอู้จะเต้นไปรอไหมกบ้าดูกบ้าด่าอารมณ์เตะเฉยจะมาสิ่งต่างๆมาสิลงแม่บีกบ้าดูกบ้าด่าอารมณ์เตะเฉยจะมาสิ่งต่างๆมาสิลงแม่บีว่าแม่รู้ยาบีปีช่วยในต่างวิวแม่ในแกจะมุดหันลงลีบาสอนแม่ในรอยาบี ปีไรบีงูดังอาตองจะอู้ดูปีไรบีวิววายกูจะเต้นหนีด้วยไหมจะเต้นหนีปีไรดอกปีทุกเกี่ยวกับพี่หูปีน่ะปีเจ้าลูกใครเห็นนี่สุดสามเดือนเซงกูก็กลับมาเลยมีผิวตีดำเมตุตันนำสันนำโบแม่ตีแม่ตีเต้นเต้นเอเมเลเมตุเมตุซูซูไงเชลีโก้จะโชว์เวเวลามิโกลายเงี้ยเข็นโซเข็นโซเนี่ยเต้นเต้นดูยิ้มโบลามิทัศน์ ใครสั่งเว้ยเนี่ยชีแท้สนาเอาอย่าว่าไปเมื่อจะอันนี้สดชิโกโก้เนี่ยโนสนามเนี่ยเอเอเชอรี่ทุ่งดีดาวขึ้นสนาโซนี่เห็นแม่เป็นลีลงก็เป็นเช่นเอมิจ๋อเอมิจ๋ออีกใครหนึ่งเด็กเด็กผมแม่ตีพี่พี่เซนแม่นีละ
call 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 it. Many la, tin tin wei san na wei tin san na, tin san na so miu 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 miu. Ee wei tin tin ee ni mu ni mu sa le. Chu chu si du hai me le piu ne ji te. Chi su san su san kan le, kan le wei wa su ya me tu za lu ti ya mu le ya wa ba le. อีเชื่อเสวยเนี่ยแค่โมเอเมียเอเมียตีได้ตีอีชนแท้ไหนเนี่ยยังไม่แท้เชี่ยนเอาอย่าตีเล่ตีมาเอมาจีพูดเสียงสั้นๆมีมีโมสุชาเชี่ยนเอาพี่เป็นนี่นี่สั้นๆมีเข็นเด็กเข็นเล่มาลาเอมาเอมาช่วยช่วยมีปิงกี้เล่อีขันตุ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 ช่วยช่วยมีมุมมุมปุตุเล่มาโมทัดแท้ทัดแท้ตีได้จีมีไม่หมอ มีมาทำเนี่ยเอาทำเนี่ยเอาทำเนี่ยมาสานเกตีตัวเทียขันที่ได้ซุ่มเยี่ยมหมอเอเต็งเจจีฟิวเดเซนเอเมียตีได้ช่วยช่วยมีเมตตาเอาไว้เนเนดีลานีลาเอหมอเต็งจ้าอภัยเลยยังไม่เห็นยูยูเงี้ยเงี้ยช่วยเลยไม่อิจฉาเต็งเต็งไม่ช่วยเลยท่านไหนเนี่ยเมมีแต่คนเนี่ยเจเซนเอเต็ง ตอนนี้ช่วยแม่ค่ะเอเต็งเกตีสั้นๆเว้ยอีช่วยเสียงเว้ยสุดแต่นะสันติราทองปงมองอีเล่แต่ปิงกี้เล่สานีเกตียาวไปสันนามีปุ๊บเอเต้ลุสลุเอ็นอาจจะยังมีแม่แต่นะสันนามีเอตุโมอีตุโมมีผิวยามเองจอเล่ ลาเมฆเห็นยิ่งแทบป้าเว้ยไม่มีใครไม่มีใครช่วยไม่มีใครที่เข็นข้าปุ๊บปุ๊บแม่หน่วยเอ็ดแต่นาเอาชนะเอาลาเมฆยาวเว้ยเอ็ดเต็งรอรอเต็งเว้ยเว้ยเอ็ดเป็นเลี้ยวว่าไปเล่นเล่ยี่ผิวยิ่ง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 ยาวว่าไปเว้ยเว้ยเอ็ดเว้ยเอ็ดมีโยกโก้ใครเต็มผิวมุ่งเนี่ยยาวว่าไปอาบัวเล่ ลายอย่างชนที่ที่เล็บผิวเนื้อกับเนื้อเล็บยาวว่าไปลายอย่างลายอย่างชนเล่ขึ้นมาเล่อาบัวเล่ขึ้นข้ามมันโมตัวเว้ยเว้ยมาสู้ขันมาสู้ขันละลาเมฆกับยาช่วยปีที่เล็บผิวเมตสันเมตสัน มันเชื่อใจออกมายาวว่าไอ้เข็นเข็นเลยเข็นมาเลยจะเป็นจะไม่จะเป็นอีเตอร์สอนอีเตอร์สอนเจริญเป็นปงปงพี่พี่พี่ถ้าเท่าเลยยาวว่าไอ้อังวิตาวิตางาตางว่าไอ้เมมี่ปิกกี้แบนเลยไอ้ยาที่สั่งวิตาเต้นยาเสียงเวียง แต่หมอแต่หมอแต่สอนเมนชิมิโอยาวว่าไปโอเคปะเออตรงนี้ตรงนี้เดียวลงจะมาเลยเดียวลงอันนี้เนี่ยจะเป็นยังไงตัวนี้จะรู้ว่าเอาที่ดีเลี้ยวเลยเจสุมยาอีจะมาเลยแต่ไม่รู้จะเป็นยังไงเลยเจสุมยาอีจะมาเลยใช่ที่จะเล่นยาอีจะได้ตัวมาเมย์กูเต้นเลยไอ้แม่ละละแม่บาสีจะมาอีกูใส่บาสีเขาเก็ตเล่นเล่นแต่นาบุญจะมาลีปาร์เนาะเขาเก็ตอารมณ์จะไปเออเราไม่ได้ใช้ไอโก้ซานามา มันก็ง่ายกว่ามาตรงนี้ด้วยบ้างไหมเขาแค่จุนโอเฟรียลาล่ะนั่นหมายความว่าเจ้าลุงไม่เอาอะไรเนี่ยจุนโอเฟรียลาไม่ไรน้องจะมาเลยมันเสียใจพี่เนาะเขาเล่นเงี้ยอ่ะยึดเจ้าของยาเลยเล่นเงี้ยเลยยาเลยยึดเจ้าเลยยาเลยของยาเลยเนาะเขาไปตีอยู่ตรงไหนกันว่าสิ่งนี้ช่วยเหลือกองเชียงมีเลยจะงงมาเลยพี่อยู่ในสายเนี่ยกองล้มมาพี่ว่ากูบอกกูตรงว่ายาวมีกูบอกกูไอ้กูสานามามันได้เพียงเอาส่งไปเองเนี่ยเลยตรงนู้นด้วยเจ้าบ้างไหม เราลุยเอาจะทำตามตรงช่วยบ้างไหมอารมณ์จะด่าบ้างแต่เชื่อใจมาใส่ใจด่าลุยเอาสานาเลยพี่ส่งพี่ว่าบ้างสิตัวน้องเนี่ยด่าพี่ส่งจงนี่นายมาสิลูกตรงนี้อยากสู้เจ้าเนี่ยด่าพูดตายเนี่ยที่ยาไหลลิวส่งตะไลไปแต่เลี้ยวนี่ด่าเราเนาะทุกเกติจะไปดูจีบีเนี่ยตัวอะไรตัวว่าเจสุมยาอีจะมาเห็นเราตรงนู้นไลน์คนเดียกมาเลยโจยโจดูเออมาบ้านแนวหงลีเลยลูกพี่แม่น้องเขาไม่เล่นเล่นอะไรจะมาเลยยาอะไรยาเลยเนาะ ปุ๊บปุ๊บปาเลยเนาะเมื่อช่วยในเรื่องพัฒนาเรื่องเรื่องเป็นเนาะแต่เลยเขาโมลีเล่ปาเลยเนาะแต่มาเสียใจพี่เลยเนาะกูโก้ปูเขาลีเล่ปาเลยเนาะแต่เราไม่เสียใจพี่ว่าฟงเนี่ยไม่ลีจ่าที่จ่าไปเสียงทางตาไม่อยู่บ้านเลยเว้ยมันไว้แค่ฟงลีจ่าไปว่าตรงยางกูงาจิตจิตในเล่ตรงยางหาตรงยางกูเล่ตรงยางจิตเล่กูตรงยางในตรงยางเช่เราจะกู้เว้ยจะกู้ละสาวจะกู้เว้ยจะกู้ละสาวต้องกู้เว้ยต้องกู้ละสาว
เซกูเว้ยเซกูแล้วสาวเมย์แล้ววันไหนเสียมลูกเมย์เนี่ยไปไหนอ่ะช่างงงแม่เลี้ยงอยู่ในสายในกลุ่มมาไม่ได้พิจารณาเรื่องนี้เตี้ยยามเอ๋ที่งานละไม่หัวบ่อน้องเต้าจ้าสนิทกันตัวใหญ่จ้ามาไล่เส้นเส้นเนี่ยเลยยามเลี้ยงงูเมย์แล้ววันไหนเสียมลูกเมย์เนี่ยแล้วสาวนี่เลยไปเลยเอาไปเตี้ยอยู่ตอนนี้งานละว่าสิ่งนี้ช่วยเลยกองเชียงพี่เลยสุดเลยจ้าลีตอนนี้งานนี้ป้าไปรับที่บ้านเลยเพราะมันได้พิจารณาสนามมาเราสองเมย์เนี่